အားလုံးပဲမင်္ဂလာပါမြန်မာအော်ဒီယိုဘုတ်ချန်နယ်နေကြိုဆိုပါရစေဒီတစ်ခါမှာတော့ဆရာမင်းသိန်ခါရဲ့ရာဇဝင်တဲ့အလိုမင်းသားစာအုပ်ကိုဆက်လက်တင်ဆက်ပေးသွားမှာပါနောက်ဆက်မေးကြတဲ့သူအယောက်စီတိုင်းကိုကျေးဇူးအများကြီးတင်ရှိပါတယ် Subscribe လုပ်ရသေးရင်လည်း Subscribe လုပ်ပေးသွားပါလို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်မင်းသိန်ခါရာဇဝင်တဲ့အလိုမင်းသားအခန်း1ကောင်းနိုင်ခွေးချီးဖြစ်သွားခြင်းအချိန်1948ခုနှစ်မြန်မာနိုင်ငံကြီးလွတ်လပ်ရေးရပြီးစကာလဖြစ်၏။နေရာကရန်ကုန်မြို့မှမြောက်ဘက်သို့မိုင်30ခန့်သွားရသောနေရာတွင်ရှိသည့်နေမြို့ကလေးတစ်မြို့ဖြစ်၏။ထိုချိန်ကာလမှာစစ်ကြီးပြီးစကာလဖြစ်၏။စစ်ဖြစ်နေစဉ်ကာလအတွင်းကကျောင်းသားများကျောင်းမတက်ရဘဲရှိသဖြင့်အချို့မှာအရွယ်လွန်သွားကြပြီဖြစ်၏။ထိုချိန်၌ပညာရေးဌာနမှမြို့တိုင်းတွင် Post Primary ခေါ်မူလတန်းကျောင်းများဖွင့်ပေးထား၏။စစ်မဖြစ်မီမိမိတက်ခဲ့သောအတန်းကိုခိုင်လုံစွာဖော်ပြ၍ထိုကျောင်းတွင်တက်လို့သောအတန်းကိုလျှောက်ထားကာတက်ခွင့်ရ၏ကျောင်းသားအများစုမှာကျောင်းနှင့်စိမ့်နေသောကြောင့်စာမလိုက်နိုင်ပဲရှိရကားပြင်ပမှအလွတ်ပညာသင်ကျောင်းဆရာများကိုအားကိုးအားထားပြုရလေ၏ထိုကြောင့်ထိုကာလတွင်အလွတ်ပညာသင်ကျောင်းများအလုပ်သမားများတက်နိုင်ရန်အတွက်ဦးစားပေးရဖွင့်သောညကျောင်းများအရှုရှုပေါ်ပေါက်လာလေတော့၏အထက်ကရှုခဲ့သောနေမြုပ်ကလေးတွင်ညကျောင်းများများစွာရှိသည့်အနက်ဆရာဦးတော်ကောင်းဆိုသူ၏ညကျောင်းမှာကျောင်းအိတ်ကျောင်းစားပင်လက်ခံသောကြောင့်ပို၍စီကားလေ၏ဆရာဦးတော်ကောင်းသည်စစ်မဖြစ်မီကထောင်မှုအဖြစ်လောက်ကန်ခဲ့တော်လဲစစ်ကြီးပြီးသွားသောအခါထောင်မှုအလုံးမှထွက်၍ကျောင်းဆရာအလုပ်ကိုဝင်ရောက်လောက်ကန်ခဲ့၏ဆရာဦးတော်ကောင်းသည်နေဘက်တွင် Post Primary ကျောင်း၌ခုနှစ်တန်းရှစ်တန်းကိုပြတော်တင်ချာဆရာသူဖြစ်၏သူ၏ညကျောင်း၌မူသူသည်ဘာသာစုံကိုပြရလေ၏သူ၏ကျောင်းတွင်ကျောင်းအိတ်ကျောင်းစားအဖြစ်နေမှလာ၍တက်သောကျောင်းသားကလေး10ဦးရှိလေ၏ထိုကျောင်းသားကလေး10ဦးအနက်9ဦးမှာတောတထေးရာကလေးများဖြစ်ကြကုန်၏ကျောင်းသားကလေး2ဦးမှာမူတောဖုန်ကြီးကျောင်းတွင်ကဲ့ရက်နေရသောမိဘမဲ့ကျောင်းသားကလေး2ဦးဖြစ်၏ထိုတောဖုန်ကြီးကျောင်းမှဆရာတော်ကထိုကျောင်းသားကလေးအတွက်ကျောင်းလာကနှင့်ဘော်ဒါစည်းကိုစွန့်ကျဲလေ၏ထိုကျောင်းသားကလေးသည်ကျောင်းသားရှိဦးရှိသည့်အနက်လွန်စွာချွတ်ငယ်သောကျောင်းသားကလေးဖြစ်၏။သူ၏အမိမာမောင်ကောင်းနိုင်ဟူ၍ဖြစ်တော်လဲ။ဘော်ရာကျောင်းသားကလေးများစုရစ်ပြုလုပ်သောပျော်ပွဲစားထွက်ခြင်းညလယ်စာချက်စားခြင်းကိစ္စတို့တွင်ငွေကြီးခွဲရန်ခွဲသောအခါမိသည့်အခါမှထဲနိုင်ခြင်းမရှိပေ။ထိုကြောင့်တစုံတစ်ယောက်သောကျောင်းသားကလေးကလူရည်တွက်နေသောအခါကြံကျောင်းသားကလေးတစ်ဦးကဒီကောင်ကိုထဲ့မိပါနဲ့ကွာ။ဒီကောင်ကပတ်ဆက်မထည့်နိုင်ပါဘူး။ဒီကောင်ခွေးချီးလို့တာသဘောထားလိုက်ပါဟုခင်မွန်းတက်လိုက်တော့ကြောင့်ကောင်းနိုင်ခမရမှာထိုเจ้าတွင်ကောင်းနိုင်ဟုတော့အမိမခွေးချီးဟုတော့အမိကိုရရှိသွားလေတော့သတည်းအခန်းနှင့်ကြီးကျွံပမာခွေးချီးသည်ဘော်ဒါเจ้าသားများစားရန်နှင့်တိန်နှလုံးစားရန်အတွက်ထမင်းချက်ရ၏ထင်းခွဲရ၏ထိုအလုပ်များပြီးလင်ဆရာကတော်ကအဝတ်လျှော်ခိုင်း၏ဆောင်များချင်းအောင်များအိယာခင်များလျှော်ရ၏ထိုလိုလျှော်ရတွင်ဆရာကတော်သည်သူဝတ်တော်အင်ဂျင်နှင့်သူ၏သမီးဝတ်တော်အင်ဂျီပါလျှော်ရန်ထည့်ပေးထားတတ်၏သူ၏သမီးကလေးသည်ခွေးချီးတို့နှင့်ရွယ်တူခန့်ရှိ၏ငင်းစင်ကရှရိန်ဆိုသောကလမကြီးထိန်းကျောင်းခဲ့မှုတစ်ဖြင့်၎င်း၏အမိပါရှရိန်ဟူ၍တွင်တော်လေတော်၏တနေ့တွင်ခွေးချီးသည်အဝတ်များလျှော်ရန်အတွက်အဝတ်များကိုဘုံနှင့်ထည့်၍ရေစိမ်ထား၏ထိုချိန်၌ရှရိန်ရောက်လာပြီးလျှင်ရေစိမ်ထားသောအဝတ်များအတွင်မှသူ၏အင်ဂျီကိုနိုင်ယူကာလက်အုပ်ချီ၍ပြလေ၏အဘိဓမ္မာမှာကတော့ပါလေသူအင်ကြီးတွေမလျှော်ပါနဲ့ဟုပြောခြင်းဖြစ်၏ရှရိန်ဤစကားမပြောသက်ရှာပြီးနားလဲကောင်းစွာမချားတော့ကြောင့်စာလဲကောင်းစွာတင်ရမရပြီထို့ကြောင့်ရှရိန်စကားပြောတော့အခါတွင်လက်ဟန်ချီဟန်ပြင်သာပြောရရှာလိမ့်၏ရှရိန်ဤမိခင်သည်အစဉ်တစ်ဖြင့်လိုလိုခွေးချီအတွက်ဟင်းချံမထားတတ်ပြီဟင်းနှင့်စားရလဲခွင့်မပြုခြင်းဤအဖြစ်ကိုတီတော်ရှရိန်သည်လွန်စွာစိတ်မကောင်းဖြစ်နေပုံရ၏ထိုကြောင့်ခွေးချီးထမင်းစားတော့အခါ၎င်းကလာ၍ဟင်းများထည့်ပေးတတ်၏ခွေးချီးသည်အဝတ်များလျှော်ပြီးသောအခါ၆လင်မီးဘူးတိုက်ပေးရ၏စာတင်ကန်းရှိတောက်ရည်အိုးများကိုရေဖြည့်ပေးရ၏ထို့အတူအိမ်သာသုံးရေအိုးများကိုလည်းရေဖြည့်ပေးရ၏ထမင်းကိုခွေးချီးကချက်၍ဟင်းကိုမူဒေါ်ထွေးဆိုသောအမျိုးသမီးကြီးကချက်ရ၏၎င်းဒေါ်ထွေးမှာဆရာဦးတော်ကောင်းထောင်မှုလှုပ်စဉ်ကခိုးမှုဖြင့်၄ကြိမ်လိမ်မှုဖြင့်၃ကြိမ်ထောင်ကြခဲ့ဘူးတော့အချင်းသူမကြီးဖြစ်၏ထောင်ကလွတ်သောအခါ၌မိခိုရန်ဆွေမျိုးသားချင်းမရှိတော့ကြောင့်ထောင်မှုအိမ်၌ပင်လာရောက်မိခိုကဲ့ရက်နေရခြင်းဖြစ်၏ထို့သောကဲ့ရက်နေတော်လဲဟင်းချက်ချင်း
เสียกรอวันนี้เป็นเช่นสาวเวียวิสามยากุมูอาลัดดิมิชิลูเปียชาอีเสียอีตากลีดีล้วนว่าไม่ยังเลยตะขาดยันดอทวีโกเชลพิงกันลุลียนกันอีจะมวยพิงยัยลุลียนยัยอีอแมนซินเซอาพิงทุกเอ็นเวนคุยจีเนดอทวีโรดีจงแค่นี้เราจงมีอะไรรู้สิเลยเสียกรอดีคุยจีโกแต่เจนตะขามีอันนั้นเราไปดีหุยมิชิเว สูบเจ้าหมาเนี่ยเจ้าหมาไม่เจ้าหมาเนี่ยเสียสูนี่เสียกรอดีแต่ยังไรก็เจ้าน้องเจ้าหน้ามีอะไรคุยจีอาสกับพี่เลี้ยงในวิบอย่างใดคุยจีดีเสียเต็มร้อยเต็มยันสามยังกูอาช้าเจ้าหน้ามีอะไรรู้ๆๆๆจะไม่ยากดีไม่ใช่เว้ยแต่เอ็งโน่เอ็งมาลูกอาเล่ตัวดีเสียทุกเช้ามีอะไรน่าจะไม่ยากเลยดอทวีจีมาเห็นเช่าล้วนจากเกาหลีตุรีเป็นส่วนนี้เราไม่มาอีตุเล่พี่ เป็นมาสายดีสาวนั้นทุกขี้กายย่องชาร์ล์ชางสูบยาสีดมีกุศลอีทุกสิ่งเป็นเนื้อปลาลีทุกสิ่งมาอุ้ยดียาสุราสยายตะอุทดีชางสูบยาสีเป็นพี่อีดอทวีดีอุ้ยดียาอีชางสูบยาสีกูเส้นเด็ดเส้นสังทัดอีทุกสิ่งก็ต้องเปลี่ยนทั้งงูมีเว่ไม่หนีได้อีทุกเช่นมีเรื่องสยายตากลีดีที่พ่ออีเป็นไม่หนีแบบมีหูสูงก็จะมวยเพียงใหญ่เลยสิ ทุกอย่างดอทวีดูกลัวหนึ่งเส้นเดียวเพียงช่วยยามยาสีนี้ได้อีตามเจ้าดูการไม่ใหญ่เลยอเมริกาดูการใหญ่เลยเสียกรอดีดอทวีอาใหญ่อยู่ในอเมริกาเสียหัวตายเลยสิได้อีทุกการเรื่องเสียดีแต่ยังขับเพียงดอทวีอาใหญ่ในยุสมาเพียงอีอุบลียาช่างสูบเจ้าสิเปียตอนนี้ดอทวีดีคุยชีอาเวคายเลยสิอีคุยชีกันเลยตั้งนานแล้วจังเวเวเลยสิเลย ทุกอย่างดอทวีดีคุยจีกูล้วนว่าเชื่อเลยดูดีอะดอทวีเชื่อดูมาเชื่อเรื่องพี่เชื่อเรื่องนี้สักครั้งไม่เบื่อแต่ดอเลยแล้วมุ่งเป็นยาล้วนว่าจริงจริงไปสักลิมยาเพียงปั้มวิ่งลิมยาพิลล์ได้อีแล้วไปรอปั้มวิ่งลิมยากูเสียชีสายมีอะไรตัวอยู่ทุนได้อีเชื่อเรื่องเล่าดอปั้มวิ่งลิมยามาเสียกางยาเลยอีทุกอย่างเชื่อเรื่องวิบยาตัวดีหูยไม่ใช่ลาบีเปล่าไปดีทุราเราตุยเอกลิมย์ เส้นเดียวเพียงวิจิมยาพาวยในใจดอทวีเสียบยาตัวรักค่ะเชื่อเรื่องงาวิทุบไปอีคุยชีกับเวบียาอีดอทวีเอ็งยิมยาเปียสูตัวเลยเลยเชื่อเรื่องงาพาที่ชอบไปได้เลยคุยชีเอ็งยิ่งลงยิมยาสูบเปียตัวเลยเลยพาที่ชอบไปได้อีทุเรศเป็นในที่กูเสียกรอกามีเลยเชื่อเรื่องงาของงูทางเดินมียาเข้าเลยสิทุเรศเข้าอยู่ในอาเมีย นี่ไงนี่เลยมันรู้เรื่องไปแล้วหูใจมองแต่ดีเชื่อเรื่องนี้มีรูปแบบเปลี่ยนไปเปล่าเว้ยงูยังไม่งูนี่ได้อีแต่ข่าวเรื่องนี้คุยจีดีไอ้หมูบอกรู้ได้ยังหมูพายาหมูว่ามาเปลี่ยนใจไปปางนี้วัชรศิลป์มีสุดได้อีทุกพิธีก็ไม่จีอะดอกทุกทีนี่เชื่อเรื่องงานสีเทวิจัยปฏิสีวิจัยอีรูปที่เราไปดีก็มีน้อยรอเสียกรอกาทุกทีก็จะมวยเพียงใหญ่เชื่อเรื่องอะไรใหญ่ นี่เราเนี่ยว่าพากย์ปูนี่นั่นเลยที่ว่าฉันเลยสูบบุหรี่ทุนี้เนี่ยเรื่องฮันเซนโซโร่เจ้าหน้าก็เลยมีเรื่องต่ออยู่ยกเสียงจีบีอันเป็นเรื่องก้าวมาจากดูเบลีทุกครั้งเสียกรอกูรันสีเทียบปฏิสีเบลีทุกรูปยุโรปเป็นยังมามากล่ะลายอยู่มักคุณยี่ยากล่าหูสูงก้าดอทวินเชอร์ริงก็สูบบุหรี่ทุกครั้งดอทวินก็พามาพิจารณาหัวบ่าวดูเกลี่ยปนนาราวะ ดูว่าพี่เดนี่ราวาหูคุยชีวิตแบบนี้คุยชีกับน้ำเลยเราไม่ใช่จีเลยอะดอทวีก้าบางพี่ลูกพี่เดนเลยตีละเฮ้ยเซงก้าตัวเองพี่ไม่พี่อะไรเลยแล้วสาวนี่ปลาลาลาวูหูเปล่าเลยอะเชื่อเรื่องก้าวอุตส่าห์เซนยิ่งเลยคุยชีกับมูน่าท้าวอยู่ตั้งแต่น่าท้าวนี่เลยคุยชีอิงเงี้ยเซงบอกว่าดีอีโดเลียนเซมก้าวพยายามพี่สาบยุ่งกันดีหูสุยาเบมีอาการโต ทัดดงูนั่งอะควาเลยตะคุรอตรินจุดจังไปยัดด้วยเสียอุตโตเกาหลีเอ็นเวนนิทายโนเจ้าเอ็งเจ้าจ้าเจ้าหน้ามีดีมีมีเอียดีรารูปยังคงใจคุยชีเลยแล้วเขาโนมีรูปยังตัวบีแล้วเขาในรอพงศ์ยิ่งจังนู่ตัวเลยเสียรอจีดีคุยชีอะมองเจ้าหน้าเย่ตาจูจ้าโนกูกะตุ้มยาลูมีบ้าสีดำหอบบูสามีไม่หัวเราะตอนนี้มามาจ้าสีเนื้อหูมาจ้าเลยเจ้าพึ่งขานีรอขานัย เจ้าหน้ามีดีอาชิวชิวเปลี่ยนยังหลากงจ่ายงั้นชาวบัวรอเอี่ยมาเจ้าหน้ามีดีงั้นชาวมีดีเตล่าอีทันยาบัวรอเอี่ยมาเจ้าหน้ามีดีทันยามีดีเตล่าอี
มีดีเลสเอาเนี่ยมาป่าวเปลี่ยนอะไรดูมาคุยชี้เดียวเท่านั้นสิฮันเซนสุรจ้องตามมาเสียรู้มีตาจูอัดจ้วยเวทเหมียวเวยุยลาลีอัดทุกทีเสียกรอเป็นยันจ้วยนี่ลาวก็เซนเชอร์รอเซนนักเตียนปาลาจิมินพี่เสียกรอรีทุเลสเอาเงียรอค่ะลุงจวามาจีนน่ะวามยาวนี่ลีเสียอุดอกงกูไรลาบีลุงจวามาจีนน่ะเนบงยาอีทุกอย่างอุดอกงก้า มองเห็นสิ่งนี้แม้ได้วันแค่ยังสิ่งยังวิ่งไม่เนี่ยไม่รู้สิ่งกรอบดีลุสิ่งนั้นก็มีมาเส้นหนึ่งสิ่งอื่นอากูนี่เนาะตัวดีแต่สิ่งนั้นก็เป็นมูลแล้วไม่ใช่วูฮุบจ้าเลยฮันสิ่งนี้ลุงจวามาจีนน่ะกงอยู่ตอนนี้แล้วก็นับยังวิ่งไปแค่จารุนฮันสิ่งนี้แล้วก็ยังไม่กัดแล้วก็ต้องยังจ้ะวิ่งแต่ต้องไปเลยจ้ะไอ้เธอเรื่องเธอจ้ะยังกูไม่ใช่แบบเจ้าสาวนี่จ้ะแต่งจ้าเลย ทุกอาเซียกรอกะเจ้าหน้าอาลอยเอ็มยาวูชาพุยเอ็มเอ็มทั่วเลยลีทุกอย่างเรื่องเจ้าหน้าเจ้าหน้ามียาดีมาฮันซีทุกเรื่องเซียอีสีมาเจ้าหน้าตันนี่เลยเจ้าหน้ารีเบทุกอุตคุตเทมีไอตัวอาชามะคันไอมูฮุบจ้าเลยอาเซียกรอกะฮันซีไม่ชอบเองอาเซียยังอ้อกว่าหูอาจนตันเลยทุกอาเจ้าหน้าดูกะเซียกรอเรียมะก้าวบริวชาระอุมาคุยมันผิวหน้ามูเจ้าหน้ารู้ว่าตะคุรีมหู ชาเลสุราตะคุบเชื่อเชื่อเลยไม่รู้สุดสวยแล้วเว้ยหูข้ามมาเปลี่ยนวิบย์เลยทุกเช่นนั้นมาเว้ยเสียเปลี่ยนเอาลายอับเชื่อเปลี่ยนกูตีรับวิเสียก้าเสียชาเมสุยน้องกว่าหูไม่เลยอ่ะเจ้าหน้าตัวก้าเสียโอเจ้าหน้ารูพยาลูอยู่ดีรับวะเสียชาเมสุยน้องชาบอกมาด้วยเนาะที่กังวลใจไม่หูเปลี่ยนเลยเจ้าหน้าเจ้าหน้ารู้อะไรมองชาดาวผู้ยิ่งชาลูมาด้วยฮอลิดานเลยที่กังวลว่าหูต้องทุ่มเอหูเจ้าว่าเลยอ่ะ เสียเลยเสียอยู่ไม่เปลี่ยนหรอกพี่ทุกการเสียกรอกะแต่ชาลูเรียไอ้ตัวกูไม่ชาเจนี่คุยชี้ไอ้กูรอชาเลยไหมที่กล่าวว่ามีบ้านเลยสีดำหอบบุ้มวยเลยโตมวยละคุยชิ่งกูดูโคเลยไหมหูเปลี่ยนอะไรอ่ะคุยชี้กะเสียกรอจีน่าของชาเชนเลยชาบะจะน้องก็รอมาคู่บ่าวหูเปลี่ยนเปลี่ยนนี่สิเฉยมาไหมเสียกรอรีคุยชี้ไอ้กูต้องชาอยู่ชาในวิปชีทุกการหันเสียกะ ก้องอุ้งเคยวิ่งเท่ามาเท่าเท่าเดิมหูเปลี่ยนเลยอ่ะเสียกรอเลยคุยชีโอน้องก้องอุ้งเล็บเพี้ยเปลี่ยนมาหนีวิสันเลยทุกเรื่องเสียอะไรแต่เนี่ยรู้ยังได้มาเข้าก็อยากวุฒิทุกคู่สามีเด็กเพี้ยไปเลยด่าเพี้ยก้องอุ้งเคยชอบวิ่งอ่ะจุ้ยน้องนายวิ่งเท่าจี้อ่ะยาร์มยังหูอ่ะท่าไรท่าวิ่งเท่าทารอแต่ตอนนั้นวิ่งเอาเด้อทว่าหลานนี่รออีทุกการเสียกรอเลยคุยชีเป็นจักรูแต่อาจรวยยัยวิ่งนี่ป้าพี่เชื่อในเลยตะค
ခွေးကြီးဒီနာချင်းတွန့်ချင်းမရှိပဲကျွန်တော်မခိုးဘူးဟုသာတွင်တွင်ညင်းလေဆရာကြီးအချိန်လုံးကြီးကျိုးသွားတော့ကြောင့်ဆရာကြီးအနည်းရှိတေခပတ်ကိုယူရရိုက်လေဆရာကတော်မှလည်းကြက်မွေးဖြင့်ဝင်၍ရိုက်ပြန်၏ဆရာကတော်ဤသားလေးသည်ခွေးချီးမျက်နှာကိုဝင်၍ကန်လေ၏ဟန်စိန်ကလည်းခွေးချီးမျက်နှာကိုလက်သီးဖြင့်တခွက်ခွက်ထိုးလေ၏ခွေးချီးမျက်နှာတစ်ခုလုံးရောင်၍ပိတ်နေပြီဖြစ်၏ထိုအခါထိုအဖြစ်အပျက်ကိုကြည့်ကရှရိန်သည်တရှုပ်ရှုပ်ငုံနေပြီဖြစ်၏ထိုအခါဒေါ်ထွေးသည်ရှရိန်၏အနီးသို့ကပ်သွားပြီးလျှင်ခွေးချီးခိုးသည်မဟုတ်ကြောင်းကိုလက်ဟန်ချေဟန်ဖြင့်ရှင်းပြလေ၏ထိုအခါရှရိန်ကဒေါ်ထွေးအားကဲပါအောင်ဟူသောအမူအရာကိုလှုပ်ပြ၏ထိုအခါဒေါ်ထွေးသည်ကြောက်တိဟန်ပြပြီးငါလည်းဝင်မကယ်ရဲဘူးကြောက်တယ်ဟုခတ်တိုးတိုးညီးလေ၏ဆရာသည်ကျဉ်တ်အောင်ရိုက်ပြီးနောက်မင်းအခုပဲဒီကထွက်သွားပါငါအိမ်ငါအကြောင်းမှတခုမှထားနိုင်ဘူးဟုပြော၍မောင်းထုတ်လေ၏ခွေးကြီးသည်ကျောင်းဆောက်ကလေးများထဲ့ထားသောလွယ်အိတ်ကိုလွယ်၍သူ၏အဝတ်စားဟောင်းလေးများကိုထဲ့ထားသောအိတ်ဟောင်းကလေးကိုလက်မှဆွဲထားပြီးလျှင်ဆရာအားထိုင်၍ကြော့လေ၏ထိုတို့ကြော့ပြီးနောက်ဆရာတကယ်အဖြစ်မှန်ဟာပေါ်လာမှာပါအဲ့ဒီအခါကျရင်ဆရာယူကျုံမရဖြစ်ရလိမ့်မယ်မဖြစ်ပါနဲ့ဆရာရဲ့ကျွန်တော်ကကန့်ဆိုးလိုပါဟုတနာပွဲရာပြောလိမ့်ဤထိုကဆရာကတော်ကကြက်မွေးဖြင့်တစ်ချက်နှစ်ချက်ဝင်ရိုက်ပြီးနောက်တခိုးထွက်သွားရင်ငါတို့အိမ်ငါတို့ကြောင်တန့်သွားတာပဲဟုပြောလိမ့်ဤခွေးချီသည်ကြံတငယ်ချင်းများကိုတောပင်တငယ်ချင်းတို့ရေမင်းတို့တော့ငါအမတ်ရနေမှာပါတခုတော့ပြောမယ်ငါတကယ်မခိုးဘူးကွာဟုပြောရာเจ้าหน้าများသည်စိတ်မကောင်းဖြစ်၍ဆရာကိုမောင်းမထုတ်ရန်ဝိုင်း၍တောင်းပန်ကြလေ၏တို့တော့ဆရာသည်တစုံတရာပြန်၍မပြောတော့ပေထို့ကြောင့်เจ้าหน้าကလေးများသည်စိတ်၍မပြောတော့ပေခွေးကြီးသည်နောက်ဆုံး၌ဟန်စိန်ဘတ်တို့လက်ကဟေ့ကောင်ဟန်စိန်
ไม่ต้องการรู้หาคุมาลูบวาเลยวิงาซาเวสีดีวาเลยกว่าบวาดคุยมาเปลี่ยนมิตรใจเอามาบ้าแต่คู่รบเยอะแก่เมย์มิ่งเป็นสังหงาลงมาไม่คู่แก่บุแต่นี่มาคุยชีฮาเป็นลูลูซามิโอสุรามิ่งตียาลีเมย์หูเปลี่ยนอะไรเลยเสียงรอดีจะมวยพิษช่วงนี้ยายเลยนี่งานเลยคู่ดีเลยนี่อาบาเจนี่น่าเลยตีเจนูลาลูเปลี่ยนอะไรเลยอีคุยชีดีโทรเอ็มมาทัลลารีเฉยนัยยาสัตว์นายโทรเนี่ยวิพีอี แล้วเนี่ยลูดวานลูลาหูยอ่ะตอนนี้เนี่ยวิพีทุกเช่นนั้นการที่มาลาดีก็ตรวจพิเศษคุยจีกันแล้วอยู่ตาเลยทุกการอย่าไปวิ่งเลยเบื้องหลังมาเลยที่การใต้จีโอตัวมาหูเปลี่ยนเลยทุกการคุยจีกันตัวนั้นสิไล่แม่ยาหูสุกาก้าวรูดเตลีก้าวรูดยาวเนี่ยสเปียร์ดีคุยจีโอเชื่อจงกังจงจีนเลยยันอาทิตย์คุณลองยังไงมีนักข่าวมาดูมีอาซีจานีดีกว่ามีเลย โอ้เป็นนั่นตาเป็นพวกนี้สุดที่ลาลาเล่หูมีอาคุยชีกันจะน้องหาเสียเอ็มมาช้าเจ้าหน้าหรือรู้ไหมเจ้าแต่เดชเจ้าหน้าวะทำไมไม่มีบารมีสีรอวะบุย้อนผมยิ่งไปเลยเป็นเสียเนี่ยเจ้าแต่เนี่ยละวะเอ็มมาเจ้าหน้าเดียวกับเป็นเสียเจ้าเดชสูบีเสียหัวใจเนี่ยเสียยังไม่มาจะน้องกังวลคุยวิชาหรอเอ้ยแต่ต้องหาจะน้องกังวลเนี่ยมาย้อนหนีรอวะบลูย้อนหนีเลยสุราหรอจะน้องมันที่บุ จะนอนมาคู่เราอแม่มาเว้หูเปลี่ยนอะไรเนี่ยแล้วเขาสเปียร์ก็เปลี่ยนแต่สุดแล้วเขาไม่มีเขาเนี่ยเท่าไรพี่มาบอกบ้าไม่พี่เป็นมีฮะแกนซาร่าตัวเต้นนี่เลยสุดาเทียนซาร่าบอกจะเอาเนี่ยแต่คุยมีอะไรวะนี่วะนี่จะเล่นไม่ใช่หรอวะซาบุซาจะเล่นไม่ใช่หรอวะมีเงินใส่ยังไม่ดูกะฮะมันเตี้ยวมองยี่หูชุดนอนเปลี่ยนเปลี่ยนเลยทุกการรายวันเลิกดูกะบ้ามาอ้ามเงี้ยวันเนี่ยชัดเลยยาง่ายเลยแค่ง่ายมันนี่สเปียร์ลูกบอกว่
လူနေတယ်ကွာငါမိမနဲ့ငါနဲ့နှစ်ယောက်ပဲရှိတာမင်းကိုပတ်စံခိုးတယ်လို့ဆွဆွဲမဲ့သူမရှိဘူးငါမိမကလည်းတနေ့တနေ့ပိုကာဒေါင်းနေရရင်ချင်းနေနေတာငါလည်းအရက်တောက်နေရရင်ဘသူ့ကိုမှရံမလုပ်ဘူးအချိန်တွေကစူပြင်းနေတာပါပဲဟုပြောလိုက်ရာခွေးချီကကျေးဇူးတင်ပါတယ်ဗျာကျွန်တော်အဲ့ဒီမှာပဲနေပါမယ်ဟုပြောလိုက်လေဤထိုးဒရိုင်ဘာကြီးသည်ထိုးကားကိုပိုင်ဤသူ၏မိမအမိမာဒေါ်လာကြီးဟူ၍ဖြစ်ဤသူ၏အမိမာကိုတာတီးဟူ၍ဖြစ်ဤ၎င်းတို့သည်တိုက်ကြီးဘူရာအနီးတွင်နေထိုင်ကြလေဤလင်ရောမရပါလူပြောများဖြစ်ကြဤခွေးကြီးသည်ကိုတာတီးကားကိုယ်တော်ပေါ်တွင်အေးရဤကားထွက်တော်တော့အခါစပယ်ယာအဖြစ်ကားတွင်လိုက်ရဤခီးတဲ့များဤအထုပ်များကိုထမ်း၍တင်ပေးရဤထမ်း၍ချပေးရဤကားတစ်ခေါက်သွားပြီးပြန်လာရင်ကိုတာတီးသည်ဒရိုင်ဘာကိုဒရိုင်ဘာခရှင်းမေဤခွေးကြီးကိုလည်းစပယ်ယာခရှင်းမေလေဤပူရော့ပစ္စံများကို၎င်း၏မိန်းမဒေါ်လာကြီးအားအပ်လီတော့ဤထိုအခါဒေါ်လာကြီးသည်ပစ္စံများကိုရက်တောင်ငယ်သို့ဖြတ်လာရက်ခတ်ပြီးလျင်ပူကာဝိုင်းသို့ထွက်သွားလီတော့ဤခွေးချီမမှု၎င်းရသောစပယ်ယာလောက်အားခပြားကိုကြစ်ကြစ်ပအောင်သိမ်း၍ထားလီတော့တည်းအခန်းလေးနေဆက်ကြဝရာလဖြစ်ရင်လေခွေးချီဒီကားကိုယ်တော်ထဲတွင်အိရာဒီဆိုရာတွင်လဲနိမ့်နိမ့်ချက်ချက်အိပ်ဝင်မရပြီခွေးဟောင်းတန်ကြားဒီနှင့်ထား၍ကြည့်လေရှိဤတခါတည်း၌လမ်းတို့ထွက်သွားကဟောင်းသောခွေးကိုရှာ၍ကြည့်တတ်လေ၏ခွေးကြီးတို့နေသည့်အိမ်နှင့်မျက်စောင်းထိုးတွင်ရှိသောအိမ်တွင်တယောက်ကြီးတဦးနေထိုင်လေ၏ထိုတယောက်ကြီးအမိမာဥကွာစီဟူ၍ဖြစ်၏၎င်းဥကွာစီသည်ညအခါများတွင်အိတ်လိမရှိဘဲအိမ်ရှိတွင်ချလာသောကုပစ်ပေါ်တွင်ထိုင်ကရည်နှွေးချမ်းတောက်နေလေရှိ၏သူဒီတကိုယ်ထဲထိုင်ကအကြောင်းအရာတစ်ခုခုကိုလေးလေးနက်နက်စဉ်းစားနေတတ်၏တခါတည်း၌လည်းမိသည့်အကြောင်းအရာကိုများမစဉ်းစားဘဲဗလာတက်တက်ထိုင်နေလေရှိတတ်၏ဥကွာစီဒီခွေးကြီးမအိပ်ပဲခွေးဟောင်းတိုင်းထား၍ကြည့်နေဒီကိုသတိပြုမိသွားလေ၏ထို့ကြောင့်ဥကွာစီကခွေးကြီးအားဟဲ့ကောင်လေးဒီကိုလာစမ်းပါဦးကွာမင်းကလည်းဒုက္ခပါပဲခွေးဟောင်းတိုင်းထားကြည့်နေတာကိုဒီလမ်းကခွေးတိတ်ပေါ်တာကွာဟိုးလမ်းထိပ်ဈေးတွေကဆက်ချုပ်တဲ့အတော်ကြီးအိမ်မကူကခွေးကအကောင်အစိတ်ရှိတယ်ကွာပြီးတော့ဒီလမ်းကအိမ်တိုင်းအိမ်တိုင်းမှာအနည်းဆုံးခွေးနှစ်ကောင်ရှိတဲ့လမ်းကွာအဲ့ဒီတော့တကောင်မဟုတ်တကောင်တော့ဟောင်းတာပေါ့တခိုးလာလို့မဟုတ်ပါဘူးငါတိတော့တော့ဒီလမ်းကိုတခိုးမလာဘူးဘာကြောင့်မလာတာလဲဆိုတော့ခွေးပေါ်လို့ပေါ့ကွာဟုပြောရင်ခွေးကြီးအားရင်နှင်းချမ်းတစ်ခွက်ငဲ့ပေးကတိုက်လေဤခွေးကြီးလည်းရင်နှင်းချမ်းပကံကိုယူပြီးနောက်တီချစွာကြည့်လေဤရင်နှင်းချမ်းပကံမှာလွန်စွာမှတီးခွေးလွန်လာဤဘာဖြစ်လို့ပကံလုံးကိုကြည့်တာလဲပကံလုံးတီးလို့လားကွာဟုဥကွာစီအားမေးလေဤထိုအခါခွေးကြီးကဟုတ်ကဲ့ခင်ဗျာကျွန်တော်တွေ့ဘူးခင်ဗျာရည်နှင်းချမ်းပကံလုံးနေတယ်မှာ
ဒီယူနီယံပကံလုံးကအသေးဆုံးပါပဲဟုပြောလိုက်ရင်ဥကွာစီတခိခိရီလေနေစမအောင်ကောင်းလေးရမင်းကတာတိကားမှာလိုက်တဲ့စပယ်ယာလားငင်းလားကြည်လားကွာဟုစကားအဆချီပြီးလင်ဥကွာစီခွေးကြီးရဲ့အကြောင်းစုံကိုမေးမြန်းလို့ဤခွေးကြီးလည်းဟုတ်တိုင်းမှန်ရာကိုပြောပြလေဥကွာစီတေးချစွာနားထောင်ပြီးနောက်ငါ့နာမည်လည်းမှတ်ထားကွာဥကွာစီတဲ့ဈေးထဲမှာကုံစုံဆိုင်ဖွင့်ထားတယ်ကွာမင်းခုရောက်နေတဲ့အင်ရှင်ကတော့အလွန်တဘောကောင်းပါလေလင်ရောမရပါခက်ပြော်ပြော်တွေကြီးပဲဒါပေမဲ့ဘယ်တော့မှကြီးပွားမဲ့သူတွေမဟုတ်ဘူးကွာယောက်ျားကအရက်တောက်တယ်မိန်းမကလည်းဖေးရိုက်တယ်ငါတိတလောက်ပြောရရင်သူတို့စီမှာရှိတဲ့ကားလေးကလွတ်လပ်ရေးမရခင်ကတည်းကသူတို့ပိုင်တာကွာအခုတက်တီမတိုးတက်ဘူးဟိုဘက်တအိမ်ကကောင်ကသူတို့နောက်မှကားပိုင်တာဟိုမှာကားလေးစီးရှိနေပြီဟိုကောင်ကအရက်မတောက်ဘူးလေသူမိန်းမကလည်းဖေးမြတ်ဘူးလေမင်းအနေနဲ့ကျောင်းစာကိုစိတ်မကုံသေးလို့ခုနှစ်တန်းဝင်ပြီးဖြည့်ကျင်နေတဲ့ဆိုရင်ငါအနေနဲ့ကူညီပေးနိုင်တယ်ကွာဒီမျိုးမှာရှိတဲ့ကျောင်းဆရာတွေအားလုံးနဲ့ငါနဲ့ခင်တယ်ညဘက်မှာမင်းကိုစာတင်ပေးဖို့ငါလိုက်ပြီးအပ်ပေးမယ်ဟောဒီအစိုးရကျောင်းမကူကငါတူအရင်တယောက်ကတင်ချစရာကွာဒီကောင်ကတင်ချအပြတ်သိပ်ကောင်းတာပြီးတော့ဒီမျိုးရဲ့ပညာရေးမှုကလည်းငါနဲ့အလွန်ပဲရင်းနှီးတယ်စာမေးဝဲဝင်ခွင့်ပုံစံတွေဘာတွေတင်ဖို့သူစီကအကူအညီယူရမှာပေါ့ကွာဟုတ်ပြောလိုက်ရခွေးကြီးကနေရာကြတာပဲဟုတ်ပြောလေဤထိုကဥကွာစီကလောကကြီးဟာနေရာကြပြီးသားပါကွာမင်းကနေရာမကြဘူးထင်လို့လားကွာတကယ်ပြောရရင်ကြောင်ကလေးကိုတောက်မြင်ကက်လို့ခြေထောက်နဲ့ကန်ထည့်လိုက်တာငါချောက်ပုံပေါ်ရောက်သွားတယ်ဆိုတာအခုမင်းဖြစ်နေတဲ့အဖြစ်မျိုးပဲကွာဟုပြောပြီးလင်တခိခိရည်နေလေတော့ဤနောက်တနေ့တွင်ဥကွာစီဒီခွေးကြီးဟာခေါ်သွားပြီးလင်၎င်းနှင့်တည်တော်ကျောင်းဆရာများထံတွင်အံ့နံခဲ့လေဤကျောင်းဆရာများကလည်းသူတို့အနေနဲ့သူတို့ညပိုင်းတွင်တင်ပြပေးမိအကြောင်းပြောပြကုန်ကြ၏ထို့ကြောင့်ခွေးကြီးသည်လွယ်အိတ်တစ်လုံးနှင့်ဟိုဆရာအိမ်သွားလိုက်ဒီဆရာအိမ်သွားလိုက်နှင့်ကျိုးစားပန်းစားပညာရှာနေလေတော့၏ခုနှစ်တန်းဆံမွေးဖြည့်ရန်အတွက်လည်းပညာရည်မှုကစီစဉ်ပေးလေ၏ဆံမွေးချိန်တို့ရောက်တော့အခါ၌ခွေးကြီးသည်ဆံမွေးကိုကောင်းစွာဖြည့်ဆို့နိုင်လေ၏ထို့ကြောင့်ခုနှစ်တန်းကိုချောမောစွာအောင်မြင်သွားပြီဖြစ်၏တနေ့တွင်ခွေးကြီးကဦးကြစီအားဒီလိုတော့ရှိတယ်ဦးကြစီကျွန်တော်ကဥတာတီအိမ်မှာစပယ်ယာမလုပ်ပဲဒီပြင်အလုပ်ကိုပြောင်းသွားတာနဲ့ဥသာရီကကျွန်တော်ကိုသူ့အိမ်မှာနေခွင့်ပေးတော့မှာမဟုတ်တော့ဘူး။နေရေးအတွက်ဒုက္ခရောက်လိမ့်မယ်ဟုတင်ပြရာဥကွာရှိကဘာမှမပူပါနဲ့ကွာ။သူတို့အိမ်မှာနေလို့မရရင်ငါ့အိမ်မှာလာနေပေါ့။ငါကတယောက်တည်းနေတာပဲ။မင်းတယောက်လာနေတဲ့အတွက်ငါမှဒုက္ခမဖြစ်ပါဘူး။ငါအိမ်မှာလာနေပြီးမင်းအလုပ်ကိုမင်းလုပ်ပေါ့ကွာ။မင်းတက်လန်းကိုမင်းဟာမင်းရှာဟုပြောလေ၏။ထို့ကြောင့်ခွေးကြီးလဲဥတာတီတို့လင်မယားအားအကျိုးအကြောင်းပြော၍ထိုအိမ်မှာဆင်းကဥကွာစီအိမ်တို့ပြောင်းရွှေ့နေခဲ့လျော၏ဥကွာစီအိမ်တို့ရောက်တော့အခါလက်သမားဆရာကိုခေါ်၍အမိုးပါတော့လဲလေသစည်းလှုပ်လေ၏ထိုတော့လှုပ်ပြီးတော့အခါဥကွာစီကလက်ဖက်ချောင်း2ပုံနှိုးစီ3ပုံလက်ဖက်ရည်ဖြော်ပုံတို့ကိုအသေးစိတ်တင်ပြပေးလေ၏ထို့နောက်တွင်ကခွေးကြီးသည်လဲဖြင့်တွန်းကလဲလေရောင်းချတော့လက်ဖက်ရည်ဆိုင်လေးတစ်ဆိုင်ကိုပိုင်ဆိုင်သွားနေတော့၏ထိုအခါဥကွာစီကမင်းရဲ့လက်သွန်းနဲ့လက်ဖက်ရည်ဆိုင်ကလေးကိုနာမည်ပေးရမယ်ကွာဟုပြောလိုက်ရာခွေးကြီးကဟုတ်တယ်ဥကွာစီဘလို့ပေးရမှန်းမသိဘူးဗျလှုပ်ဆမ်းပါအောင်ဟုပြောလေ၏ထိုအခါဥကွာစီကမင်းရဲ့လက်သွန်းနဲ့လက်ဖက်ရည်ဆိုင်ကလေးကိုနေဆက်ကြဝါလာလို့ပေးလိုက်ကွာဟုအမိမဲ့ပေးလိုက်လေ၏ထို့ကြောင့်ခွေးကြီးလည်းသူ၏လက်သွန်းနဲ့လက်ဖက်ရည်ဆိုင်ကလေးကိုဆေးတုပ်လေ၏ထို့နောက်ကားနံပါတ်များစက်လုံးများရေးတော့ပကြီးဆရာများထံသို့သွားကလက်သွန်းနဲ့လက်ဖက်ရည်ဆိုင်ကလေးကိုနေဆက်ကြဝါလာဟုအမိရေးခိုင်းလေတော့၏နနမိုးလင်းဤနှင့်ရုံများအနီးဈေးများအနီးဘူရာယုံအနီးတို့လဲဖြင့်တိုးတော်ပြီလင်လက်ဖက်ရည်ရောင်းလေ၏ညနေမိုးချွတ်၍ဆိုင်သိမ်းတော့အခါရောင်းရဝင်များကိုစီးရင်လုံ၏ထိုအခါဥကွာစီကဘလို့လဲခွေးကြီးရဲ့နေရာကျတယ်မဟုတ်လားဟုမေးလိုက်ရာခွေးကြီးကနေရာကျတာပေါ့ဥကွာစီရဲ့စုစုပေါင်းခွဲ300လောက်ရောင်းရတယ်ဗျသုံးပုံတစ်ပုံအမျက်ကျံမယ်ဆိုရင်တော့ကျွန်တော်အတွက်85ခွဲစာအမျက်ရပြီဗျပင်လဲသိမ့်မပင်ပန်းပါဘူးဗျာကျွန်တော်အတွက်နေရည်မှာရောင်းရုံပဲပြီးတော့ကိုဆိုင်မှာလူစီဖို့လည်းမပူရတော့ဘူးဗျလူစီမဲ့နေရာကိုကျွန်တော်ကသွန်းသွားမှာကိုဟုပြောလိုက်ရင်ဥကွာစီကလက်ဖက်ချောင်းနှက်ပြီးသားကိုပြန်မသုံးနဲ့ကွာအစ်စ်သားနှက်ပြီးတော့နှက်ပြီးသားအဟောင်းကိုပြန်သုံးရင်တောက်တဲ့လူကတိတယ်ကွာမတောက်ချင်တော့ဘူးပြီးရင်နှုတ်စီတစ်ဘူးကို16ခွဲရအောင်ဖြော်ကွာဒီထက်ပိုမလုံးနဲ့ဒီထက်ပိုလောက်တာနဲ့လက်ဖက်ရည်ကကျဲသွားတတ်တယ်ကွာနောက်ပြီးတော့လက်ဖက်ရည်ကိုကောင်းအောင်ဆိုပြီးလက်ဖက်ချောက်တဲ့ဘာအနက်မှမထင်နဲ့ကွာအဲ့ဒီအနက်တွေကိုလူတွေကမုန်းတယ်ကွာလက်ဖက်ချောက်အနက်ကိုပဲကြိုက်တာ
အရေးကြီးတာကရင်နှွေးစုဖို့ပဲရင်နှွေးမစုတစုနဲ့ဘယ်တော့မှမဖြော်နဲ့ကွာပြီးရင်အားရင်ဒီတိုင်းထိုင်နေနဲ့ကွာကိုရောင်းတဲ့လက်ဖက်ရည်ပကံတွေကိုပြောင်းအောင်ဆေးကြောလက်ဖက်ရည်ပကံဟာပြောင်းဖို့မခက်ပါဘူးဒါပေမဲ့ခိုင်းကြတဲ့ကဂျီကိုတော့ပြောင်းအောင်တိုက်ဖို့ကတော့နည်းနည်းခက်တယ်ကွာအဲ့ဒီနေရာကိုကျိုးနဲ့တိုက်စီပြီးတော့လက်ဖက်ရည်တောက်ပြီးရင်ရင်နှွေးချမ်းတောင်းတယ်မဟုတ်လားဖြစ်ကြက်ဆန်းမလုတ်ပေးနဲ့ရင်နှွေးချမ်းကိုလည်းတီချာလုတ်ပေးရင်နှွေးချမ်းထည့်ပေးတဲ့ခရားလေးတွေကိုလည်းပြောင်းအောင်တိုက်ထားကွာရင်နှွေးချမ်းမှာခက်တဲ့အခါလဲလက်ဖက်ချောက်ကြီးပဲမခက်နဲ့လက်ဖက်အဆူလေးပါနည်းနည်းပါထည့်ခတ်ကွာအဲ့ဒါမှတောက်တဲ့လူရဲ့ရှာရင်းမှာဆွဲသွားမှာပြီးတော့လက်ဖက်ရည်ပကံလေးတွေပကံပြားလေးတွေပို့ပြီးဝယ်ထားအောင်ရုံးတွေပါတွေကအစည်းဝေးလုပ်တဲ့အခါမှာမင်းကိုအော်ဒါအဲ့လိမ့်မယ်ကွာအဲ့ဒီအခါကျရင်လက်ဖက်ရည်ပကံရင်နှွေးချမ်းပကံအပြည့်စုံရှိဖို့လိုတယ်ကွာနောက်တစ်ခုကတနည်းကိုခွက်300ရောင်းရတာနဲ့ကျင်းတတ်မနေနဲ့ကွာခွက်1000ကျော်ရောင်းရအောင်ကြိုးစားဟုပြောလေ။ထိုအခါခွေးကြီးကအခုခွက်300လောက်ရောင်းရတာကိုပဲကျွန်တော်တို့တချို့လက်ဖက်ဆိုင်တွေကတော်တော်ကိုမုန်းနေကြပြီ။ခွက်1000ကျော်လောက်ရောင်းရရင်ကျွန်တော်ရဲ့နေဆက်ကြဝဠာလက်ဖက်ဆိုင်ကိုကားနဲ့တိုက်ပစ်လိုက်မယ်ထင်တယ်ဟုပြောလိုက်ရာဥက္ကစီက"ဟေးခွေးကြီးဆိုင်မှာရောင်းတဲ့သူတွေကိုမကြောက်နဲ့ကွာ။မင်းတို့မျိုးလက်တွဲလဲနဲ့ထွက်လာမဲ့လက်ဖက်ဓမားကိုကြောက်ကွာ"ဟုပြောလိုက်လေ။အမှန်တကယ်လဲများမကြာမီလာပိတ်မယ်ဟူတော့လက်ဖက်ရည်လဲတစီပေါ်ပေါက်လာလီတော့တည်းအခန်းကဥကွာစီတင်ပြီးတော့မနှောကျင့်စဉ်စပြီတနေ့တွင်ခွေးကြီးသည်ကောက်ပဲတင်းနဲ့ရုံးအနီးတွင်လက်ဖက်ရည်ရောင်းပြီးနောက်သူ၏လဲကိုဘူရာဘတ်တို့တွန်းလာခဲ့လေ၏ဘူရာယုံမှလူများသည်လဲစီတို့ဝိုင်းလာပြီးလင်လက်ဖက်ရည်များမာယူ၍တောက်ကြလေ၏ထိုတို့ရောက်လာသောလူများထဲတွင်ခွေးကြီးဆရာကတော်ဒေါ်မွေခင်နှင့်သူ၏သမီးရှရိန်လဲပါလာလေ၏ဆရာကတော်ဒီခွေးကြီးကိုမြင်လင်ဘဒုမြားနဲ့မှတ်တယ်ခွေးကြီးကိုဟုပြောလိုက်လေ၏ထို့အခါခွေးကြီးကဟုတ်ပါတယ်ဆရာကတော်ကျွန်တော်ဒီမြို့မှာလက်တွဲလဲနဲ့လက်ဖက်ရည်ရောင်းနေပါတယ်ဟုပြောလိုက်လေရှရိန်နီမျက်ရည်များဆူလာလေ၏ထို့နောက်ဆရာကတော်ကမင်းရဲ့ပညာရေးကတော့ခုနှစ်တန်းမှရက်သွားပြီဗောဟုပြောလိုက်ရာခွေးကြီးကကျွန်တော်ခုနှစ်တန်းအောင်သွားပြီဆရာကတော်နောက်တနည်းကြရင်10တန်းဝင်ပြီပဲဟုပြောလိုက်ရာဆရာကတော်ဒေါငွေခင်ဒီတစ်ဖက်တို့လဲ၍မဲလိုက်လေ၏ရှရိန်ပါဝမမှုမျက်ရည်များစီးကျနေပြီဖြစ်၏ထို့သောစီးကျနေသည်ကိုဆရာကတော်မြင်သွားလျှင်ရှရိန်၏ခေါင်းကိုတောက်ကနေခောက်လိုက်၏ရှရိန်လည်းလက်ကံဝါထုတ်၍မျက်ရည်စားများကိုတောက်ရလေ၏ထို့နောက်ဆရာကတော်ကပတ်ဆက်ပေးမိပြုရာခွေးကြီးကမပေးပါနဲ့ဆရာကတော်ရဲ့ကျွန်တော်ကဂါရဝပြုတာပါဟုပြောလိုက်ရာရှရိန်ကပတ်ဆက်၏တွင်မှပတ်ဆက်ကိုထုတ်၍ပေးမိပြုလေ၏ဆရာကတော်ကခေါင်းကိုတောက်ကနေခောက်ပြန်၏ထို့နောက်ဟိုကအလကားတိုက်ပါမယ်ပြောနေတာကြီးကဘာရှိတာလဲဟုငေါက်လိုက်လေ၏ထို့နောက်ခွေးကြီးကဆရာကတော်တို့တားမိဘယ်သွားကြမလို့လဲဟုမေးလေ၏ထို့အခါဆရာကတော်ကတို့တားမိကတိုက်ကြီးကိုလာတာပါဒီဘူရာရဲ့ဟိုဘက်သားလမ်းမှာငါနဲ့ညီမတဝန်းခွဲတော်တာရှိတယ်သူစီကိုလာတာအခုရန်ကုန်ပြန်ကြတော့မလို့ဟုပြောလေ၏ထို့အခါခွေးကြီးကဟုတ်ပါပြီဆရာကတော်ရဲ့ဆရာကလည်းပြောလိုက်ပါကျွန်တော်ကကြောလိုက်တယ်လို့ဟုမာချပြီးလေ၎င်းတို့ကနှုတ်ဆက်ပြီးလဲကိုပြန်၍တွန်းလာလေတော့၏အိမ်တို့ရောက်ရင်ပစ္စည်းများသိမ်းဆည်းပြီးနောက်ခွေးကြီးသည်ဆင်းရဲလုပ်လေ၏ထိုအခါဥက္ကစီကဒီနေ့ရောင်းရဝယ်ရတာဘလို့လဲဟုမေးလေ၏ထိုအခါခွေးကြီးကခွက်900ကျော်လာပြီဟုပြောရာဥက္ကစီကစူးစမ်းစူးစမ်းတထောင်ကျော်အောင်စူးစမ်းဟုပြောလေ၏ထို့နောက်ခွေးကြီးကလက်ဖက်ရည်ရောင်းရင်းဘူရာတွင်ဆရာကတော်တားမိနှင့်တွေ့ခဲ့ပုံ၎င်းကလက်ဖက်ရည်တိုက်လိုက်ပုံတို့ကိုပြောပြလင်ဥက္ကစီကမင်းပြောတဲ့အတိုင်းဆိုမင်းဆရာကတော်ဒုံမိခင်ဟာအတော်မုန်းဖို့ကောင်းတဲ့မိမကြီးကွဒါပေမဲ့မမုန်းတဲ့ကွသူဟာမင်းရဲ့ကြီးပွားခြင်းကိုပြုလုပ်ပေးမဲ့ခလုတ်ပဲကွတကယ်စဉ်းစားကြည့်ရင်ကျေးဇူးတော်တင်ရအောင်မယ်ဟုပြော၍တဟားဟားကြီးနေလေတော့ဤထိုအခါခွေးကြီးကဒီမှာဥက္ကစီလက်ဖက်ရည်လဲတွန်းရောင်းနေုံနဲ့တော့ကြီးပွားမှာမဟုတ်ဘူးဗျကျွန်တော်ပြောချင်တာကကျွန်တော်ရဲ့ဘဝအခြေအနေမြင့်တက်သွားအောင်ဘယ်လိုလုပ်ရမလဲဆိုတာလမ်းညွှန်ပေးပါဦးဟုပြောလိုက်ရင်ဥက္ကစီကတထိုင်တည်းပြောလို့တော့မရဘူးဖြည်းဖြည်းချင်းပြောမှရမယ်ဘဝအခြေအနေနှိမ့်ချသူတွေအတွက်ဘဝအခြေအနေမြင့်တက်သွားအောင်လုပ်တဲ့နည်းကမနှောကျင်စင်လိုတယ်ကွအဲဒီမနှောကျင်စင်ကခုနှစ်ချက်တောင်ရှိတာမင်းအနေနဲ့မှတ်မိအောင်အင်္ဂလိပ်လိုပါတွဲမှတ်လိုက် The Seven Spiritual Law of Success ဟုပြောလိုက်ရင်ခွေးကြီးလဲမတ်စုစာအုပ်ကလေးကိုယူ၍မှတ်လေ၏မှတ်ပြီးလျှင်မှတ်ထားဒီကိုမှန်မှန်ပြန်၍ဖတ်ပြလေ၏ထို့နောက်ဥက္ကစီကပထမဆုံးဥပဒေတာကတန်ရှင်တော်ဆွမ်းအားလို့မှတ်ထားမယ်ကွအင်္ဂလိပ်လိုတော့ the law of potentiality လို့ခေါ်တယ်ကွအဲ့ဒါဘာလဲဆိုရင်ကိုယ့်ရဲ့စိတ်မှာမကောင်းတာမှန်တယ်ဗျဘာမှလက်မခံထားရဘူး
say ha a two singer ni ame. A singer, say gama swashida aqua. Duga yayao pandinine, and he say that banshee and rat, machina musura, bama machido. Maybe you're a jiwa to the geno, chana jewa geno, luya win genoha, and he auga dorawa. Macauna so in diddy gigi, say ga leku makaya uqua. Lofo surara awijiwe. Any lo chinja and I be suing. Meha singer swa panchin pitwabi igua. Any yo ni rai lijiamaga, ni rai nyingli tine chingo jiame, tie yo de debino. The chapama malo yawu, nyingli tine yome. The car tie and I won it, but at the car and yada car tieame. Any yo holy sang leo kui rabi, ni rai su. Nadi tension or swa ane ni ru, we yaw ya drap. Nisi, they say yin de swa tie mami. Tie yo de da da tie mami. The car tiling, minute those at Jabjit. The million, Manada Jay, Yanni the Jay. Let Jane Jack tie mammy. Dudia check out. The Bawa de Yama, the sheet that Wamiahu, Jane, that's what saw you jiwami. Ne when you lay saw you jiwami. The Bawa de Annie bounce at you. The Mo de Ai at the Domaho. Say it, Jada, no lay, that how mammy. The Bawa de Annie a bounce pit on no mammy. E Bawai at that Gia la mu, Yako Nango Kazawami. Told you the Bawa Swahi again that machine, Pandimu Yahu, Kanzawami. Did you dear chair, Sulu Chagaro? Minga tata, Pawanian, the Bawaga, tata Mapsiao, the Bawane, Bouncy Kaidawe. Niloni and Alma, we me, Pioque, Dwarao, a chain baby, Tishu Kanzarao, Penny out with Bulule. Any the Bawao, Kanzabuye, me and in it, Makanzabani, I know where Swed Alime. Any Luan, Nitrataule, Gina, Qua. Beduama Makaime, a chain mamma, lonely at the Bawago, me and Jesus did that lalime. And you know Jesus did the Bawa de Ayigale, me and Jesus Bulime. Bido, Nakalini, Pianana, Ton Judaha, a dog, Gino Gone Egua. And our chain baby Kazaji should dame, the Modiae line boat there, say it Jada Luhale, the Bawaia at Danim Hola. And I will not have me Gishu dame, the Bawane bounce at Dwai, Luhale, Yin Jin, the Muidwane. Say good, we are a genuine. Say good, you are a gown egua. Say good, I am a gown hoop, your yale. Tuna uga siga, that the archago, him at Halai o hoop suga, alba dine purely eat. Nadi, counsel the damn whip and mugo, mapulo and leche mami. Nadi, nizin, nee, a sim, pipia the mea, chow yam yare, counsel the damn whip and jingle, mapulo ba hoop, grip you body. Tobian, the knee lone, a sim, the reap puny mami. Did the Achae, Sulu Jagaro, do the mea, Pierpia, do the ma, Kuma Babe, Lune on Nida Nivoa. Elo Lune on Nida, Dikan say to Gila Egua. Elo Lune on Nida, Dikan Mumishi Ugua. The Choso Yari Udune on Yampida, do the Egua. Pulla de Yari Udu, E like the Yari Udu Sobi, Yari Udugo Yalon Nida. Elo Mapiao, Lady made a Nive Egua. Ludia so ye. Hinjolin and Gandorane, Mima will tabi yadale, two wood equahu, Uqua siga, Biobjali. Tojama Sayu, Quichidi, Pobjagero sat down by go, Ya ea win the jay, Mana ea tat the jay, your jaja dying tissue billion, Mana na you wet, Yana you wet highly eat. Yanni solele, Mubian no trucker, the lonely Pioque Vadigo, Yala can you tissue eat. Tuna drinka, Uqua city, Quichia, Latra canigole, tissue down, leechin billy eat. Toyang, Quijidi, Uguasi, Menon Jinzin, couldn't say a net, Panama Saint Pido, then she knows why Jinzin will come to a A can chow, need such a round the pay lady, Gadai Kayavi. The name Uguasiga, Quijia, Quijie, the Ninja put the Languay Lura Egua, the Ninja Lavinina, Dilanga ain't we Adam Mitonjare, not ain't a mematona agua. A cura mele she nevi sura. D the range of labi nema, nga ego midri taining leon, tome guahu, jolly, quichi lay la pee, on train. Lonzo la barra, jaman me won't leave me out well, I eat. Tobian, the cool dice anima, Uguasi, Biobi, Miama Jami night, Dai Jimune, Malama Ganwe. Payamia de la ro yataji, don't wear lunch or eat, Mount Valley. Dreadrema, payamia, drinja go eat. A choma, chowdre no myoba go eat. Lu Amyao Mia di Chowmino singa, Piao Mia wu seja go e. Zi rele Piao Yao no sai mia, Miazwa po bao na li e. A nine rele Piao nai lo do sam mia pandida vi pi e. Piao nai mia wu zibo moni yao chani za vi pi e.
ဥကွာစီဒီကလေးများကြည့်ရန်အတွက်မီးလယ်မီးပုံလေးသုံးခုလှုပ်လေ၏ခွေးကြီးသည်ပကြီးဆရာထံတွင်အပ်၍မိပတ်တော်ရုပ်ပုံများပါတော်မီးပုံများပြုလုပ်လေ၏၎င်းပြုလုပ်တော်မီးပုံများမှာဇက်ကြီးဆယ်ပွဲဖြစ်၏သီမိဇက်မီးပုံဇဏကဇက်မီးပုံတူဝဒတာမဇက်မီးပုံစသည်တို့ဖြစ်၏ထိုမီးပုံများကို၎င်းတို့ခြံရှိတွင်စိုက်ထူ၍ထွန်းထားရန်ဖြစ်၏အလုံးစုံပြင်ပြီးတော့အခါဥကွာစီကခွေးကြီးအားခွေးကြီးရဲ့တို့အိမ်ကတော့ကြီးစရာရှုစရာတွေနဲ့မြိုင်နေပြီကွာလူတွေလာကြည့်ကြနိုင်မယ်အဲ့ဒီအခါမှာလူတွေကိုတခုခုကြွေးမှဖြစ်မယ်ကွာဟုပြောလိုက်ရာခွေးကြီးကအဲ့ဒါဘာများခက်တယ်လဲဥကွာစီရဲ့လက်ဖက်ကြီးကောင်းကောင်းနဲ့ပြီးလက်ဖက်ကြီးဖြော်တိုက်လိုက်ပေါ့ဟုပြောလိုက်ရာဥကွာစီကကောင်းတယ်ကွာကောင်းတယ်အဲ့ဒီလိုဆိုရင်တော့ငါတကယ်ချင်းတရုတ်တယောက်ဘီစကွတ်ဆက်ယုံထောင်ထားတယ်ကွာသူဆက်ယုံကဘီစကွတ်အချိုးတွေကိုဈေးပေါ့ပေါ့နဲ့ဝယ်မယ်ကွာဘီစကွတ်ဆိုတာအကောင်းနဲ့အချိုးမထူးပါဘူးကွာအကောင်းဝယ်လဲပါဇက်တဲ့ရောက်တော့ကျူရမှာပဲမဟုတ်လားဟုပြောလေ၏တရင်ကျွလာပြင်းနေလို့ရောက်တော့အခါဥကွာစီအိမ်ရှိတွင်လူများကြက်ခဲလျက်နေလေ၏ခွေးကြီးကလက်ဖက်ရည်ဖြော်၏ဥကွာစီကခြံထဲသို့ဝင်၍လက်ဖက်ရည်နဲ့ဘီစကွတ်ပုတ်များသုံးဆောင်ရဖိတ်ချ၏ဖျားများလဲခဲထား၏လူများသည်ခွေးကြီးလက်ဖက်ရည်ကိုတောက်ပြီးတော့ချီးမွမ်းကြကုန်၏ထို့တော့လူစီကားနေချိန်၌ခွေးကြီးတို့ကြောင်းမှထပင်းချက်တော့ဒေါ်ထွေးကြီးရောက်လာလေ၏ခွေးကြီးကိုတွေ့လင်းအောင်ပလီကိုခွေးကြီးရဲ့ရှာလိုက်ရတာဖက်ဖက်ကိုမောနေတာပဲဟုပြောလေ၏ထိုကခွေးကြီးကကဲဒေါ်ထွေးလာရင်ကိစ္စကိုပြောပါဦးဟုမေးလိုက်ရာဒေါ်ထွေးကလွယ်အိတ်အတွင်းမှဓာတ်ပုံကိုထုတ်၍ခွေးကြီးအားပေးလေ၏ခွေးကြီးလည်းယူရကြည့်ရာရှရိန်၏ဓာတ်ပုံဖြစ်နေလေ၏ရှရိန်ဤထွန်းတော်မိဘများကန်၍ရိုက်ထားတော်ဓာတ်ပုံဖြစ်လေ၏ဝါကျွတ်ပေါ်တက်ဝေရဲ့ဆိုတော့စာတန်းကလေးပါလေ၏ရှရိန်ဤဓာတ်ပုံထဲတွင်လွန်စွာလှပလေ၏ဓာတ်ပုံ၏နောက်ကျောတွင်လည်းအကိုတရိယဖို့ရှရိန်ဟုစာတန်းကိုတွေ့ရသဖြင့်ခွေးကြီးကဒေါ်ထွေးအားဒေါ်ထွေးဒါခမားရေးရတာမဟုတ်လားရှရိန်ကစာမမရေးတတ်ပဲဟုပြောလေ၏ထိုအခါဒေါ်ထွေးကဟုတ်ပါတယ်သူကလက်ဟန်ခြေဟန်နဲ့ပြတယ်ငါကရေးတယ်ဒီပုံကိုသတင်းကျွတ်လက်ပြနေအရောက်ပို့ရမယ်ဆိုလို့ငါမှအမိလာခဲ့ရတာဟေ့ငါအတွက်လဲဝါကျွတ်လက်ဆောင်ပြန်ပေးအောင်တော့ဟုဆိုသဖြင့်ခွေးကြီးလည်းဈေးတို့ပြေး၍ဥဝိရိယဤလေးစည်းပလင်းတရာစင်ဝယ်ခဲ့ရလေ၏ထို့နောက်ထိုလင်းစည်းများကိုပလင်းကြီးတစ်လုံးထဲသို့ပြောင်းထည့်ပြီးလင်းဒေါ်ထွေးအားလက်ဆောင်ပေးလေ၏ဒေါ်ထွေးလည်းလွန်စွာဝမ်းမြောက်သွားလေ၏ဒေါ်ထွေးပြန်တော်တော့အခါဥကွာစီကဟဲ့ခွေးကြီးမင်းဟိုမိမကြီးကိုလေးစည်းတွေဝယ်ပေးတယ်ဟုတ်လားအဲ့ဒါလေးစည်းတွေဆိုပေမဲ့အထဲမှာဘိန်းပါတယ်ကွာအဲ့ဒါလေးတောက်ပြီးရင်ဘိန်းမိန်မိန်နေတတ်တယ်ဒီအရွယ်မှာဘိန်းဆွဲနေပြီဆိုရင်တော့ဒီမိမကြီးဟာငငယ်တော့တော်တော်ဆိုးမယ်ကွာထောင်တွေပါတယ်ကြားခဲ့ဘူးလိမ့်မယ်ဟုပြောလိုက်ရာခွေးကြီးကရည်လက်ဥကွာစီတိတ်တော်တာပဲဒီဒေါ်ထွေးကြီးဟာလိမ့်လိမ့်မှုများစွာနဲ့ထောင်ခဏခဏကြဘူးတယ်ဘိန်းလဲဆွဲနေချာလဲဘိန်းမစားရတဲ့အစုံမှာအဲ့ဒီဥဝရိယရဲ့လေးစေးတောက်ပြီးမိန်နေတော့တာပဲဟုပြောလိုက်ရင်ဥကွာစီကလူလိမ့်တွေကိုအထင်မင်းနေကွဖြတ်တူးညံကောင်းတတ်တယ်မိန်းမဖြစ်ပြန်တော့မိန်းမညံနဲ့ပေါင်းလိုက်ရင်အလွန်တော်တဲ့မိန်းမကြီးဖြစ်လိမ့်မယ်ကွအကင်းလဲပါဖို့ရတယ်ဒီအိမ်ကိုရောက်ရောက်ချင်းငါ့ကိုအတော်အကဲခတ်သွားတယ်ဟုပြောလိုက်ရာခွေးကြီးကမွေမွေချင်းချင်းမြင်ဆိုတာဒါမျိုးပေါ်ဗျာဟုပြောလိုက်လေတော့ဤနောက်တလရင်ဒေါ်ထွေးသည်တစ်ခေါက်ပြန်လာပြန်ဤရှရိန်ပေးလိုက်တော့မြိုင်မြိုင်ဆိုင်ဆိုင်လက်တဆောင်တိုင်းဆိုသည့်ပို့စကက်လေးလည်းပါလာလေဤဒေါ်ထွေးသည်ခွေးချင်းနဲ့တွေ့လေနှစ်တယောက်ကြီးပဲသွားလဲတော်တော်အကင်းပါတဲ့တယောက်ကြီးဟိုတစ်ခေါက်လာတော့ငါ့ကိုသူကတေးချာအကဲခတ်သွားတယ်ငါဘိန်းဆွဲနေမှသူတိသွားတယ်လူလေကြီးဟဲ့ဟုပြောလိုက်ရာခွေးချီကမွေမွေချင်းချင်းမြင်ဆိုတာဒါမျိုးပေါ်ဟုပြန်၍ပြောလိုက်လေဤဒေါ်ထွေးလည်းခွေးကြီးတန်တို့မကြာခဏရောက်လာတတ်၏ဒေါ်ထွေးရောက်မလာရင်စာတိုက်မှစာရောက်လာတတ်၏စာမှာရှရိန်ပြောလို့တော့အကြောင်းအရာများကိုဒေါ်ထွေးကရေး၍ပို့လိုက်တော့စာများဖြစ်လေ၏ခွေးကြီးတီညအခါများတွင်ဘာသာရေးဆိုင်ရာတင်သောကျောင်းဆရာများထံသို့သွားရောက်၍ကျောင်းတက်နေရလေ၏ဆယ်တန်းဖြည့်ရအတွက်လည်းပုံစံတင်သားပြီးဖြစ်၏ခွေးကြီးတီဆယ်တန်းကိုတစ်နှစ်ထဲဖြင့်ပြက်အောင်ဖြည့်နိုင်မှုအတွက်ဖြည့်၍ကြိုးစားနေလေ၏ဒူဤဆရာဥကွာစီကလည်းခွေးကြီးဆယ်ရက်အောင်မို့တော့လူပဲကွ။ဘာကြောင့်လဲဆိုတော့မင်းရဲ့နေဆက်ကြတာလက်ဖက်ကြီးလဲဇက်တိန်တော့မထင်နဲ့။မနက်ကမင်းတွန်းတော့ဘင်းရဲ့မိရဟာမိမတယောက်ငိုတယ်လို့ပဲ။လဲကြီးနားတော့မထင်နဲ့။နားရင်တော့မင်းဘဝတစ်စစ်ချိုးပြီးထင်ပါရဲ့ကွာဟုပြောလိုက်လေ။ဤတို့ဖြင့်လွန်စွာချဲရီတော့ဇန်နဝါရီလတို့ရောက်သွားပြီဖြစ်၏။ခွေးကြီးတန်တို့ဒေါ်ထွေးနဲ့ရှရိန်တို့ရောက်လာလေ၏။၎င်းတို့ရောက်လာတော့အချိန်တွင်လက်လက်အစောကြီးနင်းများမကွဲခင်ဖြစ်၏။ရှရိန်ဤခွေးကြီးကိုမြင်လင်ပြေး၍ဖတ်ထားလေ၏
ဖက်တီမှာယုံရင်မရအောင်တင်းကျပ်စွာဖတ်ထားခြင်းဖြစ်၏ထို့နောက်ဝူဝါဝါဖြင့်စကားအများကြီးပြောလေ၏တို့တော့ခွေးချီမှတပါတအိမ်လုံးမတိရှာပေခွေးချီတဘောပေါက်သည်မှာအကိုကိုချရင်သိစ်ချစ်တာပဲဟုဖြစ်တန်ရ၏ထို့အချိန်တိုင်းဒေါ်ထွေးကဘူရာယုံသားမှာရှရင်တို့အတော်တဝမ်းပွဲရှိတယ်ရှရင်ကဒီနေ့ကြောင်းကဝဲမှာဒီဇင်ဘာလကိုစောင့်တဲ့နီကီဆိုတဲ့တပ်သမီးလေးအဖြစ်နဲ့ကပြရပါသူ့အတော်စီမှာကတီးလုံးတပ်ပြားတွေရှိတယ်အဲ့ဒါလာပြီးကားတာကံကောင်းလို့ပေါ့ကွယ်ဒီကိုလွတ်လွတ်လပ်လပ်လာဖို့ဘတ်စကားစီးပြီးလာရတယ်ဟိုအကုတို့ကောင်ကကားတဲ့အသေးလိုက်ဖို့ပဲလှုပ်လို့မတည်ငြင်းခဲ့ရတယ်ဟုပြောရခွေးချီကဘယ်အကုတို့ကောင်လဲဒေါ်ထွေးရဲ့ဟုပြန်၍မေးလေ၏ထိုကဒေါ်ထွေးကနင့်ကိုတခိုးလို့ဆွတ်ဆွဲတဲ့ဟန်စိန်ပေါ့သူ့အရာသူ့ကိုချစ်ကားတစီဝယ်ပေးထားတယ်အဲ့ဒီကားကိုကြောင်းယူသွားတယ်ဆရာကတော်ဈေးသွားရင်လည်းအဲ့ဒီကားနဲ့အပုအချိုလှုပ်တယ်ရှရိကြောင်းသွားရင်လည်းပုတယ်ကျိုးတယ်ပေါ့ဒါပေမဲ့သူကားစီးရတာနဲ့သူကလူပြိုစကားပြောတာကိုနားထောင်ရတာနဲ့မကာမိပါဘူးကလေးခမရစိတ်ကိုအတော်အနှောင့်ယှက်ဖြစ်ရတယ်ဆရာကတော်မတ်ငွေခင်ကတော့သူ့သမီးနဲ့အဲ့ဒီကောင်ကိုအတော့ကိုတဘောတူနေပုံရတယ်ဘလောက်တောင်တဘောတူနေတယ်လဲဆိုရင်လွတ်မပေးရုံတမယ်ပဲရှိတော့တယ်ဟုပြောလိုက်လေခွေးချီဒီဟင်းနဲ့တက်ပြေးချလိုက်လေဤထို့နောက်ဒေါ်ထွေးနဲ့ရှရိန်တို့ပြန်သွားကြလေဤခွဲခွာခန်းဒီတွင်ရှရိန်ဒီခွေးချီလက်ကိုမလွတ်နိုင်ပဲရှိလေဤနောက်ဆုံးလွတ်ခန်းဒီကလေးတွင်ရှရိန်ဒီခွေးချီလက်ဖြားကလေးကိုဇန်းသွားလေဤဤတို့နေပင်ဆယ်တန်းဖြီချိန်တို့ရောက်လာလေတော့ဤခွေးချီဒီကောင်းစွာဖြီနိုင်ဤအောင်စင်းထွက်တော့အခါပညာရေးရုံးတွင်အောင်စင်းကိုတွား၍ဖက်ကြည့်ရာခွေးချီဆယ်တန်းအောင်ကြောင်းတီးရလေတော့ဤခွေးချီဒီ၎င်းငယ်တို့ဆယ်တန်းအောင်သောတကယ်ချင်းပြားကိုလက်ဖက်ရည်ဖြော်ရင်းတိုက်ခဲ့သည်ခွေးချီဒီဥကွာစီအားပြောရန်အတွက်သူ၏နေဆက်ကြဝရာတွန်းလဲကြီးကိုပျော်ရွှင်ဝမ်းမြောက်စွာတွန်းလာလေ၏ထိုအချိန်၌မြောက်ဘက်မှတောင်ဘက်သို့အချိန်ပြင်းစွာမောင်းလာသောချစ်ကားတစ်စီးသည်ခွေးချီတွန်းလာသောလဲကိုတိုက်ချလိုက်လေ၏ခွေးချီဒီလွှင့်၍မြောင်းထဲသို့ကျသွားလေ၏အနီးအနားရှိလူများကခွေးချီကိုတိုက်ကြီးဆေးရုံသို့ပို့ခဲ့လေ၏ခွေးကြီးမှာမူဆေးရုံရောက်သည့်အထိတတိမရသေးချေတတိယ၍မျက်လုံးဖွင့်ကြည့်လိုက်တော့အခါဟန်စိန်ဒီအသားရောက်နေပြီဖြစ်၏ထို့အခါဟန်စိန်ကဆရာကတော်ကသူ့ကြီးမအိမ်ကိုခိုင်းလိုက်တာကွအဲ့ဒီကအပြန်ပါမင်းရဲ့လဲကိုငါကားနဲ့တိုက်ပြီလားလဲကိုလည်းပြန်ပြီးပြင်ပေးမယ်ကွာမင်းကိုလည်းငွေ900တက်တက်ပေးမယ်အမှုမဖွင့်တဲ့ခွေးကြီးဟုပြောလိုက်ရာခွေးကြီးကလဲလဲပြင်ပေးမနေနဲ့မင်းစီက900လဲငါမလိုချင်ဘူးအမှုလည်းမဖွင့်ဘူးမင်းသွားတော့ဟုပြောလိုက်ရာအနည်းတွေရှိတော့ဥကွာစီကဘေးကျင့်စဉ်တစ်ကိုချွတ်ချွတ်မော့မော့အောင်မြင်သွားပြီဟေးဟုဝမ်းပြောက်ဝမ်းသာပြောလိုက်လေတော့တည်းအခန်းခွန်မနှောကျင့်စဉ်နှစ်ကိုတင်ကြားခြင်းခွေးကြီးရေမနှောကျင့်စဉ်နှစ်ကတော့ပီကန်းချင်းဆိုတဲ့ကျင့်စဉ်ပဲကွပီကန်းချင်းဆိုတာနဲ့ရယူချင်းဆိုတာကိုမင်းနားလည်ဖို့ကတော့ရေစီးချောင်းတစ်ခုတည်းကွဟိုးဘက်နဲ့ဒီဘက်အမြင့်ကိုပြောတာကွပီကန်းချင်းနဲ့စွန့်ချင်းချင်းဆိုတာတတိတခြားစီလို့ထင်ရတယ်နော်အမှန်ကတပေါင်းတစည်းတည်းကမြစ်တစ်ခုတည်းရဲ့အထက်နဲ့အောက်လူပေါ့စက်ကြဝရာမာကမပြက်ဖြစ်ပြက်လှုပ်ရှားနေတာကခနာကိုယ်ထဲမှာလဲတွေးလဲပန်းနေတဲ့ဆိုတာကလဲအဲ့ဒီဥပဒေရထဲမှာအကျုံးဝင်နေကျွယ်ဝချင်းဆိုတာကအခြားစကားနဲ့ပြောရင်စီးစင်းနေခြင်းပဲစွာဆိုတာကလဲအဲ့ဒီစီးစင်းခြင်းမှာပဲပေါ်ပေါက်တယ်ကငွေကိုအင်္ဂလိပ်လို currency လို့ခေါ်တယ်မဟုတ်လားအဲ့ဒါကလဲစီးစင်းနေတာကိုပြောတာပဲအဲ့ဒီ currency ဆိုတဲ့အင်္ဂလိပ်စကားရဲ့မူရင်းဟာလက်တင်စကား character ဆိုတာကလာတာကွာအဓိပ္ပာယ်ကပြေးလွှားရလို့အဓိပ္ပာယ်ရတယ်အဲ့ဒီတော့ငွေကိုအစည်းမခံပဲတင်းစည်းထားလိုက်တာနဲ့ငွေရဲ့အဓိပ္ပာယ်ပျောက်ဆုံးသွားရောငွေရဲ့အဓိပ္ပာယ်ပျောက်ဆုံးသွားတာနဲ့စီးစင်းတဲ့အဓိပ္ပာယ်ပါပျောက်ဆုံးသွားရောငွေကိုမစည်းပဲရက်သွားအောင်တင်းထားတာဟာရှင်နေတဲ့စွမ်းအောင်ကိုရှင်းပြတာနဲ့အတူတူပဲကွာလူမှုဆက်ဆံရေးတစ်ခုလုံးကိုကြည့်မယ်ဆိုရင်အပေးနဲ့အယူပဲရှိတယ်ကွပေးမလားယူမလားဒါပဲရှိတယ်ကွအဲ့ဒီအပေးယူကိုရက်ဆိုင်တော့အောင်လှုပ်တာဟာစက်ကြဝရာရဲ့တဘာဝဆွမ်းအောက်ကိုအနောက်အရှက်ပြုတ်ရရောက်တယ်ကွမကြီးစေလေးတစ်စိတ်ဟာမကြီးတော်ကြီးဖြစ်ဖို့အာမခံချက်ပေးပြီးသားပဲကွဒါပေမဲ့အဲ့ဒီမကြီးစေလေးဟာမြေဩဇာကောင်းတဲ့မြေကြီးနဲ့တော့ဆက်သွယ်ရမှာပေါ့ကွအဲ့ဒီလိုဆက်သွယ်ပိုးချလိုက်တာနဲ့မကြီးပေပေါင်းရာထောင်ဖြစ်သွားလိမ့်မယ်အဲ့ဒီနမူနာကိုကြည့်ပြီးတော့မြပြပေးတိုင်းလေးမြပြရတိုင်းလေးကိုသဘောပေါက်ပြီးတော့ပေးပြီးပြန်လာတော့အမြောက်တင်ချာနဲ့ပြန်ပြီးဝင်လာတတ်တယ်။ဒါပေမဲ့ပေးခြင်းရဲ့နောက်ွယ်မှာရည်ရွယ်ချက်တော့ရှိရမယ်။အဲ့ဒါကတော့ပျော်ရွှင်ခြင်းကိုဖန်တီးတယ်ဆိုတဲ့ရည်ရွယ်ချက်ကလေးထည့်ထားရမယ်။ပျော်ရွှင်မှုဟာအသက်သက်ကိုဖန်တီးတယ်ကွ။
Now we are big and better be. The Lodaha, he did a qua. Big and yama, pity barbe. Any pity and now grandma, do watch it yawn a lame. Now the cougar, you live a qua. Do the wow, pity pier on Bisway, Gule, pity pier abogua. Any little big and boot, lila, danger at Tema, Nita deco, big and boot, legion, dangerha, Gumachungero war. Gumuama, goundary, the piece of ye. Daniaba needing a little time, Lurigo, Goundary Pippo, Nita Pubia Egua. Tao Lichimo, Sophia like that, Kama, mainly that Vecchi Mabe, but do that tree. Ah, Babia Bia Bablelo, since I be Bibu Lota. Be that Sura, you would be see Chijima Hobabu, Bagley the Willet, Bilu Yare, Sue down Yazarile, Bilu Yare. The guest Swazi, the big engine Sura, the Lona Ma Pippo, and Aqua. Chung Edu, Sao Chi. A lean at Pugin, Chimu Topana Pugin, and meet that the Ari Wagua. And I will be game and sue ye, a poom of Chennai, big and chin we want. Bidasura, Chibia de Yamakome, a Chimazo, big and I did less our own qua. Ubamaqua, Ludia de Tribisuara, do go, they say so. Say take a suit down below yare, do drap Joshua Murray, be deedre, Jimosiari, Lavazilo, say take a day, I own you suit down below yare. A Sanaha, a lone swan, she the Sanagua. Now a chinticu lota agua. But do ego man less on my barbe, a labour thwabu so that a chinticu lota. A lo sura, being a busy at Cushide, choke up wedida, but less of you da malelo, busy as she did. But now best see a qua, badly the widow, you da mare, now the cua, kept yarding the cuoma, do that suit down me and suit down Sally, ye be you da mare. Now the coo binti tabuga. Tabawa de Ajiga. Do piso on Bita Varewa. Jet de out Loma Tabau. Papsilo le surot, Tabawa de Ajiga, that shed a swaji qua. Any that shed a swaji ya, meha, that shed a swari ya. A mui utagua. The na osae, yinga yinga ha, that shed a swari pit de qua. Any that shed a swau, a pitara ha, biti ye, bita de ae, yi moji ye, yinga ye. A same ye qua, and I will ye shower, be a drap, the shower day. To the wild drap ye shower, be a drap, Lulu Yona Valley Bay. And you are dear bandit. Jizzy and Lotongle will be a messuade by ye matalai. Dear, Laha beg away to doa, but who never treat it, less out the coop beepy of Biba Bay. And he less out her, bangling away pitching pibe, be now put out ye, suit out ye lay pitching pibe. Ah, any do less out be that drap. Did it a poop, be dee, drewa murri, boochab and lemadri, yawn out of eh? Do the worry, see you let, be dee, drewa murri, yawshi, doavazi. Any do suit down yam eh, qua. Near, ah, did it a poop, but why be that less out you, Jesus, days of pin, lecamare. Ah, the bawa de yaya less out you, why be a word that lecamabe? Any less out we ha, the old ye left pitching pibe. Gleary, do Judah and pitching pibe. Sauba jarry that, this a gleary and pitching pibe. And I read that, do you want to rip sit there, Jewa Chada Muri, weary. Soon down Mitari will let Lacamo a sin in Pinny, mamma. Though, Laha, less on the Emma, Lozwa Tabuchi and Yanadia. A sound shall care, Babu, Lodugo, sound shall care, Maji. Chibo Tomada, Pugino, Mucha, Belemetry, Pulo, mamma. But you don't do it, Zaraba Jolive, Pioche, be dee. Ye Moziaro, Tutano, Yashi Mazirano, Sutan Vima, Zarabio, a chingo, Pulo me, so that chins a mequa who purely eat. Quiji, Tioji Uquasitama, but no chins in the Mandigo, Gonzo, the UK with PE. Tojins in the Kugo Yavino. Quiji, Saturday, Lichin or Chima Sayu, the Lacha Roca, Lagawi Yoyi, Tidi Dadai, Pione Dali Roy, Vienale, Chile Lai. Quiji Bianao, Chiazu Abonga, Ijanwari, who can Zaya eat? Mianu Abonga, Quiji will chicken Gino Lajari. Goody Chin Sabia, Bobo Lali Rodri. A can shit, Quiji branding in prison, Jay. Ugua City, Mido Pitimidi. Gozo Zain Mamma Matrape, Yonder weather dot the Ogalina Ugo, Naya Tabile, Lagawa Moon, Nirai Lulu, Motoga Washodo, the Nigon Doyoli. Drawing out a cardile, double in a pit, the pay pure you, Terai. Ijagui Biale, where Dwali,
ပြန်လာတော့အခါတိုက်လဲ၎င်း၏တကူလုံး၌ဆက်စီပြားပေးချန်နေလေ၏ထို့ကြောင့်ခွေးကြီးကဥကွာစီအားဥကွာစီဝက်ရှော့ကိုနေ့တိုင်းတွားပြီးဘာတွေလုပ်နေတာလဲဟုမေးရာဥကွာစီကမော်တော်ကားပြေတဲ့ပြေကြောင်ကိုအောင်ပါကျူရဲ့ဝက်ရှော့မှာတွားပြီးတည်တန်းတက်နေတာကွကိုအောင်ပါကျူကြီးကစိတ်ကောင်းရှိရှာပါတယ်ကွာဒီဒီချာချာပြပေးရှာပါတယ်ကားကလည်းကြိုးစားပြီးတည်ယူတယ်ကွအခုဆိုရင်ဓာတ်စီတဲ့ဘောင်းတဲ့အီဂျီကိုကောက်ကောက်ဓာတ်လည်နေပြီဒီစင်နဲ့ဘောင်းတဲ့အီဂျီကိုတည်ဖို့ပဲကြံတော့တယ်ဟုပြောလေ၏ဥကွာစီဒီဤတို့လေကိုအောင်ပါကျူကြီးဝက်ရှော့တွင်6လခန့်ပြေကြာတည်ပြီးတော့ဒေါ့ဂျစ်ခက်လက်လက်တစည်းဝယ်ယူလေတော့၏ပြီးလေဝော်ဒီပြေ၍တည်၏စိတ်ကြိုက်ပြင်ဆင်ပြီးတော့အခါကားဘေးတွင်ကွာစီဟူသောစာကြီးကိုရေးလေ၏ကွာတာတွင်စီတော့အောင်ကွာစီဘတ်စ်ကားကိုစီးဟူ၍လည်းရေးထား၏ကားတာတော်ရဲ့ပြားတွင်ကားကိုကိုယ်တိုင်ပြေ၏ဥကွာစီသည်ရန်ကုန်မှလာ၍အလုလုတော်ယုံဓမာပြားကိုအပြည့်တွင်ကားဖြင့်တင်လေ၏ရန်ကုန်သို့သွားပြီးခီးတဲ့ပြားကိုလည်းတင်ဆောင်တော်တတ်၏သူ့ဘတ်စ်ကားတွင်စပယ်ယာပါခွေးချီဖြစ်၏ထို့နောက်ဥကွာစီကခွေးချီအားဒီလိုခွေးချီရဲ့ကားထောင်ချေလို့တော့မဟုတ်ပါဘူးကွာလူတွေတွားရေးလာရေးခတ်တာတီးလို့စိတ်ကူးပေါ်လာတာတဲ့အဲ့ဒီလိုလှုပ်လိုက်တာပဲဆိုင်ကိုတော့ကောက်သွဲဆိုတဲ့ကောင်လေးနဲ့လွှဲထားရတယ်ကောင်လေးကတစ္ဆာရှိပါတယ်တစ္ဆာရှိတယ်ဆိုတာတခြားကိုပြောတာမဟုတ်ဘူးအခုထိမခိုးတတ်သေးတာကိုပြောတာဟုပြောလိုက်လေခွေးကြီးကအခုမခိုးသေးဘူးဆိုတော့နောက်ဆိုရင်ခိုးမယ်လို့ခင်ဗျားကပြောချင်တာလားဟုမေးလိုက်ရာဥကွာစီကရှိလေ၏ထို့တော့ရည်ပြီးတော့ဝေဘာကအလက်ကျစ်လို့ခေါ်တဲ့ယောဂတစ်မျိုးရှိတယ်ကွာတတိပါအဲ့ဒီရာတာဒီကောင်လေးမှာပေါက်ပါပဲအဲ့ဒီလိုပေါက်တဲ့နေ့ခိုးပါပဲအဲ့ဒီငွေအလက်ချစ်ယောဂါဟာ10ယောက်မှ9ယောက်ဖြစ်တတ်တယ်ကွာကာကွယ်ဖို့စေးမရှိဘူးအရင်ကဒီအိမ်ပါလက်တူပါလေးတယောက်ခေါ်ထားဘူးတယ်ပတ်ဆက်တွေလည်းသူပဲသိရတယ်စည်ရင်းလည်းသူပဲကြံရတယ်တတိပါအဲ့ဒီတူပါလေးဟာငွေအလက်ချစ်ရာတာပေါက်ပါလေရောအဲ့ဒါကိုကဖတ်ပြီးတယ်အဲ့ဒီတော့ကောင်မလေးကရှက်ပြီးသူ့အိမ်ကိုပြန်ချေနေပြီအဲ့ဒီအချိန်မှာသူတောက်တဲ့ coffee တဲကိုငါကကတခုအမုတ်ထောင်းပြီးထည့်ပြီးလိုက်တယ်။အဲ့ဒီတော့ဝန်းတွေသွားတာပေါ့ကွာ။အဲ့ဒီတော့သူ့မိအိမ်ကိုပြန်ပဲဆိုပြီးပြန်သွားတာပဲ။အဲ့ဒီလိုပြန်သွားပြီးမကြခင်ပါပဲ။ကောင်လေးတယောက်နဲ့မင်္ဂလာဆောင်တော့တာပဲ။သူ့ဘက်ကအကုန်ကြခံပြီးဆောင်တာဘယ်ကနေဘလို့ရလာတလဲလို့မမေးနဲ့။ငါအိမ်ကနေပြန်သွားတာပဲ။ငါကအဲ့ဒါကိုအပြစ်မသိပါဘူး။ဒါကတဘာဝပဲဟုပြောလိုက်ရာခွေးကြီးကလူတိုင်းတော့မဟုတ်ဘူးထင်တယ်။တချို့ဆိုရင်လုံမမဟုတ်ဘူးပြောလိုက်ရာဥကွာစီကမေးလို့လူမျိုးကတော့ဘယ်လုံမမလဲမေးကမနှောချင်းစင်နှစ်ကိုကြည့်နေပြီပဲဝီစီးတဲ့ရင်စီးချောင်းကိုမေးကတိနေပြီပဲအသေးဖွဲကိုမေးကဘယ်လုံတော့မလဲမကြခင်ပါမေးစီကိုဝီစီးချောင်းကြီးစီးလာလိမ့်မယ်အဲ့ဒီအခါမှာခွေးချီးဆိုတဲ့ကောင်ချမ်းသာသွားပြီပေါ့ဟုပြောကတခိခိရည်လီလီတော့ဤတနေ့တွင်ရေကုန်တို့သွားပြီမိမခီးတဲ့တုံးခွေးချီးတို့ကားပေါ်တို့တက်လေဤထိုတိုးဦးစလုံးပါဖြူဖြူတက်တက်ပြဖြစ်ဤထိုထဲတွင်တယောက်ပါအသားရည်ဝင်းဝါယုံပြပကရုပ်ရည်လဲချောပေါ်လေဤသူဒီအဖိုးတတော်တည်ရင်အိတ်ကြီးကိုလွှဲထားလေဤသူကရှေးဦးစွာတက်၍ကားဤခေါင်းရည်အကျဆုံးတရားတွေထိုင်ဤကြံတယောက်ကရှေးစစ်တော့စစ်တက်ကသူဤဘေးတွေဝေးထိုင်ကြလေဤထိုမင်းမာဤထိုင်ပြီးနေတဲ့တပြိုင်တက်လွှဲထားတော့တည်ရင်အိတ်ကိုပခုံးမှဖြုတ်လိုက်လေဤကြံမင်းမာတဦးကသူ့ကိုမမတီဟုခေါ်တယ်ကိုလဲခွေးချီတတိပြုပြီလေဤသူတို့ဒီပဇောတော်အထိလိုက်ပါလာကြပြီဘဇိုတော်တို့ရောက်တော့အခါအရှိုးရှိုးဆင်းသွားလေထိုမိမသည်သူ၏လွယ်အကြီးကိုမလွယ်ပဲမိ၍ထားခဲ့လေ၏ခွေးကြီးသည်ထိုအိတ်ကိုတွား၍ပါကြည့်ပြီးလေသူတပားယူသွားပြီးဆိုးတဖြစ်ဆလွယ်တိုင်းထားလိုက်လေ၏ထို့နောက်ဥကွာစီ၏စောစောကဆင်းသွားတဲ့မိမတယောက်တရင်အိတ်ကြီးတစ်လုံးပေးချန်ခဲ့တယ်ဗျာဟုပြောလေဥကွာစီကဒီလိုဆိုတော့မင်းထောပြီဘောဟုပြောလိုက်ရာခွေးကြီးကမထောပါဘူးဥကွာစီရဲ့ကျွန်တော်ဥစ္စာမှမဟုတ်တာသူဥစ္စာပဲပိုင်းရှင်ပြန်တောင်းရင်ပေးရပါဘောဟုပြောလိုက်လေ၏ကားတည်း၍အိမ်တို့ပြန်ရောက်သွားတော့အခါဆရာတမဲတဦးလည်းထိုတရင်အိတ်ကြီးကိုဖွင့်ရင်ကြည့်ကြလေ၏ထိုတို့ဖွင့်ကြည့်ရာဝေသားကြီးသုံးသိန်းပါ၏စိတ်ရွှေကိုလက်ဝက်လက်စာအပြောက်များလည်းပါ၏ဆက်ကွေးဖြင့်ထဲထားသောလုံးချောပရပြား28လုံးပါ၏နောက်တနေ့တွင်ကားသားရဖြစ်၍ဥကွာစီဒီကားကိုပြေးလေ၏ထိုအချိန်၌အိမ်ပေးကြံခဲ့သောမိမသည်ရောက်လာလေတော့၏ထိုမိမကပြုံး၍ခွေးကြီးအားမောင်လေးရဲ့မင်းကပပတို့ဆင်းသွားတော့ကကားပေါ်မှာတည်ရင်အိတ်တစ်လုံးပေးချန်ခဲ့တယ်။မောင်လေးပြားတွေးမိသေးလားဟုမေးဟာခွေးကြီးကတွေးပြီပါလေပပရဲ့အထဲမှာငွေ3ဒိလဲတွေးတယ်။စိတ်ရွှေလက်ဝက်လက်စားတွေလဲတွေးတယ်။စာအိတ်အညိုနဲ့ထည့်ထားတဲ့ဗရပြားတွေလဲတွေးတယ်။ပ
ပြီးတော့စားရအဟောင်းတစ်လုံးနဲ့တွေ့တယ်စိတ်တော့မဆိုးတဲ့ဘာဘာအိတ်ဖြစ်တယ်ဆိုရင်အဲ့ဒီစားအိတ်ပါပါတဲ့လိမ့်စာကိုကျွန်တော်ရုပ်ပြပါမယ်ဒါနဲ့ကျွန်တော်ပြီးပါမယ်ဟုပြောလိုက်ရာထိုမိမကတို့ပရဒီရှက်ကော့ရဲ့ဘူကူပြုတ်လို့ရေးထားတာပါဟုပြောလိုက်ရာခွေးကြီးလည်းမဆိုင်မတော်ဘူးတိုင်တွေချိတ်ထားတော့အိတ်ကိုဖြုတ်၍ထိုမိမကိုပေးလေ၏ထိုကခွေးကြီးကမယူမရ ထိုကခွေးကြီးကမယူမရစေတဲ့ပပရဲ့ကျွန်တော်ကကြည့်စေတဲ့ဒီနေရတာပါဒါမျိုးတွေမယူရပါဘူးပပကုပစ္စည်းကိုပြန်ရလို့ရသွားတဲ့ပီတိဟာကျွန်တော်ပေးတဲ့လက်ဆောင်လို့နားလေလိုက်ပါကျွန်တော်ကဥကွာစီကားပါစပယ်ရကျွန်တော်ကဥကွာစီကားပါစပယ်ရလို့နေရတာပါကျွန်တော်တပည့်ကခွေးချီးတဲ့ဟုပြောလိုက်ရဘရဒီက မောင်လေးလောက်ယူထားတဲ့လူဒီခေတ်ထဲမှာရှိတယ်ဆိုတာကိုသူများကိုပြောပြရင်ယုံတော့ယုံပါမဟုတ်ဘူးမဘဘလူတော်ဂျေဇုဆက်ရမယ်မသိတော့ဘူးဟုပြောလိုက်ရာခွေးကြီးကကျွန်တော်ဘာမှမပေးပဲပြန်သွားတာဟာဂျေဇုဆက်တာပါပဲကျွန်တော်ကြည့်စီလဲမပြတ်တော့ဘူးဟုပြောလိုက်လေဘရဒီလဲခွေးကြီးဟာလက်အုပ်ချီ၍တီလာကိုကြောက်ပါတယ်ဟုဆိုကပြန်သွားနေတော့ဤထိုအကြောင်းအရာကိုအလုံးစုံကြားနေရတော့ဥကွာစီကလူကလေးပေါ့
ဲတယောက်ကရေးလိုက်တယ်ဆိုတာစိတ်ဓာတ်အရာပါအတော်မြင့်နေပြီ။မင်းကတော့ဘတော်ကျင်စီ90ကိုအောင်ပဲကောင်းပါကွာဟုအာရဝန်သာပြောလိုက်တော့ဤ။ထိုးတော့တဲ့ဗရဏီဒီခွေးချီတို့အိမ်တို့မကြာခဏရောက်လာတတ်ဤ။ရောက်လာသည့်အခါတိုင်းလဲဥကွာစီနှင့်ခွေးချီစားရန်အတွက်ပန်းသေးခေါက်ဆွဲစီချက်ခေါက်ဆွဲများဝယ်လာတတ်ဤ။တခါတွင်ဗရဏီကသူတော်ကောင်းတွေနေတဲ့အိမ်ဆိုတော့ချက်တည်းရှိလို့မကြာခဏလာလေတာပါ။အကြောင်းထူကတော့မရှိပါဘူးပြီးတော့ဘောက်ခွေးကြီးရဲ့ပြက်တာကလည်းမြေလိုက်တာနဲ့မြေရသူအဖို့အေးချက်သွားတယ်ဘလို့တတ်ပြလဲမသိဘူးတော့တခုတော့ပြောအောင်ပဲမမနဲ့တီးတယ်ကျောင်းဆရာလင်မယားတယောက်ရေကုန်ပါရှိတယ်သူတို့ကအကြောင်းလေးနဲ့ထောက်ထားတယ်ဒီခေတ်မှာတော့ယောက်ျားလှုပ်တဲ့သူကအတန်းကျောင်းကလေးမှာစာပြတယ်ဆရာတပည့်ကဥတော်ကောင်းတဲ့ဆရာကတော်တပည့်ကမတ်ကွေခေတဲ့သူတို့အိမ်ကိုတွက်လဲရင်စကားနဲ့ဆုံကြတာနဲ့ဘာဘာရတာအိတ်ပြန်ရဖို့ကလေးကိုသူတို့ကိုပြောပြလိုက်တယ်။အဲ့ဒီလိုပြောပြလိုက်တော့ဘောက်ခွေးကြီးအကြောင်းလဲပါသွားတာပေါ့လေ။သူတို့တယောက်စလုံးပြတ်တောင်ပခက်ပဲနားထောင်နေကြတယ်။ဘာဘာစကားလဲဆုံးရောဆရာဦးတော်ကောင်းရဲ့မျက်လုံးအိတ်တွေကမျက်ရည်တွေထွက်ကြလာတယ်။အဲ့ဒီလိုထွက်ကြလာရုံနဲ့မဟုတ်ဘူး။တပည့်ခွေးကြီးရေဆရာကတော့တောင်းတရပါပြီကွာလို့ရေရွတ်လိုက်တယ်။ဘာဘာကတော့ဘာအကြောင်းရမှမသိပါဘူး။အသားပါလေသူတို့အိမ်ကထွေးချက်တဲ့ဒေါ်ထွေးဆိုတဲ့မိဘကြီးတယောက်ထိုင်နေတယ်။အဲ့ဒီအတော်ကြီးကလည်းမျက်ရည်တွေကျလာတယ်။ပြီးတော့ဒေါ်ထွေးကဆရာဦးတော်ကောင်းရဲ့သမီးလေးရှရိဆိုတဲ့စကားမပြောတတ်တဲ့ကောင်းမလေးကိုလက်ဟန်ချီဟန်နဲ့ရှင်းပြနေတယ်။အဲ့ဒီကောင်းမလေးကလည်းမျက်ရည်တွေကျလာတယ်။အဲ့ဒါနဲ့ဘပလည်းအသေးပတိတိုင်းလို့မရပကမေးကြည့်တော့ဆရာဦးတော်ကောင်းကရှင်းပြတယ်။ဘရဒီဒီပြောတဲ့ခွေးကြီးဆိုတာကတပည့်ပေါ့။သူကဒီမှာတေရတာသူပစ္စပ်မခိုးပဲနဲ့ခိုးတယ်လို့တယောက်ယောက်ကကြောက်တွန်းလို့သူ့ကိုကရိုက်တက်ပြီးရိုက်ကြီးတကောင်ပေါက်ထုတ်လိုက်တာအခုတော့ကတောင်းတရပြီသူဟာသူတော်ကောင်းပဲတဲ့တဲ့ကောင်းတဲ့သူတော်ကောင်းမဟုတ်ဘူးအများကြီးကောင်းတဲ့သူတော်ကောင်းပဲလို့ဘပကိုပြောပြတယ်ထို့နောက်ဘရနီကခွေးကြီးအားသူတို့ပြောတဲ့အတိုင်းဆိုမောင်ခွေးကြီးဟာစပယ်ယာလိုက်နေတာဆိုပေမဲ့ဆယ်ရက်အောင်ပြီဆိုဟုမေးလိုက်ရာခွေးကြီးကဟုတ်ပါတယ်ဗျာကျွန်တော်ဒီနှစ်ပဲဆယ်ရက်အောင်ပါတယ်အင်္ဂလိပ်စာနဲ့တင်ချာမှာဂုဏ်ထူးထွက်ပါတယ်လို့ပြောလိုက်လေဘရန်ဒီကမောင်ခွေးကြီးလိုရုပ်ရည်တက်ပြက်ပုံပညာတက်ပုံနဲ့စပယ်ယာလောက်တာဟုတော့မမသဘောမကျဘူးကွယ်အလုတ်ကောင်းကောင်းလေးတစ်ခုတော့ရှာပြီးလှုပ်စေချင်တယ်ဟုပြောလိုက်ရာခွေးကြီးကကျွန်တော်လည်းအဲ့လိုလှုပ်ချင်ပါတယ်အခုစပယ်ယာအလုတ်လှုပ်နေတယ်ဆိုတာကလည်းကျွန်တော်အတွက်မဟုတ်ပါဘူးကျွန်တော်ဆရာအတွက်ပါဘလို့အလုတ်မျိုးလှုပ်ရမယ်ဆိုတာကျွန်တော်မသိပါဘူးလောကကောင်းကောင်းတစ်ခုရွေးချယ်လောက်ရပဲဆိုတာကိုတော့ကျွန်တော်သဘောပေါက်ပါတယ်ကျွန်တော်ဘလို့အလုပ်မျိုးရွေးချယ်ရမယ်ဆိုတာပမ္ပဘရန်ဒီသိရင်လည်းညွန်ပြပေးပါဟုပြောလိုက်လေတော့ဤထိုအခါဘရန်ဒီကဒီလိုမောင်ခွေးကြီးရဲ့ဗရပြားတို့ဒီလာတို့စားတဲ့ရန်တာလောက်ကဟာမမတို့ရဲ့ဘိုးဘေးဘီဘေးလောက်လာတဲ့လောက်ကန်ကွက်မမကမိုးကုတ်ရှမ်းတော်သူအစ်စ်အဲ့ဒီလောကမှာလည်းမမကနာမည်တစ်လုံးနဲ့ဘရန်ဒီလို့ပြောလိုက်ရင်လူတိုင်းသိတယ်အဲ့တော့ဘောက်ခွေးကြီးကိုအကြံပေးချင်တာကမမမင်းကိုအဲ့ဒီရတာအကြောင်းနားလည်အောင်သင်ပေးမယ်အဲ့ဒီလောကကိုဝင်ဆက်အောင်လုပ်ပေးမယ်မင်းလိုတစ္ဆာရှိပုံယူတာပုံနဲ့ဆိုရင်တချီတည်းထောင်သွားမယ်ဘလို့လဲဘောက်ခွေးကြီးဟုမေးလိုက်ရာ
ခွေးကြီးဒီပြန်မပြောပဲဥကွာစီအားလမ်းကြည့်လိုက်လေဤအခုမေးကပေးထားတဲ့မုံကဘိမုံကဘရန်ဒီပေးမဲ့မုံကကိတ်မုံကဘာစဉ်းစားစရာရှိလဲဟုပြောလိုက်ရာခွေးကြီးလည်းခေါင်းကိုညှိလိုက်လေဤထို့နောက်တွင်ကဘရန်ဒီဒီခွေးကြီးအားရန်ကုန်သို့ခေါ်သွားပြီလေအဝတ်အစားအကောင်းစားများချုပ်လုပ်ပေးလေဤထို့နောက်မိုးကုတ်တို့တဘာရဲခေါ်သွားလေတော့ဤမိုးကုတ်တွင်ရှိတော်၎င်းတဲ့အသူနေသည့်အတော်သားချင်းများကဘဲအကောင်လဲဟုမေးရာဘရန်ဒီကအဒီမှာအဖို့တဟဲမရှိဘူးမောင်လေးတယောက်ကောက်ရလို့ခေါ်လာတာဘလောက်ကောင်းတဲ့မောင်လေးလဲဆိုတာရှင်းပြမယ်ဟုဆိုကာအစအဆုံးရှင်းပြလေတော့ဤထိုက၎င်း၏အတော်တားချင်းများသည်မောင်ခွေးကြီးအားကြီးပြူစွာလက်ခံလိုက်ကြလေတော့တည်းအခန်းကိုခွေးကြီးကကိုတာတီတို့လင်မယားကိုမော်တော်ကားတစ်စီးဖြင့်ကြော့ခြင်းဘရန်ဒီဒီခွေးကြီးအားကြောက်ရရနာနဲ့ပတ်သက်သောပညာကိုဆရာစားမှချမ်းပဲအသေးစိတ်တင်ပြပေးလေ၏ထို့ပြင်၎င်းသွားသောကြောက်အယောင်းဝယ်လှုပ်တော်ပွဲများကိုလည်းခွေးကြီးကိုခေါ်သွားတတ်၏ခွေးကြီးကိုကြံရနာကုံတယ်များနဲ့မိတ်ဆက်ပေး၏ခွေးကြီးကိုမြင်ကြကုန်သောရန္တာကုံတယ်များသည်ချစ်ခင်သွားကြကုန်၏ယုံကြည်သွားကြကုန်၏ဘရန်ဒီကလည်းခွေးကြီးကိုတီးခြားလွှတ်၍အယောင်းဝယ်လှုပ်ခိုင်းသည်လည်းရှိ၏ခွေးကြီးသည်ဘရန်ဒီထင်ရသည်ထက်ပင်ညာကောင်းသောကြောင့်ချောင်းပြည့်ရန္တာပညာကို6လအတွင်း၌ပင်ကောင်းစွာတက်ကျွမ်းသွားလျော်၏ဘရန်ဒီသည်တခါတရံရန္တာဖြစ်စီများနှင့်ခွေးကြီးကိုရန်ကုန်သို့လွှတ်၍ရောင်းချခိုင်းလေ၏ခွေးကြီးသည်ရန်ကုန်သို့ရောက်တော်အခါ၌တိုက်ကြီးတို့သွား၍ဥကွာစီနှင့်တွေ့ဆုံမြဲဖြစ်၏ခွေးကြီးရောက်သွားချိန်၌ဥကွာစီသည်မော်တော်ကားတစ်စီးရှိနေပြီဖြစ်၏သူ၏မော်တော်ကားကိုလည်းကွာစီ1ကွာစီ2ဟူ၍အမိပေးထားလေ၏ဥကွာစီကခွေးကြီးကိုမြင်လေငါလူတထွေးတမွေးကြီးဖြစ်လာပါလားဟုပြောလေ၏ထိုအခါခွေးကြီးကအဲ့ဒါကအရေးမကြီးဘူးဥကွာစီရေသင်ခန်းစာဆက်တက်ရအောင်ပဲလေဟုပြောလိုက်ရာဥကွာစီကရင်မောမန္တာဘောကလူရဲ့အခုတက်ရမယ့်သင်ခန်းစာကတော့နံပါတ်3သင်ခန်းစာကွာအဲ့ဒီသင်ခန်းစာကအကြောင်းအကျိုးတရားမှန်တဲ့ပြပါအကြောင်းတရားကင်းပြီးမဖြစ်နိုင်ဘူးတဲ့အလွယ်မှတ်ထားဖို့ကတော့ကိုဟာဘလူမျိုးစီလဲကိုဟာဘလူမျိုးစီမျိုးစိုက်တယ်လဲအဲ့ဒီကပေါက်လာတဲ့အသီးပွင့်တွေကိုပဲပြန်လဲရိတ်သိမ်းရမှာနော်ကောင်းတာတွေစိုက်ရင်ကောင်းတာရိတ်သိမ်းရမယ်မကောင်းတာတွေစိုက်ရင်မကောင်းတာတွေရိတ်သိမ်းရမယ်အဲ့ဒါဟာတီစာပေါက်ပဲအဲ့ဒီတော့ကိုဟာဘလူအကြောင်းတရားမျိုးစိုက်ပြုံးမလဲဆိုတာကိုရွေးချယ်ရတော့မယ်မကောင်းမှုမျိုးစီတွေကိုစိုက်ပြုံးရင်တော့မကောင်းတာပဲရိတ်သိမ်းရလိမ့်မယ်ပြီးတော့မကောင်းမှုဟာတိလို့ပဲကျူးလွန်ကျူးလွန်မတိပဲနဲ့ပဲကျူးလွန်ကျူးလွန်တက်ရောက်လာမဲ့မကောင်းကျိုးကတော့အတူတူပဲနော်တူတူပြောမယ်ကွာမိဟိုပူတယ်လို့သိပြီးကန်ကန်ပူတယ်လို့မတိပဲနဲ့ကန်ကန်သူကတော့ပူမှာပဲကိုလောက်တဲ့အလုပ်ဟာကိုပတ်ဝန်းကျင်မှာရှိတဲ့လူတွေကိုပီတိဖြစ်စေတာလားပျော်ရွှင်မှုဖြစ်စေတာလားအဲ့ဒါစဉ်းစားပြီးအကောင်းဖက်အလေးတိုင်လှုပ်ပြီးတော့ကိုရွေးချယ်တဲ့အပြုအမူတစ်ခုဟာကိုကိုလည်းစိတ်အနှောင့်အယှက်ဖြစ်စေတယ်သူတမားကိုလည်းစိတ်အနှောင့်အယှက်ဖြစ်စေတယ်ထင်းရင်အဲ့ဒါကိုမလုပ်နဲ့တော့အဲ့ဒီတော့တခဏတိုင်းတခဏတိုင်းမှာကိုအမားမရှိအောင်နေရတော့မှာပါအမားမရှိအောင်နေရတော့မှာပေါ့အဲ့ဒီလိုမှအမားမရှိအောင်နေထိုင်ပြုမှုဖို့ဆိုတာကသတိလိုတာပေါ့နေတာထိုင်တာကလည်းကိုဘဝနဲ့အဆက်အောင်အစဉ်သတိထားရတယ်ကွမနှက်ဖက်ကျမ်းမာရေးလေးချင်တဲ့အနေနဲ့ပြင်းရင်ချော်လဲပြီးခြေတော့ကျိုးတယ်ဆိုပါတော့အဲ့ဒီအခါမှာသတိရှိတော့တဘာဝတရားကြီးကအလင်းစလိုမလုပ်ဖို့အချိန်နဲ့ပြေးတာကိုလက်မခံတော့ဘူးလို့သတိပေးနေပြီနောက်တစ်ခါထပ်ပြီးမကြိုးအောင်သတိထားဖို့လိုနေပြီဆိုတာကိုနားလည်ပြီးတော့နောက်တစ်ခါခြေတော့ထပ်မကြိုးဖို့သတိထားတဲ့အပြင်စီးတဲ့ဖက်နှက်ကိုလည်းဟန်ချက်ညီအောင်ပုံစံပြင်ရမယ်ကို့လိုခြေတော့မကြိုးဘူးတဲ့လူတွေကိုလည်းမကြိုးရလေအောင်စာအုပ်တအုပ်တောင်ရေးတင်လေကိုခြေတော့ကျူးရတာကိုလည်းသိပ်ပြီးယူကျုံမရဖြစ်မနေနဲ့အတိတ်ကမကောင်းတဲ့ကံကိုအကျွေးဆက်လိုက်တယ်လို့ပဲနားလေပါပြီးတော့ဟောဤမဆုလေးလည်းရေးထားအောင်ကွာဟုဆိုကားကျင့်စဉ်သုံးကိုပြောပြလိမ့်ဤကျင့်စဉ်သုံးအချောင်းနဲ့အကျိုးတခဏတိုင်းတခဏတိုင်းမှာငါဟာဘယ်လိုအပြုမှုကိုရွေးချယ်ပြုမှုမိတယ်ဆိုတာကိုသတိပြုပါမိသို့တော့သတိပြုရုံမကသတိပြုချက်ကိုနှလုံးသားတို့အရောက်ပို့ပါမိအနာဂတ်တခဏတိုင်းတခဏတိုင်းမှာကောင်းဖို့ဟာပြစ်စုံပံတခဏတိုင်းတခဏတိုင်းမှာကောင်းတဲ့မနှောတက်ခံအပြည့်ရှိဖို့လိုပါတယ်ဘယ်တော့ပဲဖြစ်ဖြစ်ဘာလို့ပဲလှုပ်လှုပ်အခုရွေးချယ်ထိုက်တဲ့အလုပ်ဟာအကျိုးတက်ရောက်မှုဘာလဲဆိုတာကိုသိဖို့လိုပါတယ်ကိုရွေးချယ်ပြီးလှုပ်တဲ့အလုပ်ဟာမိမိကိုပျော်ရွှင်စေသလားပတ်ဝန်းကျင်ကိုရောပျော်ရွှင်မှုပေးနိုင်သလားပျော်ရွှင်စိတ်ချမ်းသာစေသလားပတ်ဝန်းကျင်ကိုရောပျော်ရွှင်စိတ်ချမ်းသာစေသလားဆိုတာကိုစဉ်းစားပြီးမှလှုပ်ပါမယ်မ
ပြီးတော့ကိုလောက်တဲ့အလုတ်မမမန်ကိုကိုနှလုံးသားကိုကိုပြန်မေးပါမယ်နှလုံးသားကလမ်းညွှန်မယ်နှလုံးသားကနေတက်တောင်တက်တာရှိမရှိပြန်ချလိုက်မယ်တက်တောင်တက်တာမရှိဘူးဆိုရင်အဲ့ဒီအလုတ်ကိုဆွတ်လို့ရမယ်အဲ့ဒီလိုဆွတ်လို့ပြီးတော့ဘာတွေဖြစ်တာလဲဆိုတာငငယ်ကလေးနေပြီးမနှောရဲ့တောင်းပြမှုကိုအာရုံခံရမယ်အဲ့ဒီလိုလောက်တဲ့အောင်လေ့ကျင့်ပါမန်ကန်နဲ့အပြုတ်မှုတွေကိုနှလုံးသားကလက်ခံ
ော်နဲ့ပြန်အောင်မီမဟုတ်ကြောင်းကိုဘရန်နီထံသို့အကြောင်းကြားလိုက်လေ၏ဘရန်နီကလည်းထိုးထိုးနေထိုင်တင့်ကြောင်းပြန်၍ဖြေကြားလိုက်လေ၏ထို့ကြောင့်ခွေးကြီးသည်ဥကွာစီထံမှမပြန်ဘဲဆက်၍နေလေ၏ခွေးကြီးတွင်ငွေအမြောက်အများပါလာသည်ဖြစ်ရာဥကွာစီနေတော့အိမ်ကိုဖျက်ချပြီးလျှင်လပတက်ရတော့အိမ်တလုံးဥကွာစီအတွက်စောက်ပေးလေ၏တနေ့တွင်ခွေးကြီးကဥကွာစီခမည်းနောက်ဝယ်တဲ့ကားကဘဲကလဲဟုမေးရာဥကွာစီကဟေ့ခွေးကြီးမင်းမမှတ်မိဘူးလားဒီကားဟာမင်းအရင်နေခဲ့တဲ့တာတီးရဲ့ကားပေါ့ကွာတာတီးမိမဖဲရှုံးလို့အကျွေးတွေဝိုင်းတောင်းတာနဲ့ဒီကားကိုရောင်းပြစ်လိုက်တာအိမ်လဲရောင်းပြစ်လိုက်ပြီကွအိမ်ရောင်းပြီးမြောင်းတကာဘက်ကိုပြောင်းသွားတယ်သူတို့လင်မယားကတော့မွဲပါပြီကွာဟုပြောလိုက်လေဤခွေးကြီးလဲဥတာတီးတို့လင်မယားအတွက်စိတ်မကောင်းဖြစ်ရလေဤထို့ကြောင့်ဥကွာစီရဲ့ဖြစ်နိုင်ရင်အဲ့ဒီကားကိုဝယ်ပြီးဥတာတီးတို့လင်မယားကိုပြန်ပေးခြင်းနဲ့ဗျာဟုပြောလိုက်ရာဥကွာစီကဒီထက်ကောင်းတဲ့အလူဒါနရှိမယ်မထင်ပါဘူးကွာဟုပြန်၍ပြောလေဤထို့နောက်ခွေးကြီးကဒါပေမဲ့ချက်ချင်းတော့လုံးလုံးမဖြစ်သေးဘူးမပရနီကိုအကြောင်းကြားရအောင်မယ်ငွေကကျွန်တော်တယောက်တည်းပိုင်တာမဟုတ်ဘူးသူပါပိုင်တော့သူ့ရဲ့သဘောတူညီမှုယူပြီးမှလောက်တာကောင်းမယ်ထင်တယ်ဟုပြောလိုက်ရာဥကွာစီကမောင်ခွေးကြီးမင်းပြောတာမှန်ပါတယ်ဒါပေမဲ့မင်းလောက်တာကိုတော့ဘရနီကကန့်ကွက်မယ်မထင်ပါဘူးကွာဟုပြောလိုက်လေဤတို့ရရင်ခွေးကြီးသည်ဘရနီထံသို့အကြောင်းကြားလေဤဘရနီကသဘောတူကြောင်းကန့်ကွက်ရမရှိကြောင်းပြောရင်ဥကွာစီထံတွင်ငွေချေ၍ကားကိုယူပြီးလင်းမြောင်းတကားတွင်စင်းရဲ့ကြက်တဲစွာနေရတော့ဥတာဒီတို့လင်မယားထံတို့ထိုကားကိုယူသွားပြီးကျွန်တော်ကိုကယ်ပူးခဲ့တဲ့ဂျေဇူးကိုကြော့တာပါဟုဆိုကာထိုကားကိုပေးလေတော့ဤဥတာဒီတို့လင်မယားလည်းဝမ်းသာလွန်း၍ငိုကြလေဤထိုတို့ငိုယုံမျှမကဥတာဒီကဒီနေ့မှဆက်၍အယက်မတောက်တော့ပါဟုဂရိပေးလေဤဥတာဒီမိမကလည်းဒီနေ့မှဆက်၍ဖဲမရိုက်တော့ပါဘူးဟုတစ္ဆာပြုလေဤထိုချိန်မှဆက်၍၎င်းလင်မယားသည်ချွေတာစွာသုံးဆွဲဤအလုတ်ကိုကြွကြွဆာဆာလှုပ်ကြကုန်ဤဥခွာစီဒီခွေးကြီးအားမင်းကတော့အမတ်သုံးတင်ကန်းစာကိုအောင်ပြီးရင်အောင်ရင်ဖြစ်နေပါလားဟေငါတို့လည်းအိမ်တလုံးစောက်ပေးတယ်မင်းလိုလူစပူမှရှိရလားဟု၍ပင်ချီးမွမ်းလီတော့ဤထိုနှစ်တရုတ်နှစ်တကူအချိန်တို့ရောက်တော့အခါဥခွာစီဒီသူ၏အိမ်တွင်နှစ်တကူပွဲကျင်းပလေဤတရုတ်ဧည့်သည်အများပြားရောက်လာလေဤထို့တို့ရောက်လာတော့ဧည့်သည်များထဲတွင်ဥရှားမီလောဆိုသောတရုတ်ကြီးတဦးပါလာလေဤထိုတယောက်ကြီးကခွေးကြီးမွေးတက်ခရစ်ကိုမေးပြီးလင်။ဩမင်းကယုံနှစ်မွေးတဲ့ကောင်ကိုမင်းဆရာဥကွာစီလည်းယုံနှစ်ပဲကွ။ဒါပေမဲ့မင်းတို့ယုံချင်းတူပေမဲ့အတက်က12နှစ်กว่าတယ်ကွ။ငါတို့တယောက်ပြက်ကရင်ကအကောင်12កောင်နဲ့တတ်မှတ်ထားတာ။ဒါကောင်ကိုတနစ်ကြပဲကွ။ဒီအကောင်ပြန်ထက်တယ်ဆိုတာ12နှစ်ဆောက်ရတယ်။ဥကွာစီကမင်းထက်12နှစ်ကြီးတဲ့မင်းဆရာမင်းကဥကွာစီထက်12နှစ်ငယ်တဲ့သူတပည့်လျှောက်စလုံးဟာယုံဝင်ကြီးပါပဲကွ။တရုတ်ပြက်ကလေးမှာကြားနှစ်ပြီးရင်ယုံနှစ်ပဲကွတရုတ်ဘီနင်းဆရာတွေရဲ့အယူအဆမှာဆိုရင်ကြားနှစ်ပြီးရင်အီချန်ပျော်ရွှင်စွာနေလို့ရတဲ့နှစ်လို့ဆိုတယ်ကွယုံတွေဟာအချမ်းဖက်လို့မရှိဘူးအီချန်ရပျော်ပျော်ရွှင်ရွှင်နေလို့ရှိတယ်ကွဒါပေမဲ့ဘယ်တော့မှသတိမလွတ်ဘူးသတိကြီးတဲ့တတ္တဝါတစ်မျိုးဖြစ်တယ်ပြီးတော့ယုံတွေဟာအနုပညာဘက်မှာစွမ်းဆောင်နိုင်တယ်ကွမကြည်ဘက်မှာချွင်ရင်ချွင်မချွင်ရင်စာရေးတဲ့ဘက်မှာချွင်တယ်ကွအဲ့ဒါကြောင့်မင်းကိုအကောင်းဆုံးအကြံပေးချင်တာကတော့အားလက်တဲ့အချိန်မှာစာရေးလေ့ကျင့်ပါကွာ။နောက်ပြီးယုံတွေဟာသူတို့ကိုကြည့်တော့ကြောက်တယ်လို့နဲ့စွန့်စားစရာရှိရင်တော့စွန့်စားဝင်တယ်ကွာ။ပြီးတော့ယုံတွေဟာတစ္ဆာရှိတယ်။ယုံနဲ့မွေးတဲ့လူတစ္ဆာဖောက်တာငါဖြစ်တဲ့ခါမှတော့မတွေ့ဘူးလေဘူး။ပြီးတော့ယုံတွေဟာငင်းစင်မှာဆင်းရဲပေမဲ့ကြီးလာတဲ့အခါချမ်းလာတယ်ကွာ။တခုတတိထားမှာယုံတွေဟာနွားနဲ့ရောက်တဲ့အခါမှာဒုက္ခတွေ့တတ်တယ်အဲ့ဒီတော့ဘာနဲ့ပြီးရင်ဘာနဲ့ရောက်လာမယ်ဆိုတာကိုမင်းသိထားဖို့လိုတယ်။ကျွတ်နဲ့ပြီးရင်နွားနဲ့ပြီးရင်ကြားနဲ့ကြားနဲ့ပြီးရင်ယုံနဲ့ယုံနဲ့ပြီးရင်ငကားနဲ့ပြီးရင်မွေးနဲ့မွေးနဲ့ပြီးရင်မြင်းနဲ့ပြီးရင်စိတ်နဲ့စိတ်နဲ့ပြီးရင်မြောက်နဲ့ပြီးရင်ကြက်နဲ့ပြီးရင်ခွေးနဲ့ကွ။ခွေးနဲ့ပြီးရင်တော့ဝက်နဲ့ကွ။ဆက်နှကောင်ပြည့်ရောဆိုပါတော့ကွာ။ဒီနှစ်ကယုံနဲ့ကွ။
မင်းသတိထားမယ်နွားနဲ့လာဖို့ကြားထဲမှာ10နှစ်တောင်လူရီးတဲ့ဟုပြောပြလေ၏ထိုအခါခွေးကြီးကတက်ကြွတစ်ခုကိုပေး၍ကြည့်ခိုင်းလေ၏ထိုတက်ကြွကိုဦးရှားမီလောကဒီနှစ်ကကြွက်နေกว่าကြွက်နှစ်မှာမွေးတဲ့မိန်းမတွေဟာယောက်ျားလှုပ်ရှားကိုထိုင်မစားတတ်ဘူးกว่าသူတို့ကပဲစီးပွားရေးကိုဦးဆောင်တတ်တယ်မိန်းမဆိုကြွက်မပေါ့กว่าကြွက်မတွေဟာယောက်ျားတွေကိုဖမ်းဆားတဲ့နေရာမှာတော့နှစ်ယောက်မရှိဘူးกว่าမင်းလိုယုံကတော့ကြွက်မနဲ့တွေ့ရင်ရွာလေသွားလိမ့်မယ်ဟုပြောလိုက်ရင်ခွေးချီကရည်လေ၏ထိုအခါဦးရှားမီလောကဘုရုတက်ကြွလဲဟုမေးလေ၏ထိုအခါခွေးချီကကျွန်တော်မွေးစားမှတက်ကြွပါသူကယရနာကုံတယ်ပါကျွန်တော်နဲ့ကဟိုလိုဒီလိုမပတ်သက်ပါဘူးကျွန်တော်ကသူ့ကိုမီးပြီးကြီးပွားအောင်လုပ်နေရတာပါဟုပြောပြလိုက်ရင်ဦးရှားမီလောကမွေးစားတယ်ဆိုတဲ့စကားမှနှစ်ခုရှိတယ်မွေးတာနဲ့စားတာလေမွေးပြီးရင်စားတာကများတယ်ယုံကလေးတော့ကြွက်ကြိုက်ခံရတော့မယ်ဟုပြောရာခွေးချီကမဟုတ်တာတွေမပြောပါနဲ့ဦးရှားမီလောရဲ့ဟုဆိုကနောက်ထပ်မွေးတက်ကြွတစ်ခုကိုပြောပြန်လေ၏ဒိုကဦးရှားမီလောကအခုမင်းပြောတဲ့တက်ကြွကတော့မင်းထက်လေးနှစ်ငယ်တယ်ကွာမြင်းနှစ်ပေါ့မိမဆိုရင်မြင်းမပေါ့ကွာမြင်းမတွေဟာကလေးရတာနဲတယ်ကွာမင်းနဲ့ဘလို့ပတ်သက်လဲဟုမေးလေ၏ဒိုကခွေးချီကသူ့ကိုတော့ကျွန်တော်ချစ်တူလို့ပြောလို့ရတယ်ဟုပြောလိုက်ရာဦးရှားမီလောကစိတ်မကောင်းမဖြစ်ပါနဲ့ကွာမင်းတို့နှစ်ယောက်ရဖို့ခက်တယ်ကွတခုပြောလိုက်ဦးမယ်ဒီမှာယုံကလေးယုံတွေဟာယုံနှစ်ကြတဲ့နှစ်မှာဘဝအခြေအနေအပြောင်းလဲဖြစ်သွားတတ်တယ်ကွမဟုတ်မှလွဲရောဒီနှစ်မှာစပြီးမင်းချမ်းသာတော့မယ်ထင်တယ်ဟေးဟုပြောလိုက်လေဤလိုနဲ့ပင်ဥကစီတယုံနှစ်တကူပွဲတော်သည်ပျော်ရွှင်ချမ်းမြေစွာပြီးဆုံးသွားလေတော့သည်အခန်းတစ်ဆယ်ခွေးချီမရှိတော့လဲကြောင်ချီးပေါ့ကွနောက်တနေ့နနက်တွင်ဥကွာစီဒီမော်တော်ကားဆွဲရန်အသင့်ဖြစ်နေပြီဖြစ်၏ထို့ရာတွင်ခွေးချီကလက်ဖက်ရည်ဖြော်၍တိုက်ထားသည့်ဖြင့်အေဂျင့်စွာလက်ဖက်ရည်တောင်းနေလေ၏ထို့နောက်ဥကွာစီကဒီနေ့ဟာတရုတ်နှစ်ဆန်းတရက်နေ၏ကွဒီနေ့အဖို့အမတ်တရအနေနဲ့မင်းကိုမနှောချင်းစင်လေးကိုပြောပြရမယ်အဲ့ဒါကတော့ဘာလဲဆိုရင်အလုတ်လုတ်တဲ့အခါအားမထည့်ပဲလှုပ်တက်ဖို့ပါပဲတဘာဝတရားကြီးကတူလှုပ်ရှားရှိတာကိုမမှန်တော့လှုပ်နေတယ်ဒါပေမဲ့ဘယ်ဟာမှအားမထည့်ဘူးကွမမှန်တော့လှုပ်တယ်တို့အင်ရှိကမြက်တွေကိုကြီးစမ်းအဲ့ဒီမြက်တွေဟာပေါက်မယ်ဟိတ်ဆိုပြီးကြိုးစားပြီးပေါက်နေတာမဟုတ်ဘူးနော်သူဟာသူပေါက်စရာရှိလို့ပေါက်နေတာတော်ကြီးဖြစ်နေပြီရေထဲမှာကူးနေတဲ့ငါးတွေကလည်းကူးမယ်လို့ဆိုပြီးကူးနေတာမဟုတ်ဘူးကူးစရာရှိလို့ကူးနေတာအားမပါဘူးဟိုအပင်မှာပွင့်နေတဲ့တရုပ်စကားပန်းလေးကိုကြီးစမ်းပွင့်မယ်ဟိတ်ဆိုပြီးပွင့်လာတာမဟုတ်ဘူးသူဟာသူပွင့်စရာရှိလို့ပွင့်လာကြတာဆိုလိုတာကတော့မမှန်လို့တိတ်ပြီးအားကြီးမထည့်လိုက်နဲ့အားထည့်လိုက်တာနဲ့မာနတွေဒေါရတွေပါလာရောကွဒီကဘာမြေကြီးဟာ1ဒီဂရီကို4မိနစ်လုံးနဲ့လဲနေတာဘဒူကမှအားနဲ့လှည့်ပေးနေတာမဟုတ်ဘူးသူကိုယ်တိုင်ကလည်းအားမဆိုင်ဘူးတဘာဝတရားဟူကအဲ့ဒီလိုဖြစ်လာလို့လဲနေတာအဲ့ဒါကိုနမူနာယူပြီးဘယ်အလုပ်ကိုပဲလှုပ်လို့အားမထည့်ပါနဲ့အကြကလေးအတိုင်းလှုပ်လိုက်ရင်ပူကောင်းတယ်ပြီးတော့မင်းမဆုထဲမှာထည့်ထားလိုက်အောင်အဲ့ဒီဟာကိုမနဲ့တစ်ချိန်ညတစ်ချိန်ဆိုးရမယ်ဟုဆိုကဥကစီဒီမနှောကျင့်စဉ်လေးဤဆိုရမည့်စာများကိုပြောပြလေတော့ဤကျင့်စဉ်လေးအားထုတ်မှုမဲ့အလုပ်လုပ်ခြင်းငါသည်လက်ခံနိုင်အောင်လေ့ကျင့်ပါမည်ယနေ့ဖို့ငါသည်လူများတည်ရှိမှုများပတ်ဝန်းကျင်များကိုသူဖြစ်နေသည့်အတိုင်းလက်ခံပါမည်ဒီတစ်ခဏလေးမှာသူဟာသူဖြစ်เสียရှိလို့ဖြစ်နေတာဆိုတာကိုငါအနေနဲ့သိပြီးလက်ခံပါမည်အဲ့ဒီအတိုင်းပဲတဘာဝတရားကြီးကလည်းသူဟာသူဖြစ်เสียရှိရင်ဖြစ်နေတာပါလို့နားလည်ပါမည်ငါဒီတဘာဝတရားကြီးနဲ့စัจ java ရာကြီးတစ်ခုလုံးကိုဤစကားတွင်ဆန့်ကျင်ခြင်းမပြုလုပ်ပါငါဤလက်ခံမှုသည်ပြည့်စုံသောလက်ခံမှုဖြစ်เสียရမည်အရာဝတ္ထုတိုင်းကိုသူ့အလိုတိုင်းဖြစ်เสียရမည်ငါဤဆန္ဒမထည့်ပါအရာဝတ္ထုတိုင်းကိုသူ့အတိုင်းတိုင်းရှိနေခြင်းအတွက်လက်ခံပါမည်အရာဝတ္ထုတိုင်းတည်ရှိမှုနှင့်အဖြစ်ပြက်တိုင်းကိုပြဿနာတစ်ခုအဖြစ်ကြည့်ရှုကာငါကတာဝန်ယူပါမည်ထို့သို့တာဝန်ယူလိုက်ခြင်းသည်မိသူတစ်စုံတစ်ယောက်ကိုမှလဲစားလိုခြင်းမဟုတ်ကြောင်းအတိတ်ပဲကိုငါတိပါမိထို့တို့လက္ခဏာဤအထဲတွင်ငါအပါဝင်တရှိနေမှုအားလုံးနှင့်အကျုံးဝင်ပါမိကြီးစုသည်ပြဿနာများတွင်ဖြည့်ရှင်းနိုင်သောအခွင့်အလမ်းကောင်းများသည်ရုပ်ဖြတ်၍တရှိနေကြောင်းကိုလည်းငါတိပါမိထို့အခွင့်အလမ်းများကိုကောင်းကျိုးအတွက်အသုံးချနိုင်ရန်သတိပြုပါမိယနေ့အဖို့ငါ၏ကမ္မထံသည်အခုခံမဲ့မှုအပေါ်တွင်တည်ဆောက်ထားပါမိငါ၏အမိငါ၏လိုအပ်ချက်ကိုဇက်လန်းဖြစ်ပါမိမိသူတစုံတယောက်ကိုမြတ်ငါ၏အမိကိုလက်ခံရန်မစည်းုံမှာအခြားသူ၏အမြင်များကိုလည်းလွတ်လပ်စွာမြင်ခွင့်ရှိအောင်ဖွင့်ထားပေးပါမည်။
ဥကာစီဒီစကားဆုံးနေနဲ့ကားထွက်ရန်အတွက်ဆက်ကူနိုးနေပြီဖြစ်၏ထိုကားခွေးကြီးကဒီမှာဥကာစီစပယ်ယာမရှိပဲခမည်းတော်တဲ့ဆက်ကူဘလို့နိုးမလဲဟုမေးလေ၏ထိုကားဥကာစီကခွေးကြီးဆိုတဲ့စပယ်ယာမရှိတော့လဲကြောင်ချီးဆိုတဲ့စပယ်ယာကိုတင်ထားရတာပေါ့ကွာဒီကောင်ကဟောဟောကလေဒီလန်းထိတ်ကားကွာမျက်နာတစ်ခုလုံးပေးချန်နေတာပဲကြောင်ချီးရုပ်အတိုင်းပဲမျက်နာတော့တင့်ရလားမသိဘူးအဲဒါကြောင့်ကြောင်ချီးရုပ်နဲ့တူလို့ကြောင်ချီးလို့ခေါ်တာဒီကောင်လေးကတနာဖို့တော့ကောင်းတယ်ကွာသူ့အဖေကယထာအလုပ်တမကြီးယထာကြိတ်လို့တေချာပါပြီသူ့အမေမုံစုမကြီးကအကျော်ရောင်းတယ်ကွာမိုးဟင်းကထန်းတဲ့တယောက်ကသူ့စီကအကျော်ကိုယူရောင်းတယ်ကွာသူ့အမေကအဲ့ဒီမိုးဟင်းကားစင်နဲ့လိုက်သွားပြီတူတူပြောရရင်သူ့မှာအဖေအမေမရှိတော့ဘူးကွာဒါနဲ့အင်ဂျင်နာချင်းတို့ကတနာလို့ငါးစီပို့ပေးလာတာအဲ့ဒီကောင်လေးကမစိုးပါဘူးကွာဒါပေမဲ့ပတ်စံခိုးတတ်တယ်များများတော့မဟုတ်ပါဘူးကွာသူ့မုံလေးပါလေးဝယ်စားဖို့နည်းနည်းပါပါကွာအဲ့ဒါနဲ့ငါလည်းမတိချင်ရောင်ဆောင်နေလိုက်တယ်ငါတိတော့ရင်သူအနေရအထိုင်ရကြက်မှဆိုးလို့မတိချင်ရောင်ဆောင်နေလိုက်တယ်ကွာကြာတော့လေကြက်ကြက်နနခိုးတတ်မှာပေါ့ကွာအဲ့ဒီတော့တခိုးဖြစ်ပြီပေါ့တခိုးဆိုတာပုဂ္ဂလိကပိုင်ဆောင်မှုစနစ်ကိုခင့်မမီတဲ့နှီးနဲ့တော်လန်နေတဲ့တော်လန်ရေးဓမ္မတမျိုးကွာပြီးတော့ဒီကောင်လေးကငွေကိုသုံးတက်တယ်ဆိုတာသူ့ရဲ့တိုးတက်လမ်းပဲကွာသုံးတက်တဲ့ကောင်မှရှာတက်တာလေးကွာငါကတမျိုးကွာတခိုးကိုတိတ်မမုံလူလိန်ကိုဝဲမုံတာကွာဟုပြောလိုက်ရခွေးချီးကပြုံးလေ၏ထိုအခါဥကွာစီကဘာပြုံးတာလဲကွာဟုမေးလေ၏ခွေးချီးကဥကွာစီပြောတာကိုသဘောကျလို့ပြုံးတာပါတယောတာမဟုတ်ပါဘူးဟုပြောလိုက်ရဥကွာစီကဒီလိုရှိတယ်မောင်ခွေးချီးရေဓမြကတော့အညံ့ဆုံးပဲကွလက်နဲ့အားကိုးနဲ့အနိုင်ကျင့်ပြီးသူများပစ္စည်းယူတာကွတခိုးကတူးထက်တော်တယ်ကွအင်းရှင်အဲ့နေတော့အင်းရှင်ဘယ်နာထားမှမသိတဲ့ပစ္စည်းကိုရအောင်ယူရတာကွပညာပါတယ်အတွေးပါတယ်ကွကပိုင်းနဲ့ကတော့တူးထက်တော်တယ်ကွနိုးနေတဲ့လူရဲ့ပစ္စည်းကိုရအောင်ယူရတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးကွလူလိန်ကတော့အပားနဲ့ဆုံးပဲသူတစ်ပါးစီကပစ္စည်းကိုကိုယ်စီလာပို့ရတဲ့အထိလဲစားနိုင်တာကွအဲ့ဒီငတိကိုတော့ငါကနည်းနည်းမုန်းတယ်ကွဟုပြောလိုက်ရင်ခွေးချီးကခမည်းအခုပြောနေတာဟာတယောက်မှမကောင်းပါဘူးဗျာဟုပြောလိုက်ရင်ဥကွာစီကမကောင်းမှုဆိုတာတော့မင်းမှမဟုတ်ဘူးကလေးတော်သိတယ်ကွအဲ့ဒီမကောင်းတဲ့အထဲကနှုံးချင်းမတူဘူးအဲ့ဒီနှုံးမှုပြောပြနေတာဟုပြောလိုက်ရင်ခွေးချီးကဟုတ်ပါပြီဗျာဟုဝန်ခံလိုက်ရလေတော့တည်းအခန်း7ကာလဝိဘတ်နောက်ကိုတက်ဗရနီဒီ29လမ်းတွင်နှခန်းတွဲတိုက်ခန်းကြီးတစ်ခန်းကိုဝယ်လိုက်ပြန်၏ထို့နောက်စိတ်ကြိုက်ပြင်ဆင်လေ၏အတွင်း၌လည်းရေခဲတစ်တာမိကန်တစ်တာမှအစထဲ့ထားသေး၏ထို့နောက်ခွေးကြီးကိုထိုခန်းတွင်အထိုင်ချလေ၏ခွေးကြီးတောင်ဝန်မှာရန်ကုန်မြို့ယန္နာလောကတွင်ပွဲစားဝင်၍လုပ်ရန်ဖြစ်၏ဗရနီကမိုးကုတ်မှနေ၍ခွေးကြီးထံသို့အကောင်းစားယန္နာများပို့ဝေးမိဖြစ်၏ခွေးကြီးသည်ယန္နာပွဲစားလုပ်ရင်းတက္ကရူတို့တက်ရမည်ဖြစ်၏ခွေးကြီးသည်အလုပ်လည်းမလိဟင်ကြောင်းလည်းမပြည့်အောင်ကြိုးစား၍လှုပ်ရှားလေ၏တက္ကရူတွင်ဥပဒေကြောင်းသားဖြစ်တက်ရလေ၏ခွေးကြီးသည်လုံးစွာစူးစမ်းသည်ဖြစ်ရာတနစ်တရံမမှန်အောင်လေ၏နောက်ဆုံးတွင်ဥပရိပွဲရသွားလေတော့၏ထိုချိန်၌ခွေးကြီးကအစိုးရအလုပ်တွင်လှုပ်လို့သည်ဟုဆိုသည်ဖြင့်ဗရန်နီကလှုပ်ခွင့်ပေးရာရာဇဝတ်တရားဘက်တွင်တရားသူကြီးဖြစ်သွားလေ၏တရားသူကြီးဖြစ်သွားတော့လေ၎င်း၏အိမ်တို့ယန္တရာကုံတွင်များလာရောက်မြင်လာရောက်လေ၏၎င်းကလည်းပွဲစားအလုပ်ကိုအချိန်ရတိုင်းလုပ်လေ၏ထိုချိန်၌၎င်းအားပပနေနေကြောက်တွန်းခဲ့တော့ဟန်စိန်ဒီဟန်တိုင်းမုတ်ကုမ္ပဏီပိုင်ရှင်ဖြစ်နေပြီဖြစ်၏ကားတဝီဝီစီး၍တုံးဖြုံနေ၏တနေ့တွင်ဒေါ်ထွေးသည်ခွေးချီတို့၏ဆရာကတော်အားခွေးချီတယောက်တရားသူကြီးဖြစ်နေပြီဟုပြောရာဆရာကတော်ကမှဲ့၍ဒေါ်ထွေးရဲ့ပြောမနေပါနဲ့ခွေးကြီးကောင်းစားတမွန်းတဲ့ပါသူကခွေးယူတော့မဟုတ်ဘူးခွေးချီဆိုတော့ဘာပြောစရာရှိသေးလို့လဲဟုပြောလေ၏ဟန်စိန်ဒီတွေးသည်လူများကိုသူ၏နာမည်ပါတော့ဝိဇိနိကခေါ်ကပ်ပြားကလေးကိုထုတ်ရပြီထို့တော့ပြီးတော့အခါမှသာအချို့ကကုမ္ပဏီပိုင်ရှင်ကြီးများသိရွာကြလေတော့ဤထို့ကြောင့်ဆရာကတော်ကဒေါ်ထွေးအားဒေါ်ထွေးကောင်းကောင်းနားထောင်ခွေးချီကောင်းစားတယ်ဆိုတာဟန်စိန်ကိုမမိသေးဘူးဟန်စိန်ကကုမ္ပဏီပိုင်ရှင်ကြီးတော်ဖြစ်နေပြီသူဘလောက်ပဲကြိုးစားကြိုးစားဟန်စိန်ကိုမမိနိုင်ဘူးကြားလာဟုပြောတယ်ဤဒေါ်ထွေးဒီရှရိန်ဘတ်တို့လက်ကမျက်နှာကိုမဲ့ပြလေဤတနေ့တွင်ခွေးချီရုံးတို့တရခံတုံးဦးရောက်လာလေ၏ထိုတရခံများမှာကုမ္ပဏီပိုင်ရှင်ဟုပြောကလိန်ခဲ့တော်လူလိန်ကြီးများဖြစ်၏၎
Lagano lingero du miamale, Manela be, swear out of Puma miamale, Lozo miala e. Siagro di diaduji, Kalatainu, Kangan yanya tiny ro, Quichigo miele, melile. The yakan has a mamu, jet the entire dolly. To mure, the yellow the ubama, shiny like duma, Quichiro ne, yajan tapa, Jomien sura du chili. Jomien di Quichigo mi, no sally. Quichiga le pion yu, piale, no sally. Hansay mamu mabjonai me. Hansay e say night. Quichi abjongo than the ab chini. Do e say dwe. Digon bjona, debe bade. The gugu dreamer so that debe bani de hoot temali. Do yare quichi mamu e say machibi. Do the ukua see e. Manochin and leo satin jenny be pee. Tony re amugo satin jana sicily. Tony yonse no a car. Siagroga quichi nim yana chinsa and dwebilian. เจ้าหนอหยันซ่าวรอเล็ดซ้ามะฉีไล่บาเนหนอหุပြောยาควีจีดิออตตะตะผิดอยู่ตอลิอิโทนอควีจีกเสียกรออ่ะไส้ฉะบาเสียกรอดาမျိုးจนอมะลุบบาวุอุบริยาเดลุบโกคว่มะปิวาวุดิอมุโกจนอสิดเดซูบิเมจนออะแทมาอะหมายอีสิบาดิเดเสียกรอโรมะจินแน่ยินต่ายแน่มาเดหุเปลี่ยนอีผีไล่ลิเสียกรอกดิโลซูยินอามะกันช่อดาบาโลมะปี้ดาเลหุเมดิอิโทกควีจีก ดิโลบาเสียกรอตู้โกซวยดาเดปุ้มมาเดมาลีอ่ะ6บาบาเดไอ้ปุ้มมาหายงเปียงช่อลุเลยไม่อยากวุจนอสิตตาโอไม่จินได้ยินขยายโกตินปะบีจนอไม่สิบโกกั้นกั่วบ่จนออนีเน่ก็รอมะตะยาบามาไม่ลุกวุโซราติสสาสุปะวุมาเดหุเปียวไล่ยาเสียกรอก็เลยก้าวบีเลหุโซกาแม่ยื้อถั่วตวาดิรออีเจียนน้องยงเจิงมะรึ ရှင်းနေဦးကျော်မင်းကဥပဒေအကိုအကားများနဲ့တရားခံဥပဒေဆိုင်၌အပြစ်ရှိကြောင်းထင်ရှားအောင်ပြောဆိုတင်ပြလေ၏ဟန်စိန်ကျူးလွန်သောအမှုမှာဘွားဘွားပေါ်နေပြီးဖြစ်၍တရားသူကြီးဖြစ်သူခွေးကြီးသည်ထောင်ဒဏ်အပြစ်ပေးရန်လားစင်ကြင်တော်တရားနိုင်ပေါ်နေလေ၏လိန်လယ်မှုအယောင်ဆောင်မှုအကျိုးပြည့်စုံမှုတို့ကိုပေါင်းရုံး၍အလုတ်ကျန်းနှင့်ထောင်ဒဏ်ဆယ်နှစ်ချလိုက်လေတော့၏ထို့သို့အမိန့်ချပြီးနောက်
ောက်ထားအောင်ပေါ့ကွာမင်းရဲ့နဖူးတက်တဲ့ကိုတနတ်နဲ့ပြစ်ပြီးမှငါလဲ sorry လို့ပြောမယ်ဟုစိတ်ထဲတွင်ကြိမ်းလိုက်လေတော့ဤခွေးချီတို့ကြောင်းနေပဲတငင်းချင်းအားလုံးဒီထိုအဖြစ်အပျက်ကိုကြားတိသွားပြီဖြစ်ရာအားလုံးကလက်ခုပ်လက်ဝါးတီး၍ရေမောကြလေတော့တည်းအခန်းဆက်နှစ်ခွေးချီနယ်တို့ပြောင်းရပြီထိုအမှုအပြစ်ပေးပုံနဲ့ပတ်သက်၍မကျေနပ်တော့ကြောင့်ခွေးချီကိုဆရာကတော်ကအထက်ရုံးများတို့တိုင်လိုက်ရာခွေးချီ၌အပြစ်မရှိကြောင်းထင်ရှားတော့လဲနေပြောင်းလိုက်လေတော့ဤပြောင်းလိုက်တော့နေမှာတိုက်ကြီးနယ်ပင်ဖြစ်၏ခွေးချီသည်ဥကွာစီအိမ်တွင်သွား၍နေ၏ထိုအခါဥကွာစီကမင်းရဲ့ဆရာတော်ကမင်းကိုတိုင်လိုက်လို့မင်းပြောင်းလာရတာကွငါနဲ့အတူနေရတာပေါ့ကျေးဇူးတင်ကြောင်းလက်ဖက်ရည်လေးပါလေးဖြော်ပြီးတွားတိုက်လိုက်ပါလားခမည်းအဲ့ဒီလိုလှုပ်လိုက်လို့ကျုပ်တော့ကျုပ်ဆရာနဲ့အတူနေရပြီလို့ဆိုပြီးကျေးဇူးတင်စကားလေးပါလေးပြောလိုက်ပေါ့ဟုပြောလိမ့်ဤထိုအခါခွေးချီကဥကွာစီလည်းသိရတာဗျာကျွန်တော်ကအညွှန်းအမှတ်တွေဘာတွေမထားတတ်ပါဘူးလောကကြီးကိုသူ့အတိုင်းလေးမြင်တတ်ပါတယ်ဟုပြောလိုက်လိမ့်ဤထိုအခါဥကွာစီကခွေးချီအားမင်းကလေတော်တော်ဆုပ်ဖြတ်တတ်နေတဲ့ဘဝကနေကြိုးစားတာအခုဆိုငွေလည်းအတော်ရနေပြီရာထူးရာခံလည်းရနေပြီဘာဖြစ်လို့ဒီလောက်ကြိုးစားနေတာလဲဟုမေးလိမ့်ဤထိုအခါခွေးချီကကျွန်တော်အတွက်ကြိုးစားတာမဟုတ်ဘူးဥကွာစီကျွန်တော်ပတ်စံချမ်းသာမှဖြစ်မယ်ကျွန်တော်ချမ်းသာမှစကားမပြောတတ်တဲ့ရှရင်လေးကိုပြောတတ်လာအောင်နိုင်ငံခြားမှာသွားပြီးကူရမယ်။ဒီလောက်ချစ်စရာကောင်းတဲ့မင်းကလေးရဲ့အတန်ကိုကျွန်တော်နားနဲ့ဆက်ဆက်ကြားချင်တယ်။အဲ့ဒါကျွန်တော်ဘွားရဲ့အကြီးမားဆုံးချင်ချင်းပဲဟုပြောလိုက်ရာဥကွာရှိကအာခကောင်းပဲကွာဟုပြော၍နှစ်လူဝဲအားပြုံးလိုက်လိမ့်ဤ။ထို့နောက်ခွေးကြီးကကျွန်တော်အယောင်းဝယ်လှုပ်ထားတဲ့ကျွန်တော်ကိုပိုင်ငွေတသန်းခွဲရှိတယ်။အဲ့ဒါကိုချက်ရေးပြီးဥကွာစီကိုအထောင်းမယ်အကြောင်းမျိုးမျိုးကြောင့်ကျွန်တော်နဲ့ရှရီနဲ့လွဲချော်ရင်သူ့ကိုပေးလိုက်ဖို့ပါပဲဟုပြောပြီးလင်ချက်လက်မှတ်ကိုရေး၍ဥကွာစီအားအထားလိုက်လေဤဥကွာစီလည်းထိုလက်မှတ်ကိုကြည့်ပြီးနောက်ဒါဆိုရင်စေးကုဖို့လုံလောက်ပါပြီကွာမင်းရဲ့စီနာဟာမင်းကိုအကျိုးပေးတာပဲကွာဟုပြောလိုက်လေဤတနေ့တွင်ခွေးချီတငယ်ချင်းရှိနေကိုကျော်မြင့်နဲ့ဆရာကတော်တို့လမ်းတွင်အမတ်မထင်စုံကြလေဤထိုအခါဆရာကတော်က
ခွေးချီဟာတော်တော်ဆိုးတဲ့ကောင်ဟန်စိန်ကိုအညိုးနဲ့ထောင်ဆယ်နှစ်တောင်ချလိုက်တယ်ငါလည်းမကျေနပ်လို့အဲ့ဒီကိစ္စကိုတိုင်လိုက်တာဒီကောင်တိုက်ကြီးဘက်ကိုပြောင်းသွားရပြီအဲ့ဒီကမှုတော့ကမင်းကလည်းဟန်စိန်ကိုထောင်မကျကြအောင်ဆွဲချတော့တာပဲဟုပြောလိုက်ရာဥကျော်မြင့်ကခွေးချီက10နှစ်ချတာနည်းတယ်လို့တော့ကျွန်တော်ထင်နေတာတတက်တကြွချတင်လားဒီကောင်ကတိတ်ကိုယုံမာတဲ့ကောင်ဒီကောင်ကိုမြေတားရှိတာဆိုလို့ဆရာကတော်တယောက်ပဲရှိတယ်ဒီကောင်ယုံမာလိုက်တာခွေးကြီးဟာလူလားမမြောက်ခင်ကလည်းလမ်းပေါ်ရောက်သွားတယ်လေကံကောင်းလို့ဒီလိုအဆင့်ကိုရောက်လာတာဆရာကတော်ကိုကိုးဆရာရဲ့မိမအဖြစ်နဲ့လေးလေးလေးစားပါတယ်ဒါပေမဲ့တခုတော့ပြောထားမယ်ကျွန်တော်ကိုဟန်စိန်မကောင်းကြောင်းဘယ်တော့မှလာမပြောပါနဲ့ပြီးတော့ခွေးကြီးမကောင်းကြောင်းလည်းမပြောပါနဲ့ကျွန်တော်ကလက်ခံမှာမဟုတ်ဘူးလက်မခံဘူးဆိုတာရိုးရိုးလက်မခံတာမဟုတ်ဘူးပြဿနာရှာမယ်ဟုပြောလိုက်ရင်ဆရာကတော်ဒီမျက်နှာပြက်သွားနေတော့ဤထို့နောက်ဆရာကတော်ကနေစမ်းပါအောင်ကျော်မြင့်ရဲ့နေကဘလို့ဒုက္ခပြီးမှာတော့ဟုမေးလိုက်ရာကျော်မြင့်ကတနေ့မှာဆရာကတော်နဲ့ဟန်စိန်ကြက်ထီးဦးဖျားပူးသွားကြတယ်လေတဲကိုခမ်းမှာတဲကြတယ်အဲ့ဒီတဲကိုခမ်းမှာတခန်းနဲ့နှစ်ယောက်တည်းနေတယ်လေအဲ့ဒီအခန်းထဲမှာရွေးတူမဟုတ်ပဲဝက်လက်စလစ်တွေနဲ့အချင်းချင်းပလူးနေတဲ့ပုံကိုဟိုတယ်ဝေတာကခိုးပြီးဓာတ်ပုံရိုက်ထားတာကျွန်တော်မှသိမ်းထားတာရှိတယ်အဲ့ဒါကိုဖြတ်လိုက်ရင်ဆရာကတော်တို့နေ့ရက်စလုံးလူရောတိုးလို့ရမှာမဟုတ်တော့ဘူးဟုပြောလိုက်ရင်ဆရာကတော်ကကြော်မြင့်အားလူယုံမှာဟုပြောလိုက်လိမ့်ဤထိုအခါကြော်မြင့်ကကျွန်တော်ကလူယုံမှာမဟုတ်လို့ဒီပုံကိုသူများမမြင်အောင်သိမ်းထားတာပေါ့ဗျာအပြင်ကိုသူများမြင်အောင်မဖြတ်နိုင်ဘူးအဲ့ဒါလေဆရာမျက်နှာထောက်လို့ပါဗျာခမ ्या တို့နေရောက်စလုံးကတော့ထောက်ဖို့ကိုမရှိဘူးတွားပါဗျာနောင်ကိုလည်းမတွေးပြရစီနဲ့ဟုပြောဆိုကမောင်းထုတ်လိုက်လေတော့ဤဆရာကတော့လည်းခြေကိုစောက်ယူထွက်သွားလေတော့ဤခွေးချီပါမှုတိုက်ကြီးမြို့တွင်လွန်စွာနာမည်ကောင်းရနေတော့တရားသူကြီးတို့ဖြစ်နေပြီဖြစ်ဤတနေ့တွင်ဥက္ကစီကဟေ့ခွေးချီမင်းကိုပြောတာမနှောချင်းစင်လေးချက်ပဲရှိသေးတယ်ကွာအခုနံပါတ်5အချက်ကိုပြောရအောင်မယ်မက်ဆူစာအုပ်လေးပါလေယူပါကွာဟုပြောလေအမက်စင်ကမနှောချင်းစင်ကရွေချက်နဲ့လူအင်ဆန္ဒကွာဟုပြောပြန်ရာခွေးချီလည်းမက်ဆူစာအုပ်ကိုယူ၍ရေးမှတ်ထားလေချင်းစင်နံပါတ်5ရွေချက်နဲ့လူအင်ဆန္ဒပထမဦးဆုံးမင်းသိထားရမှာကစွမ်းအားနဲ့သတ်မှတ်ချက်ပဲကွာသဘာဝတရားဟာနေရာတိုင်းမှာစွမ်းအားနဲ့သတ်မှတ်ချက်တွေရှိနေတယ်တကယ်ပြောရရင်ဒီကမ္ဘာလောကမှာစွာအပြင်တခြားဘာမှမရှိဘူး။နောက်အဲ့ဒီစွာဟာလည်းတန်ရှင်သောစွာအားကွ။အဲ့ဒါကိုဘသူကလွန်မိုးထားလဲဆိုရင်ရွေချက်နဲ့လူအင်ဆန္ဒကလွန်မိုးထားတယ်ကွ။ဥမာဟာမင်းဟာလူတယောက်ဖြစ်တယ်။ဟောဟိုမှာပန်းမွင့်တစ်ပွင့်တစ်ပင်တစ်ပင်မြက်ပင်ကလေးကတစ်ပင်ဒီဆက်ကြဝဠာကြီးတစ်ခုလုံးမှာလည်းစွာတွေရဲ့လှူရှားမှုပဲရှိတယ်ကွ။မင်းနဲ့ဟောဟိုဟာတစ်ပင်ဘာကွာတယ်လဲလို့မေးရင်အတူတူပဲလို့ပြောရမှာပဲတက်တက်လှူရှားနေတဲ့ဓာတ်တွေပေါင်းစပ်ထားတာပဲကာဗွန်ရဲ့ဟိုက်ဒရိုဂျင်ရဲ့အောက်ဆီဂျင်ရဲ့နိုက်ထရိုဂျင်ရဲ့အခြားဓာတ်တွေရဲ့ပေါ့ကွာဓာတ်တွေဟာလည်းဓာတ်ပစ္စည်းရောင်းတဲ့ဆိုင်မှာရာရနေရွက်ယူသွားပြီးဝယ်ရင်ချက်ချင်းရနိုင်ပါတယ်ကွာဒါပေမဲ့အဲ့ဒီပစ္စည်းတွေပုံထားလို့တော့ခွေးချီးဆိုတဲ့ကောင်လည်းမဖြစ်ဘူးတစ်ပင်လည်းမဖြစ်ဘူးဘာကြောင့်လဲဆိုတော့စွာအားတွေမပါလို့ပေါ့ကွာအဲ့ဒီစွာအားတွေထည့်ပြီးလှူရှားလိုက်ရင်တော့နှစ်ခုလုံးဖြစ်သွားနိုင်တယ်။ဟောရာခွေးချီဆိုတဲ့လူဟောရာတစ်ပင်လို့ပြောနိုင်ကြီးကမင်းတို့ငါတို့မှာကစွာအားနဲ့အတူအတိညာပါရှိလာတော့ဒါတွေကိုတိလာရတာပေါ့ကွာဆွဲဆွာပြောတဲ့ရည်ရွယ်ချက်တွေရောအလိုဆန္ဒတွေရောဆိုတာကတွေးထင်ထားတဲ့အရာတွေကအဲ့ဒီအရာတွေကနေယုံကြည်မှုကိုမောင်းတော့တာကတကယ်ပြောရရင်ခွေးချီကြီးမင်းနဲ့ငါနဲ့နှစ်ယောက်ဖြစ်နေပေမဲ့မင်းလဲထိုအရာဖြစ်တယ်ငါလဲထိုအရာဖြစ်တယ်မင်းနဲ့ငါတည်းကတက်တက်စီမဟုတ်ဘူးနော်ပင်လယ်ထဲကလိုင်းတွေလိုပဲလိုင်းတစ်လိုင်းနဲ့တစ်ခုမတူပေမဲ့တစ်ဆက်တစ်ဆက်တည်းကွာတစ်ခုတည်းတော့စွာတွေမှာရောရင်းလိုက်ဗတာရင်းလိုက်လုံနေကြရတာကွာအဲ့ဒီအချိန်ကာလကလည်းမင်းဟာမင်းပတ်ဝန်းကျင်မင်းလှူရှားမှုပြီးဖန်တီးတော့တာပဲအချိန်ကာလကလည်းများများဆဆရှိတာမဟုတ်ဘူးအတိတ်ရဲ့ပြစ္ဆုတ်ပိုင်းရဲ့အနာဂတ်ရဲ့တုံးခုပဲရှိတာမဟုတ်လားအတိတ်ဆိုတာအချိန်ကာလမဟုတ်ဘူးမှတ်မိခြင်းနဲ့ပဲဆိုင်တာကွအနာဂတ်ဆိုတာကလည်းအချိန်ကာလလို့ရာပြောတာတွေးတောခြင်းနဲ့ပဲဆိုင်တာတကယ်အချိန်ကာလအစစ်ကတော့ပြစ္ဆုတ်ပိုင်းတစ်ခုပဲရှိတယ်
ဆက်ကြဝရာကြီးတစ်ခုလုံးမှရှိတဲ့အရာအားလုံးဟာစီဝါစနစ်နဲ့တီးနေတဲ့တီးဝိုင်းကြီးတစ်ခုလိုပဲကွ။ကိုယ်လုံးကိုယ်လုံးနေကြတဲ့ဆိုပေမဲ့တခြားဟာတွေလည်းစိုက်နေကွ။တီးဝိုင်းကြီးတစ်ခုကိုကြည့်လိုက်ကွ။တရောထိုးတဲ့သူကသူ့ဟာသူထိုးနေတဲ့ဆိုပေမဲ့အဝေးမှာထိုင်နေတဲ့စီဝါဓမ္မနဲ့ချိတ်ပြီးသားကွ။အဲ့ဒီတော့ကွမင်းခန္ဓာကိုယ်ထဲမှာရှိတဲ့အသေးဆုံးကလပ်စီးလေးတစ်ခုကလည်းဒီအတိုင်းပဲအလုပ်လုပ်နေရတယ်ကွ။တစ်စက္ကန့်အတွင်းမှာအလုပ်ပေါင်း3သန်းလောက်လုပ်နေရတယ်။အဲ့ဒီအထဲမှာဖြစ်တာတွေရောပြက်တာတွေရောပါတာပေါ့ကွာ။အဲ့ဒီမြောင်များစွာတော့အလုပ်တွေထဲမှာတခြားကလပ်စီရောဘာရောလုပ်နေတယ်ဆိုတာသိရတဲ့အလုပ်တစ်ခုလည်းပါသေးတယ်ကွ။အဲ့ဒါကြောင့်လူဟာဒီခန္ဓာကိုယ်တစ်ခုတည်းနဲ့လမ်းလျှောက်တယ်အလုပ်လုပ်တယ်ကလေးမွေးတယ်ကြပြာဆက်တယ်။ဘလောက်ပဲထူးဆန်းတယ်ကွာ။စွမ်းရည်တွေအမျိုးမျိုးထုတ်လုပ်နိုင်တာပေါ့။အဲ့ဒီလောက်စွမ်းအားကြီးတဲ့ခန္ဓာကိုယ်ကြီးကိုလည်းကောင်းမနောကို၎င်းဒါဟုပဲတောင်းတရမယ်ဟိုဟာမတောင်းတရဘူးလို့ကန့်တတ်ထားတာတော့မရှိဘူးကွတဘာဝတရားနဲ့တာမဆန့်ကျင်တဲ့ကွာမင်းရဲ့စိတ်ကူးတွေစံတာတွေဟာတဘာဝတရားကြီးကဖြည့်ကိုပေးရတော့မှာဒါတွေထားလိုက်ပါကွာဒါတွေကသဘောတရားတွေပါလုံကြီးကိုပဲတက်တက်ပြောတော့မယ်ဗလာဟင်းလင်းကြီးကိုဝင်လိုက်ပါအဲ့ဒါကဘာလို့တလဲဆိုတော့တိတ်ဆိတ်ချင်းရဲ့နေပင်နဲ့အတွေ့အကြုံတွေကိုအကျော်ဖြတ်လိုက်တာပဲအဲ့ဒီလောက်ရဟာအရေးအကြီးဆုံးလောက်ရဖြစ်တယ်။အဲ့ဒီဗလာတဲ့ကိုဝင်ပြီးရင်တော့ရည်ရွယ်ချက်တွေဆန္ဒတွေကိုရှော့ချပြရမယ်။ရှော့ချပြရမယ်လို့ကဆိုတာပါ။ဗလာတဲ့ရောက်သွားတာနဲ့အဲ့ဒါတွေကပျောက်သွားတော့တာပါပဲ။ဗလာတဲ့ကပြန်ထွက်လာတဲ့အခါမှာအဲ့ဒီဗလာနဲ့အတွေ့အကြုံတွေရဲ့ဆက်ကြားကိုရောက်သွားနိုင်မယ်။အဲ့ဒီအခါမှာရည်ရွယ်ချက်တွေပေါ်လာနိုင်မယ်။အဲ့ဒီရည်ရွယ်ချက်ကိုစာရွက်နဲ့ရေးထားလိုက်ပါနောက်တစ်ခါဗလာရဲရောက်သွားတဲ့အခါမှာတစ်ခေါက်ဖက်လိုက်ပါအဲ့ဒီမင်းရဲ့ရည်ရွယ်ချက်တွေဟာဗလာရဲမှာမုံဝမ်းဝမျက်တောင်ခတ်ပြီးရက်တည်နေလိမ့်မယ်ဒါပေမဲ့မင်းကတော့အဲ့အရာတွေကိုဗလာရဲမှာဖျောက်ပစ်ရမယ်ဘာဖြစ်လို့ဖျောက်ပစ်တာလဲဆိုတော့မင်းလို့ရတဲ့အရာတွေကိုမြေဩဇာကောင်းကောင်းစိုက်ပျိုးဖို့လိုတယ်ဒါပေမဲ့မင်းစိုက်ပျိုးတဲ့မျိုးစေ့တွေကိုတော့ပေါက်လားမပေါက်လားမေးကြည့်စရာမလိုဘူးပေါက်ကိုပေါက်ပါဖြစ်မလားလို့မေးစရာမလိုဘူးဖြစ်ကိုဖြစ်မှာဗလာတဲမှာငင်ငင်လေးနေပြီးမျက်မြင်လောကနဲ့ကင်းကွာလိုက်ပါမျက်မြင်လောကကဝေဖန်မှုတွေအကြံပေးမှုတွေကိုဘေးချိတ်လိုက်ပါဒီလောက်ဟာမင်းအလိုရှိတာတွေရဖို့အကောင်းဆုံးလုပ်ရဖြစ်တယ်မင်းလုပ်နေတဲ့အကြောင်းအရာကိုလည်းမင်းနဲ့ဆန္ဒချင်းတစ်ထက်တည်းဒူတဲ့ဒူကိုတော့မပြောပြပါနဲ့ရင်ငုံပြီးနှုတ်ပိတ်နေလိုက်ပါဒီလိုလုပ်တော့ဘာတွေဖြစ်လာအောင်မလဲလို့တွေးမနေပါနဲ့အဲ့ဒါတွေလည်းလွတ်ထားလိုက်ပါအဲ့ဒီလိုလွတ်ထားလိုက်ရင်ဆက်ကြဝရာတီဝါကြီးဟာသူ့ဟာသူစီးချက်ဝါးချက်ညီညီတီးွားလိုက်မယ်နေသမားဟာလည်းနေလို့မှုတ်သွားမယ်ဘုံသမားဟာလည်းဘုံလို့တီးွားမယ်အဲ့ဒီလိုဆိုရင်သင်ရဲ့ရွယ်ချက်ဟာမဖြစ်နိုင်စရာဘာမှကိုမရှိတော့ပါဘူးသူ့အတိုင်းဖြစ်သွားပါလိမ့်မယ်ပြီးတော့ဒီဟာတွေကိုမအိတ်ခင်မှာတစ်ခေါက်ဖက်မယ်ဆိုပြီးအဋိဌာန်ထားရမယ်မအိတ်ခင်မှာလည်းတစ်ခေါက်ဖက်ရမယ်မိုးလေးအရာထရင်လည်းတစ်ခေါက်ဖက်ရမယ်ပေါ့အဲ့ဒီအလိုဆန္ဒတွေကိုကိုလုံနေတဲ့ကျင့်စဉ်ထဲမှာအပီးပိတ်တင်းထားလိုက်ပြီးတော့တကယ်ပြောရရင်ပြစ်စုံပန်ခဏတိုင်းမှာကိုယ့်ရဲ့ရွယ်ချက်တွေနဲ့လူရင်းဆန္ဒတွေကိုနက်နက်ရှိုင်းရှိုင်းကလေးအနာဂတ်ကိုပို့လွတ်ပေးဖို့ပါပဲအရာတွေကအနာဂတ်တနည်းအားနဲ့ကြိုပြီးစောင့်နေလိမ့်မယ်ဟုပြောလိုက်လို့တော့သတိအခန်း73လောကကြီးတွင်မိတိအရာမှတရားခြင်းမရှိဘူးတော့သဘောတရားဒီပင်လင်တိချာဤတနေ့တွင်ခွေးကြီးနေထိုင်ရာတိုက်ကြီးမျိုးတို့တငယ်ချင်းဖြစ်သူရှေ့နေကိုကျော်မြင့်ရောက်လာလေ၏ခွေးကြီးသည်သူ၏ဆရာဥကွာစီနှင့်ကိုကျော်မြင့်ကိုမိတ်ဆက်ပေးလေ၏မိနစ်ပိုင်းအတွင်း၌ပင်ဥကွာစီနှင့်ကိုကျော်မြင့်သည်အင်မတန်ရင်းနှီးသွားကြလေ၏ထို့ကြောင့်ဥကွာစီသည်သူ၏ကားတိုင်းလိုက်နေတော့ကြောင်ချီးဆိုသည့်တငယ်လေးအားခေါ်၍ဇီးတို့လောက်ကဟင်းချက်ဆရာများဝယ်ခိုင်းလေ၏ကြောင်ချီးပြန်လာတော့အခါ၎င်းကိုယ်တိုင်ချက်ပြုတ်၏ထို့သို့ချက်ပြုတ်ရင်ဥကွာစီကမောင်ကျော်ပြည့်ရင်မပြန်နဲ့ဦးတော့စားတောက်ပြီးမှပြန်ကျွေးချင်လို့ကျုပ်ကိုယ်တိုင်ဝေပြီးချက်နေတာဟုပြော၍ကြိုးစားပန်းစားချက်နေလေ၏ထမင်းစားချိန်တို့ရောက်တော့အခါထမင်းပွဲပြင်လေ၏ထမင်းပွဲတွင်ဝက်သားကိုပင်းကပီးဖြင့်နှက်ထား၏ဝက်သားလုံးချိုခြင်းတစ်ခွက်လည်းပါ၏ဝက်အုံနောက်ကိုလည်းဟင်းချိုလှုပ်ထား၏ဥကွာစီသည်ထို့သို့ချက်ပြုတ်၍ဧည့်သည်ကိုကျွေးရသည်ကိုပင်ပျော်၍နေ၏သုံးယောက်သားထမင်းဝိုင်းတွင်စုံကြတော့အခါကိုကျော်မြင့်ကဥကွာစီရဲ့အားတာလိုက်တာဗျာ
ကျွန်တော်က ဘာရာကြီးအရာ ဝတ်သားမစားဘူးဗျဟု ပြောလိုက်လေ ဥကွာစီလဲ ချိန်မကိုင်းပြီ လက်မကိုင်းပြီ ဖြစ်သွားလေတော့ဤ ထို့နောက်ကားဖြင့် မြို့ရင်းတို့သွားကား ယမထမင်းဆိုင်တဆိုင်မှ ကြက်တားဟင်းများဝယ်လာဗျဤ ပြီးလေကိုကျော်မြင့်အားကျွေးဗျဤ အားသာစရာကြီးဖြစ်နေပြီ ဥကွာစီရေ ကျွန်တော်ကဘာရာကြီးအရာ ချက်ကိုလဲလီးသားမဟုတ်ရင် စားလို့မရဘူးဗျ အဲ့ဒါကြောင့်မွတ်စလင်ဆိုင်မဟုတ်ရင် ဘယ်မှာမှမစားရဲဘူး စိတ်မချလို့ပေါ့ဗျာဟု ကိုကျော်မြင့်ကပြောပြန်တဖြင့် ဥကွာစီလဲဘူရာအနီးတို့ပြေးကကြက်တားဟင်းဘာကြီးကျော်စားဒီတို့ကိုဝယ်ရပြန်ဤထိုးခါကြမှာပင်ကိုကျော်မြင့်လဲစားရလေတော့ဤဥကွာစီချက်ထားတော့ဟင်းများကိုမူကိုကျော်မြင့်ပြန်သွားပါလာတဲ့စားရလေတော့ဤကိုကျော်မြင့်ကိုအားနာတော့ကြောင့်ထိုးဝိုင်းတဲ့တွေမစားကြပြီကိုကျော်မြင့်ပြန်သွားပါဥကွာစီနဲ့ကျွန်တို့ဒီမြင်ရင်ရှက်ရင်စားကြလေတော့ဤထိုးကဥကွာစီကခွေးချီရေငါကတော့ချက်လိုက်ရတာဖက်ဖက်ကိုမောနေတာပဲ ဒါပေမဲ့ငါမားတယ်ကွခွေးချီတကယ်ချင်းကြော်မြင့်လဲခွေးချီလိုပဲဝတ်သားကြိုက်ပါပဲလို့အပိုင်တွက်လိုက်တာကွအဲ့ဒါကိုအပိုင်တွက်ပြီးချက်လိုက်တာဟေးတက်တက်ဆင်အောင်လွဲတော့တာပဲဒါကြောင့်နံပါတ်6မနှောကျင့်စင်မှာဘာကူမအပိုင်တွက်ပြီးမထားနိုင်လို့ဖော်ပြထားတယ်ကွအပိုင်တွက်ပြီးအသေးဆွဲမှတ်ထားရင်စိတ်ဟာမလွတ်လပ်တော့ဘူးတဲ့အဲ့ဒီဆွဲထားတဲ့အပေါ်မှာကန့်ညိနေရောတဲ့အဲ့ဒါကြောင့်နံပ
ချက်အစွဲမရှိခြင်းယနေ့ဖို့ငါဟာငါမှာရှိတဲ့အစွဲတွေကိုဖြုတ်ပါမယ်ငါရဲ့ထွန်းမြောက်ခြင်းပပတ်လင်မှာရှိတဲ့အရာတွေကိုသူ့အတိုင်းတိုင်းကလေးလွတ်မြောက်အောင်ထားပါမယ်ပြဿနာတွေကိုဖြေရှင်းတဲ့အခါမှာလဲအစွဲဖြုတ်ပြီးမှဖြေရှင်းပါမယ်အစွဲမဖြုတ်ဘဲဖြေရှင်းခဲ့ရင်နောက်ထပ်ပြဿနာကိုမွေးဖွားရာရောက်ပါမယ်ဒီနေ့အဖို့ငါဟာလောကကြီးမှာဘာမှတေးကြရဲဆိုတာမရှိဘူးဆိုတာကိုလက်ခံပါမယ်မတေးကြဘူးဆိုတာကိုအပိုင်လက်ခံလိုက်တာနဲ့တွေ့တွေ့ရမြပြဿနာတွေကိုအပိုင်လက်ခံဖြေရှင်းပြီးသားဖြစ်သွားပါမယ်ဘယ်ဟာမှမတေးကြဘူးလို့လက်ခံလိုက်တာနဲ့အရှုပ်ထွေးတွေကြောင်းကြမှုတွေကလွတ်ထွက်သွားနိုင်ပါတယ်ဘယ်ဟာမှမတေးကြဘူးလို့လက်ခံလိုက်တာဟာဘဝအတွက်ပို့ပြီးတော့လုံခြုံသွားပါတယ်မတေးကြဘူးဆိုတာကငါရှောက်ရမယ့်လမ်းမဟုတ်လားမတိကြဘူးလို့လက်ခံလိုက်တာဟာအရာအားလုံးဖြစ်နိုင်ခြေရှိတယ်လို့လက်ခံလိုက်တာနဲ့အတူတူပါပဲအဲ့ဒါကငါရဲ့ဖွင့်ပြီးဝင်သွားရမယ်တော့ဖြစ်တယ်အရာအားလုံးဖြစ်နိုင်ခြေရှိတဲ့နယ်ပယ်တဲကိုငါဝင်သွားပြီဆိုရင်ငါအတွက်ဘာမှမဆိုဖြစ်နိုင်ပြီပေါ့လို့ရေးထားပြီးတနေ့တစ်ချိန်ဖက်ပေါ်ဟုဥကွာစီယာပြောလိမ့်ဤတခုတော့တနင်္ဂနွေနေ့တွင်ခွေးချီးကဥကွာစီယာဥကွာစီယေဒီနေ့တနင်္ဂနွေနေ့ပြဟိုဘက်ကကြော်မြင့်လာမယ်လို့ပြောရတယ်ဟင်းလေးပါလေးချက်ထားဦးမှာဖြစ်မယ်ထင်တယ်ဟုပြောရဥကွာစီကဘယ်ဟာမှမတေးကြဘူးဆိုတာသတိရလေခွေးစီရဲ့မိတငယ်ချင်းကြော်မြင့်ကလာမယ်လို့တော့ပြောသွားတာဟုတ်တယ်ဒါပေမဲ့အဲ့ဒါဟာတေးကြတဲ့ကိစ္စမဟုတ်ဘူးလေဟုပြောလိုက်လေအမှန်တကယ်လဲကြော်မြင့်သည်ထိုနေ့ကမလာဖြစ်ခဲ့ပြီကြော်မြင့်ရောက်မလာတော့လဲဒေါ်ထွေးကြီးရောက်လာလေဒေါ်ထွေးကိုပင်နနက်စာကြွေးရလေတော့ဤဒါပေမဲ့စားပြီးတော့အခါခွေးကြီးကဒေါ်ထွေးအားဒီမှာဒေါ်ထွေးကျွန်တော်ရှရိတ်ကိုယူမယ်ပြီးရင်နိုင်ငံခြားမှာစကားပြောနိုင်အောင်စီးကုပေးမယ်ဟုပြောလိုက်ရင်ဒေါ်ထွေးကတစုံတရာမပြောတော့လဲဥကွာစီကခွေးကြီးပိုင်လာကြီးလားကွတီစာလာကြီးလားငါတီးတဲ့အတိုင်းပြောရရင်ဘယ်ဟာမှမတီးစာဘူးနော်ဟုပြောရခွေးကြီးကဒီမှာဥကွာစီကျွန်တော်အခုပြောတာကတီးစာလိမ့်မယ်ထင်တယ်ဗျာဟုပြောလိုက်ရာဥကွာစီကဒီမှာခွေးကြီးရေဘယ်အရာမှမတီးကြဘူးဆိုတာချွင်းချက်မရှိဘူးကွအရာအားလုံးနဲ့ဆိုင်နေမင်းတွေးထားတဲ့အတိုင်းဖြစ်ချင်လဲဖြစ်မယ်မဖြစ်ချင်လဲမဖြစ်ဘူးပေါ့ကွအခုမင်းရွယ်ထားတာကနှစ်ခုမဟုတ်လားကွရှရိတ်ကိုယူမယ်ပြီးတော့စကားပြောတတ်အောင်စီးကုဝေးမယ်မဟုတ်လားအဲ့ဒီနှစ်ခုအနက်ယူတာဖြစ်ချင်ဖြစ်ပြီးစီးကုတာဖြစ်ချင်မှဖြစ်မယ်ပေါ့ကွစီးကုတာဖြစ်ချင်ဖြစ်ပြီးယူတာဖြစ်ချင်မှဖြစ်မယ်ပေါ့ကွဒါမှမဟုတ်နှစ်ခုစလုံးဖြစ်ချင်ဖြစ်မယ်ပေါ့ကွအဲ့ဒါမှမဟုတ်နှစ်ခုစလုံးမဖြစ်ချင်မဖြစ်ဘူးပေါ့ကွာမတေးကြဘူးဆိုတာကိုပြောတာပါကျင်းတေပေါက်ကြီးရှရိန်နဲ့မရဘူးရှရိန်ကိုစေးကူမပေးနိုင်ဘူးလို့ပြောတာမဟုတ်ပါဘူးမတေးကြဘူးဆိုတဲ့စကားမှာဟာကိုယ့်ဘက်ကိုတဝက်ပါပါတယ်ဟုပြောလိုက်လေဤဒေါ်ထွေးကိုလည်းထမင်းကြွေးပြီးနောက်၎င်းလွန်စွာနှစ်တက်တော့ဥဝရိယစေးတရာစင်ကိုပေးလိုက်လေဤသုံးဆွဲရမုံဘိုးကိုလည်းဥကွာစီကပေးလိုက်လေဤနောက်တနေ့တွင်ခွေးကြီးတငယ်ချင်းရှေ့နေကိုကျော်ပြည့်ရောက်လာဤကိုကျော်မြင့်ဒီခွေးကြီးအားဆရာကတော်နဲ့ဟန်စိန်တို့ဤဓာတ်ပုံအကြောင်းကိုပြောပြလေ၏ခွေးကြီးလည်းတန်းတော်နားထောင်နေလေ၏ထို့သို့ပြောပြီးနောက်ကိုကျော်မြင့်ကဒီလိုကွာအဲ့ဒီဓာတ်ပုံငါမှရှိတဲ့အကြောင်းငါကဆရာကတော်ကိုကျိမ့်မှုတယ်ကွာအဲ့ဒီဓာတ်ပုံဟာအခုထက်တည်းလည်းငါးစီမှရှိပါတယ်လုံကြုံပါတယ်
ဒါပေမဲ့ဒီတပ်ပုံကဆရာចောင်းမာနေတဲ့ចောင်းသားမိဘတွေရဲ့အိမ်ကိုရောက်သွားတယ်။ចောင်းသားမိဘတွေဟာသူတို့ចောင်းသားတွေကိုចောင်းထုတ်ပြီးပြန်ခေါ်သွားကြတယ်။ဆရာကတော်နဲ့ဆရာလည်းအကြီးအကျယ်ရန်ဖြစ်ကြတယ်။ဆရာကတော်ကနေ့တိုင်းဟန်စိန်စီကိုထောင်ဝင်းစားအစားတောက်တွေသွားပြီးပို့နေကြကွာ။အခုမပို့ရတော့ဘူးဟုပြောလိုက်လေခွေးချီကခတ်တော့တာပါပဲကွာ။ဒီကိစ္စကိုရှရိန်သိရင်အလွန်ဆက်ရှာမှာပဲဟုပြောလိုက်ရာကိုကျော်မြင့်ကအဲ့ဒါအရေးမကြီးဘူးကွာ။အရေးကြီးတာဒီတပ်ပုံတွေကျောင်းသားမိဘတွေလက်ထဲရောက်သွားတာဟာမင်းလောက်တာလို့ထင်နေတယ်။သူထင်တယ်လို့ပဲထောင်ထဲကဟန်စိန်ကလည်းထင်နေတယ်။မင်းဘော်ကိုကောင်းကောင်းကြီးရန်ညှိုးဖွဲ့နေတယ်။အဲ့ဒါကိုမင်းသိထားဖို့ပြောပြတာဟုပြောလိုက်လေ။ထိုအခါခွေးချီကထင်လဲမတတ်နိုင်ဘူးကွာ။ဒီကိစ္စကိုငါမှမသိပဲဟုညည်းရန်လေးဖြင့်ပြောလိုက်လေတော့တည်။အခန်း14ဘရနီနှင့်ခွေးချီလက်ထပ်လိုက်ခြင်းခွေးချီသည်ဥက္ကဝစီထံသို့ရောက်ဒီမှာနှင့်အတန်ကြာခဲ့ပြီဖြစ်၏တခုတော့ရုံးပရက်တွင်ခွေးချီနှင့်ဥက္ကဝစီသည်အိမ်တွင်ရည်နှင်းချမ်းတောက်ရင်စကားပြောနေကြ၏ထိုချိန်၌အိမ်ရှိတွင်ဘက်စကားနှစ်စီးလာ၍ရက်လေ၏ထိုဘက်စကားပေါ်မှလင်မယားနှစ်ယောက်ဆင်းလာပြီးလျင်အိမ်မော်တို့တက်လာ၏ထိုလင်မယားမှာဥတတိနှင့်၎င်း၏မိန်းမဖြစ်၏ဥတတိကခွေးချီအားဆရာခွေးချီကတရားသူကြီးဖြစ်နေတဲ့ဆိုလို့အလွန်ပဲဝမ်းသာပါတယ်ဆရာခွေးချီရဲ့ကျေးဇူးကြောင့်တက်လုံးလှုပ်ရှားလာတဲ့ကားလေးကိုယ့်လက်ထဲပြန်ရောက်လာတော့လင်ရောမရပါကြိုးစားကြတယ်ကျုပ်လည်းအရင်မတောက်တော့ဘူးကျုပ်မိမလည်းဖဲမရိုက်တော့ဘူးအဲ့ဒီတော့ကားတစ်စီးကကားနှစ်စီးဖြစ်သွားပြီအခုလာတာကဆရာခွေးချီနဲ့ဥကွာစီကိုလည်းနှုတ်ဆက်ရင်းအရင်ရောင်းခဲ့တဲ့အိမ်ကိုပြန်ပြီးဝယ်လိုက်ပြီလေအဲ့ဒါငွေလာချေတာဆရာခွေးချီရဲ့ကျေးဇူးကိုသတိရတဲ့အနေနဲ့ကားမှာရေးထားတဲ့စာကိုကြည့်ပါဦးဟုဆိုတဲ့ဖြင့်ခွေးချီလည်းဘတ်စကားနှစ်စီးဘေးတွင်ရေးထားတော့စာကိုလမ်း၍ကြည့်ရာအောက်ပါတိုင်းရေးသားတွေကိုတွေ့ရ၏မင်းခွေးကြီးခွေးကြီးဒီထိုးစာတန်းကိုဖတ်ပြီးနောက်ပါဇက်ဟောင်းသားဖြစ်သွား၏ထို့နောက်မင်းခွေးကြီးဆိုပါလားဟုပြောလိုက်ရာဥတတိကဟုတ်တယ်လေတို့တီးတဲ့ခွေးကြီးဟာရူးရူးခွေးကြီးမှမဟုတ်ပဲမင်းခွေးကြီးပဲဥစ္စာဟုပြောကတဟဲဟဲရည်နေလေ၏ဥတတိမိမကလည်းကြီးစုတင်စကားအထက်ထက်ပြောလေ၏ထို့တော့ပြောပြီးနောက်ဒီအိမ်မှာပြန်နေပြီဆိုတော့လူချင်းပြန်နှီးသွားပြီလေမောင်ခွေးကြီးနဲ့ဥကွာစီတို့စားဖို့ဟင်းတွေပါတွေချက်ပြုတ်ပြီးပို့มาဘောဟုဆိုကအာရဝန္တာနှုတ်ဆက်၍ပြန်သွားကြလေတော့ဤထိုအခါဥကွာစီကဒီပင်တွေကတည်ပြီးသားအပင်တွေကမင်းပြန်ပြီးပြုစုလို့အသက်ရှင်လာတာဘလောက်ကြည်နူးဖို့ကောင်းလဲကွာစစ်မဖြစ်ခင်ကလေးကသူတို့နေတဲ့အိမ်ကလေးကိုသူတို့ပြန်နေခွင့်ရပါပြီကားလည်းနှစီးဖြစ်သွားပြီဘလောက်များကျေးဇူးတင်ဖို့ကောင်းလိုက်လဲမင်းခွေးကြီးလေးရဲ့ဟုပြောကခွေးကြီးတောင်းပြီးပကံထဲသို့ရည်နှွေးချမ်းငဲ့၍ပေးလိုက်လေတော့ဤခွေးချီလဲယူ၍ရင်းနှင်းချမ်းကိုမှုတ်ကတောက်လေ၏ထိုချိန်မှာပင်ထိုအိမ်ရှိသူမော်တော်ကားတစ်စီးလာရက်တစ်ဖြင့်ကြည့်လိုက်ရာကားပေါ်မှာဘရနီဆင်းလာ၏ခွေးချီသည်ပြေးဆင်းသွားပြီးလင်ဘရနီအားချူလေ၏ဘရနီ၏လက်မှအထုပ်ပိုးများကိုတဲလေ၏ဘရနီကလည်းခွေးချီကိုတွေ့လင်တအားတိုင်းဖက်၍မောင်လေးဟုခေါ်ကာငိုလေတော့၏ဘရနီ၏မျက်နှာတစ်ခုလုံးလဲငိုရားတစ်ဖြင့်ရောင်တကဲ့သို့ဖြစ်နေ၏မမဘာဖြစ်တာလဲဟုခွေးချီကမေးရာဘရနီကမမဒုက္ခတွေ့လာတာဗောမောင်လေးကိုအသေးစိတ်ပြောပြရမယ်ဒီစကားဟာနှစ်ယောက်တည်းပြောရမယ်စကားဟုပြောလေ၏ထို့ကြောင့်ဥကွာစီသည်ရှောင်ပြီးတော့အနေဖြင့်အပြင်လို့ထွက်သွားလေ၏ဒီလိုမောင်လေးရေမမမှာချစ်သူရှိတယ်ကွယူမယ်လို့လည်းဆုံးဖြတ်ပြီးသားသူကအခုပြင်တစ်ကိုထွက်သွားတယ်ပြင်တစ်မှာကြောက်ကုန်တယ်လှုပ်မယ်ဗောကွယ်ဒါမှမဟုတ်လေရေရနာဆိုင်ကြီးတစ်ဆိုင်ဖွင့်မယ်ဗောမမတီးတလောက်ကတော့သူဟာပြန်မလာတော့ဘူးအပြီးထွက်သွားတာပဲမမဟာသူ့ကိုပြန်လာဖို့အမျိုးမျိုးဆက်တွေပါသေးတယ်သူကအကြောင်းမပြန်ဘူးမမထင်တယ်လို့ပြောရင်တော့သူဟာမမအပေါ်ညှစ်သွားပြီးမယူမသားလှုပ်သွားပြီးမယူချင်လို့ကိုရှောင်သွားသလိုဖြစ်နေတယ်မမမာကသူနဲ့ရင်းနှီးခဲ့တဲ့အတွက်ကိုဝန်ကြံခဲ့တယ်အစကတော့မသိဘူးသိတဲ့အချိန်မှာသူအပြင်ကိုရောက်သွားပြီးအဲ့ဒီအတွက်ဖြည့်ရှင်းဖို့နီလန်းတစ်ခုပဲရှိတော့တယ်အဲ့ဒါတော့မမကိုမမတတ်သိဖို့ပဲရှိတော့တယ်ဒါနဲ့နေစမ်းပါအောင်ဒီလူကမိုးကုတ်သားမဟုတ်လားမိုးကုတ်သားလို့တော့ပြောလို့မရဘူးမိုးကုတ်မှာတော့အခြေချနေတာကြာပြီသူတို့လည်းဂုံနဲ့ဒရက်နဲ့နေလာခဲ့တဲ့လူတွေပဲဘလို့ဖြစ်ပြီးမမအပေါ်မှာတစ္ဆာဖောက်ထားတယ်ဆိုတာတော့စဉ်းစားလို့မရဘူးဟုဆိုကဘရန်နီငိုပြန်လေတော့ဤဒူကာခွေးချီကကိုကိုကိုအဆုံးစီရင်တဲ့လမ်းကိုတော့မရွေးပါနဲ့မမရေဘလို့ပြဿနာမျိုးပဲရှိရှိအဖြေဟာမျက်နှာဖုံးစွတ်ပြီးကို့အနားကိုရောက်လာတတ်ပါတယ်အဲ့ဒီအဖြေကိုရအောင်ရှာယုံပါပဲ။ဘာပဲဖြစ်ဖြစ်ကျွန်တော်တို့နှစ်ယောက်ထက်စာရင်တော့ဥကွာစီကအတွေးခေါ်အမျိုးမြင်ရှိတယ်။သူ့ကိုဖွင့်ပြီးတိုင်ပင်ကောင်းမယ်။
ရှက်เสียမဟုတ်ပါဘူးတော်တော်ကိုအားကိုးဖို့ကောင်းတဲ့လူကြီးတယောက်ပါဟုပြောရာဘရန်နီကဒါကတော့မောင်လေးတဘောပဲမမကတော့ဘာမှမပြောတတ်တော့ဘူးခေါင်းတွေပူနေပြီဟုပြောလိုက်လေ၏ထိုချိန်မှာပင်ဥကွာစီသည်ဟင်းချက်เสียများဖြင့်ပြန်၍ရောက်လာလေ၏ခွေးကြီးသည်ဥကွာစီအားအနီးသို့ခေါ်ပြီးလင်ဘရန်နီ၏အချက်အသေးကိုလုံးစီပတ်စီပြောပြလေ၏ဥကွာစီလည်းသေချာနားထောင်ပြီးနောက်ဒီမှာမင်းခွေးကြီးရေအဲ့ဒီကိစ္စဟာတိတိကိစ္စမဟုတ်ဘူးဘရန်နီတို့တစ်မျိုးလုံးခေါင်းမဖော်နိုင်အောင်ဖြစ်ပြီးဘရန်နီကိုယ်တိုင်လည်းတက်သေးသွားနိုင်တဲ့ကိစ္စကွာအဲ့ဒီတော့မင်းအနေနဲ့ဂျားဝင်ရလိမ့်မယ်ဘလို့ဝင်ရမယ်ဆိုတာကတော့နိုင်ငံချားကိုထွက်သွားတဲ့ကောင်အကြောင်းကိုမစင်းစားနဲ့တော့ဘရန်နီဘိုက်ထဲမှာရောက်နေတဲ့ကလေးဟာဘသူ့ကလေးပဲဆိုတာဆိုင်းမုတ်ကပ်ဖို့အရေးကြီးတယ်အဲ့ဒီဆိုင်းမုတ်ကတော့ခွေးချီးဆိုတဲ့ဆိုင်းမုတ်ဖြစ်ရင်အကောင်းဆုံးပဲဟုပြောလိုက်ရာဘရန်နီကအိုးဘယ်ဖြစ်နိုင်မလဲမောင်ခွေးချီးနဲ့ကျမတွေကမောင်နှမလိုနေလာတာကြံကြီးစီယာဥကွာစီရဲ့ဟုပြောလိုက်ရင်ဥကွာစီကကြံကြီးစီယာမဟုတ်ဘူးဘရန်နီရေကြံကြီးကွာစီအခုကျုပ်ပြောတာကမောင်နှမလိုနေလာတဲ့မောင်ခွေးချီးကိုဘရန်နီကတကယ်ယူဖို့မဟုတ်ဘူးဘရန်နီဘိုက်ထဲမှာရောက်နေတဲ့ကလေးအဖေဆိုတဲ့ဆိုင်းဘုတ်တင်ဖို့ပါပဲဘဲနဲ့လေမင်းခွေးချီးဟုမေးလိုက်ရာခွေးချီးကကျွန်တော်ကမမဘရန်နီအတွက်ဆိုအသက်တောင်ဆွတ်လွတ်ဖို့ဆုံးဖြတ်ထားတဲ့ကောင်းပဲဗျာကျွန်တော်ဘက်ကမေးဖို့မလိုပါဘူးမမတဘောတူရင်အဲ့ဒီအတိုင်းလောက်ကြတာဝေါ်ဟုဖြေလိုက်ရင်ဘရန်နီလည်းဦးကြောင်ကြောင်ဖြစ်ယူနေလေတော့ဤဒီမှာဘရန်နီဒီအတိုင်းခေါင်းငိမ့်ဖို့မဟုတ်ဘူးကန်စစ်အောင်ပဲကံတရားကကျုပ်ပြောတဲ့အတိုင်းလှုပ်ဖို့သဘောတူပြီဆိုရင်တော့အဲ့ဒီအတိုင်းလှုပ်ချလိုက်ရတော့မှာပဲအဲ့ဒီလိုဆုံးဖြတ်ရတော့မှာပဲဟုဆိုက၎င်း၏အိတ်ထဲသို့လက်ကိုနှိုက်လိုက်ရာအိတ်အတွင်းမှမက်ဆေ့ကလေးတစ်စီးပါလာလိမ့်ဤထိုအခါဥကာစီကဟောဒီမက်ဆေ့ကလေးကိုမြောက်မယ်သုံးယောက်စလုံးမြောက်မယ်အောက်ကိုပြန်ကျတဲ့အခါခေါင်းဘက်ကကြီးကျခဲ့တယ်ဆိုရင်ကျုပ်ပြောတဲ့အတိုင်းသာလှုပ်ဖို့ဆုံးဖြတ်လိုက်ပြီးတော့အင်မတန်ခဲရင်ပါလေခေါင်းကြီးကျဖို့ဆိုတာခေါင်းတစ်ခါကျပြီးပန်းတစ်ခါကျရင်တော့ကျုပ်ပြောတဲ့အတိုင်းမလုပ်ပါနဲ့ဦးစဉ်းစားပါဦးဟုပြောလိုက်ရာခွေးချီကဟုတ်တယ်မမဒီလိုဆိုသုံးကျင်ကျဖို့ဆိုတာမလွယ်ဘူးသုံးကျင်လုံးခေါင်းကြီးကျတယ်ဆိုရင်တော့ကံတရားကဆုံးဖြတ်ပေးတာပဲအဲ့ဒီအတိုင်းလုပ်ရမှာဘောဟုပြောလိုက်ရာဘရနီကမမကတော့ဘာမှမပြောတတ်တော့ပါဘူးမောင်လေးရဲ့မင်းတို့ကောင်းတယ်လို့ဒါစီစဉ်ပါတော့ဟုပြောလိုက်ရင်ဥကွာစီကမက်ဆေ့ကလေးကိုလက်ညိုးပေါ်တင်၍လက်မဖြင့်တောက်လိုက်ရာမက်ဆေ့ကလေးဒီချွမ်းကနေမီ၍အပေါ်တို့တလဲလဲဖြင့်တက်သွားလေ၏အောက်တို့ပြန်ကျ၍တစ်ချက်ခုံပြီးနောက်ငြိမ်သွားလေ၏ထိုအခါသုံးယောက်သားအားတက်တရောမက်ဆေ့ကလေးကိုငုံ၍ကြည့်ကြရာမက်ဆေ့ကလေးဒီခေါင်းဘက်ကကျနေကြောင်းတွေ့ရ၏ထို့ကြောင့်ဥကွာစီကခေါင်းတစ်ချိန်ဟုခေါ်လိုက်ကာကဲမင်းခွေးကြီးမင်းအလဲပဲဟုပြောလိုက်ရာခွေးကြီးလည်းမက်ဆေ့ကလေးကိုတောက်ကနေတောက်တင်လိုက်ပြန်သည်မက်ဆေ့ကလေးလည်းချွင်ကနေမိကအောက်တို့ကျ၍နှစ်ချက်မြခုံပြီးငြိမ်သွားလေ၏ထို့တော့ငြိမ်သွားသည့်ဖြင့်သုံးယောက်သားကြည့်လိုက်ရာခေါင်းဘက်ကလန်နေပြန်၏ထိုအခါဥကွာစီကခေါင်းနှစ်ကြိမ်ဟုအော်ပြန်၏ဒီတခါလန်ရမှာကတော့ပြဿနာရှင်ဘရန်နီကိုယ်တိုင်လန်ရမှာပါပဲဒီတခါပန်းကြရင်တော့အကျုပ်အချံကိုဖျက်ပစ်လိုက်ပါတော့ခေါင်းကြရင်တော့ကျုပ်ပြောတဲ့အတိုင်းသာလှုပ်ပြီးတော့ခေါင်းကြီးပဲသုံးခါကြဖို့ဆိုတာလွဲတဲ့ကိစ္စမဟုတ်ဘူးဟုပြောလိုက်ပြီးမက်ဆီကလေးကိုယူ၍ဘရန်နီလက်တွင်းတို့ထည့်လိုက်ပြန်၏ဘရန်နီဒီ၎င်းတို့နှစ်ဦးကဲ့သို့မက်ဆေ့ကလေးကိုတောက်၍မတင်တတ်တော့ကြောင့်လက်ဖြင့်ဆုပ်ကာအပေါ်တို့ပြည့်ဝမြောက်လိုက်လေ၏မက်ဆေ့ကလေးဒီအဝင်းအထွက်တကားအနီးတွင်ကျပြီးလျှင်ခုံ၍တကားပေါက်အနီးမှမြေကြီးပေါ်သို့ကျသွားလေတော့၏သုံးယောက်သားထား၍ပြေးကာကြည့်ရှုကြလေ၏ထိုတို့ကြည့်ရာမက်ဆေ့ကလေးဒီမြေကြီးပေါ်တွင်ခေါင်းဘက်ကလန်နေ၏ထိုအခါဥကွာစီကခေါင်းသုံးကျင်ဒီမှာဘရန်နီကျုပ်ပြောတဲ့အချံမှာကံတရားကပါလိုက်နေပြီဆုံးဖြတ်လိုက်ပြီးတော့ဟုပြောလိုက်ရာဘရန်နီဒီခေါင်းကိုအထာယာညှိ၍ပြပြီးမောင်လေးကိုအားနာတယ်ဟုပြောလိုက်လေတော့ဤထိုအခါခွေးကြီးကအားနာစရာမရှိပါဘူးမမရေကျွန်တော်ကမမအတွက်အတက်တောင်စွန့်ဖို့ဆုံးဖြတ်ထားတဲ့လူပဲအခုလိုကူညီခွင့်ရတာကိုပဲကျွန်တော်အတွက်ကံကောင်းတယ်လို့ဆိုရမှာပေါ့ဟုပြောလိုက်လေတော့ဤဥကွာစီကလည်းခွေးကြီးစကားကိုထောက်ခံကပန့်ပူရင်ပြောဆိုပြီးလေဤထိုအခါဒီလိုဆိုရင်ဘယ်မှာလက်ထပ်မှာလဲဟုဘရန်နီကမေးလေ၏ထို့ကားခွေးကြီးကတိုက်ကြီးတရားရုံးမှာပဲလက်ထပ်မယ်လေယုံကမိတ်ဆွေတချို့ကိုတိုက်ကြီးကစားတော့ဆိုင်တစ်ခုမှာပဲနက်နက်စာကျွေးလိုက်တာပေါ့ပြီးတော့ဒရင်စာလည်းထည့်လိုက်မယ်ဒါဆိုရင်မမအတွက်လုံခြုံသွားပါပြီဒီထက်ပိုပြီးခက်ခက်နာနာလှုပ်ချင်ရင်တော့မမကြိုက်တယ်လို့လှုပ်ပါဟုပြောလိုက်ရင်ဒရင်စာလည်းထည့်တာလည်းထည့်ပေါ့လေတခုတော့ရှိတယ်မမတို့ရန္တာလောကကလူတွေတိအောင်တော့မမမကိုလန်းကိုသွားမယ်အဲ့ဒီကပွဲစားတွေကိုဖိတ်ခင်မယ်အဲ့ဒီအုပ်စုတည်ရင်တော်တော်ပြတ်သွားပါပြီကြံတာကတော့နောက်မှလုပ်ဖို့ဟုဘရန်ဒီကပြောလေ၏ထိုကဥကွာစီကဒီမှာမောင်ခွေးစီ
မောင်ခွေးကြီးကိုရောဘရန်နီကိုရောပြောအောင်ပဲအခုငါတို့လှုပ်လိုက်တာဟာပြဿနာတစ်ခုကိုရှင်းတာမဟုတ်ဘူးနော်ရှုပ်အောင်လှုပ်ပြလိုက်တာဒီအရှုပ်ဟာအခြေအနေရောက်ရင်ပြန်ပြီးရှင်းရအောင်ပဲဟုပြောလိုက်ရာဘရန်နီကအဲ့ဒါကတော့မောင်လေးအတွက်ဘရန်နီရှင်းမရမှာပေါ့နှုတ်မဆိုရင်မောင်လေးတိတ်ပြီးနှစ်မွန်းသွားမယ်ဟုပြောချလိမ့်ဤထို့နောက်ဘရန်နီလည်းကားဖြင့်ရန်ကုန်သို့ထွက်သွားလိမ့်ဤဘရန်နီထွက်သွားတော့အခါဥကွာစီကဒီကိစ္စဟာဘရန်နီကိုကိုကိုတတ်တည်သွားနိုင်တယ်နော်ကံကောင်းလိုက်တာကွာမက်ဆေ့ကလေးရတယ်ခေါင်းကြီးပဲကြားတယ်ဟုပြောပြီးလေဥကွာစီကမြောက်ခဲ့တော့မက်ဆေ့ကလေးကိုခွေးချီလက်ထဲသို့ထည့်ပေးလိုက်လေဤထို့အခါခွေးချီဒီမက်ဆေ့ကလေးကိုတီးတီးချာချာဟိုဘက်ဒီဘက်လန့်၍ကြည့်ရာတစ်ဖက်စလုံးခေါင်းကြီးသာဖြစ်နေကြောင်းကိုအော့အော်ပွေရာတွေ့ရလေတော့ဤဘလို့လဲဟုခွေးချီကမေးရာပန်းဘက်ကိုကြောက်စားပြီးငွေပရင်ကဂဟေနဲ့ကတ်ထားတာပါကွာဒီမက်ဆေ့ကလေးကငါမှရှိပြီသားမင်းတို့ညောင်ဖြည့်ရှင်းကြမယ်။နောက်ဆုံးမဖြည့်ရှင်းနိုင်ရင်ငါချားဝင်ရမယ်ဆိုပြီးအိတ်ထဲထည့်ပြီးထွက်သွားတာကွ။ချားဝင်ရမယ်ဆိုရင်မင်းကဖဲသေးပဲ။မင်းကိုဘလို့ချိုးချိုးရတယ်။ဘရန်နီခေါင်းကြီးအောင်ရန်စင်မှုပဲလို့လည်းမဟုတ်လား။အဲ့ဒါကြောင့်အဲ့လိုလှုပ်လိုက်ရတာ။ဘရန်နီရဲ့ကံတစ်ခုလုံးကိုငါလက်ထဲမှာအပြောင်းအလဲဖြစ်သွားတယ်နော်ဟုပြော၍ဥကွာစီတီတခိခိရင်နေလေ၏။ထိုအခါခွေးချီကတော်တော်ကြောက်ဖို့ကောင်းတဲ့ဥကွာစီပဲဟုပြောလိုက်ရာဥကွာစီကမဟုတ်တာမပြောစမ်းပါနဲ့ကွာတော်တော်ချစ်ဖို့ကောင်းတဲ့ဥကွာစီလို့ပဲပြောစမ်းပါကံတရားဆိုတာကဘတ်မလိုက်ပါဘူးကွာဘဒုက္ခမှလည်းမျက်နှာတာမပေးပါဘူးဒါပေမဲ့ကိုယ့်ဘက်နည်းနည်းလေးအလေးတောင်အောင်ကတော့ညံကူရမှာပေါ့ကွာကံညံဝရိယဆိုတဲ့စကားကိုကြားဘူးတယ်မဟုတ်လားကံနဲ့ညံနဲ့ကကတ်နေတယ်ကွာဟုပြောလိုက်လေခွေးချီကခမားအဖြေနဲ့ခမားကတော့ဟုတ်နေတာပဲဟုပြောလိုက်လေထိုအခါဥကွာစီကဘရန်နီအခုရင်ဆိုင်နေရတဲ့ဒုက္ခအကြောင်းမင်းကောင်းကောင်းမသိဘူးကွငါတိတယ်ကွဟုပြောလိုက်ရင်ခွေးချီကဒီလိုကွဘရန်နီနဲ့ဖြစ်တဲ့ကောင်နာမည်ကရန်စိန်နဲ့သူတို့မိသားစုဟာမိုးကုတ်မှာနေတာတော့ကြားပြီးဒါပေမဲ့မိုးကုတ်သားမဟုတ်ဘူးအဲ့ဒီရန်စိန်ဆိုတဲ့လူကတခြားလူမဟုတ်ဘူးမင်းထောင်ချလိုက်တဲ့ဟန်စိန်ရဲ့အကိုကွဟန်စိန်ကပြီးခဲ့တဲ့အပတ်ကထောင်ကလွတ်လာပြီးဆရာကတော့အိမ်ကိုရောက်လာတယ်ဆရာကတော့မင်းကိုဘရန်နီမဆလိုက်လို့မင်းချမ်းသာသွားတယ်ဆိုတဲ့အတန်ကြားတာနဲ့ဟန်စိန်ဟာနှိယွတ်ထောင်လာတယ်ဘရန်နီကိုကျွန်တော်တိတယ်ကျွန်တော်အကိုရန်စိန်ရဲ့ရီးစားပဲလို့လည်းပြောတယ်အဲ့ဒီအခါမှာဟန်စိန်နဲ့ဆရာကတော့ဟာခေါင်းချင်းဆိုင်ပြီးတိုင်ပင်တော့တာပဲရန်စိန်ဘရန်နီကိုမယူအောင်ဘရန်နီနဲ့ခွေးချီးဘာလို့လို့ညာလို့လို့ဖြစ်နေတယ်လို့ကြောက်တွန်းတော့တာပဲအဲ့ဒါကြောင့်ရန်စိန်ဟာပြင်သစ်ကိုထွက်သွားတာပေါ့သူ့ကိုထောင်ဆယ်နှစ်ချတဲ့အညိုးတွေလည်းပါတာပေါ့ကွာပြီးတော့ဆရာကတော်နဲ့ဟန်စိန်ဘလူးနေတဲ့ဓာတ်ပုံပြတ်သွားတာလေမင်းလက်ချက်လို့ထင်နေတာဒါကြောင့်မင်းအပေါ်မှာအညိုးကြီးညိုးတာပေါ့သူတို့ပြစ်လိုက်တဲ့များကအရှိကြီးกว่าဘရန်နီရင်ဝကိုစိုက်တော့တာပဲငါရဲ့ဝင်မက်စစ်လေးမကယ်ရင်ဘရန်နီတေးပြီးกว่าဟုပြောလိုက်လေတော့ဤထိုအခါခွေးချီကတော်တဲ့ဥကွာစီပဲအိမ်ထဲမှာနေရင်အကုန်တိနေတယ်ကုံစုံဆိုင်မဖွင့်ပဲစုံတော့လို့ဖို့ကောင်းတယ်ဟုပြောလိုက်လေတော့ဤအထက်ပါအဖြစ်ပြက်များဖြစ်ပွားပြီးရက်အနေငယ်အတွင်း၌ဘရန်နီနှင့်ခွေးချီတို့သည်တိုက်ကြီးတရားရုံးတွင်တရားသူကြီးရှေ့မောက်၌သက်တည်အစုံလင်ဖြင့်အကျဉ်လင်မယားအဖြစ်လက်ထက်လိုက်ကြလေတော့၏တိုက်ကြီးတရားရုံးမှဧည့်သည်များတိုက်ကြီးဘတ်စကားလောကမှဧည့်သည်များရန်ကုန်မကိုလမ်းမှယန္တာကုန်းနယ်ဧည့်သည်များကိုတိုက်ကြီးမြို့ရှိတရုတ်စားတောက်ဆိုင်တွင်ဧကန်ကျွေးမွေးလေ၏လက်ထက်ပစ္စည်းချောင်းကိုလည်းသတင်းစာတစ်စောင်းတွင်ထည့်လေ၏တရင်းစာတွေပါတော့ဒုတိယစာကိုဖျက်၍ဟန်စိန်နဲ့ဆရာကတော်တို့ဒီပြင်သိရှိရန်စိန်ထံသို့ပို့ကြလေတော့ဤဘရန်နီမိဘများမှမူအစပထမတွင်ကွက်ကြံကွက်ကြံဖြစ်နေသည်ဤတို့ရတွင်အဖြစ်မှန်ကိုသိထွားတော့အခါဘရန်နီနှင့်ခွေးချီတို့နှစ်ဦးစလုံးကိုခွေးလွတ်လိုက်ကြလေတော့ဤထို့တော့ခွေးလွတ်ရုံများမကခွေးကြီးကိုဘရန်နီဤဆွေမျိုးများမှလက်ဆောင်များပေးကြကုန်ဤထို့လက်ဆောင်များမှအဖိုးတန်ဗရန်များများဖြစ်ကြကုန်ဤဘရန်နီနှင့်ခွေးချီတို့နှစ်ဦးစလုံးမှာတစ္ဆာကြီးမားသူများဖြစ်သည့်အားလျော်စွာသူဦးနှင့်သူဦးလက်ဖျားနေတော်မတို့ကြပြီးအပြင်ပန်းပင်ကြည့်လင်လင်မယားဖြစ်တော်လဲအမှန်စစ်စစ်အားဖြင့်၎င်းတို့သည်မောင်နှမကဲ့သို့ပင်နေထိုင်ကြကုန်၏။များမကြမီ၌၎င်းတို့နှစ်ဦးသည်မိုးကုတ်တို့အလဲပတ်သွားကြလေ၏။ထိုချိန်၌ရှရိန်နှင့်ဒေါ်ထွေးသည်ဥကွာစီထံသို့ရောက်လာကြလေ၏။ရှရိန်သည်ခွေးချီနှင့်ဘရန်နီတို့ယူလိုက်ပြီးဟုသတင်းကြားတော့အခါတငူတဲ့ငို၍နေသည်ဖြင့်ဒေါ်ထွေးကဥကွာစီထံခေါ်၍လာခြင်းဖြစ်၏ဥကွာစီသည်ခွေးချီ၏တကယ့်ဖြစ်အမှန်ကိုရှရိန်နားလေသည့်အထိလက်ဟန်ရှင်ဟန်ဖြင့်ပြောပြလေ၏ဒေါ်ထွေးကလည်းကူ၍ပြ၏ရှရိန်လည်းဇက်ရည်လေတော့အခါအငူတိတ်သွားလေတော့၏၎င်းကမေးသည်မှာဒီကိစ္စအလုံးပြည့်ပြည့်လဲလဲဖြစ်သွားတဲ့အခါ
ခွေးရှိကသူ့စီကိုပြန်လာအောင်ပါလားဟူ၍ဖြစ်၏ထို့အခါဥကွာစီကပြန်လာပါဖို့ရှိရရဲ့အဲ့ဒီအတွက်တော့ဥကွာစီတာဝန်ယူပါတယ်ဒီကောင်ဟာအတော်တစ္ဆာရှိတဲ့ကောင်တို့တို့ကလည်းအစွဲလန်းကြီးတဲ့ကောင်မဟုတ်တာလည်းဘယ်တော့မှမလုပ်ဘူးဟုပြောလိုက်ပါပြီရှရင်လည်းစိတ်သက်သာရာရ၍ဒေါ်ထွေးနှင့်အတူပြန်သွားလေတော့တည်းအခန်း15ဘရနီကလေးမွေးပြီဤလိုနှင့်ပင်ဘရနီကိုဝန်သည်နေ့စေလစေအချိန်တို့ရောက်လာပြီဖြစ်၏ဘရနီသည်ရန်ကုန်တို့ဆင်းလာပြီလင်အကောင်းဆုံးစည်းကမ်းတွင်တက်၍ကလေးကိုမျက်နှာမြင်လေ၏ခွေးကြီးသည်ထိုစည်းကမ်းတို့လာကအိပ်၍စောင့်မေး၏မွေးစဉ်ဖွားစဉ်အတွင်း၌လည်းမွေးရဖွားရလွယ်ကူစေရန်အင်ကူလီမာလာတက်ကိုရုပ်ပေး၏ကလေးကမွေးပြီဖြစ်၏တို့ရရင်ကလေးသည်မွေးပြီးတဲ့အသေးဆုံးတော့ဟာဤခွေးကြီးသည်ဥကွာစီထံသို့ရောက်လာလေ၏ဘလို့လဲမင်းခွေးကြီးကလေးရဲ့ဟုဥကွာစီကမေးလေ၏ထို့အခါခွေးကြီးကဘလို့မှမလဲပါဘူးဥကွာစီရဲ့မမဘရနီတော့ကလေးမွေးချာတယ်ဒါပေမဲ့သူကလေးကမွေးပြီးတာနဲ့တည်ရန်ချာတယ်ဟုပြောလိုက်လေ၏ထို့အခါဥကွာစီကဒီဆက်ကြဝရာကြီးတစ်ခုလုံးဟာသူ့နေရာနဲ့တူဒေါင်းစီအောင်ဖြစ်နေကြတယ်ကွဘာနဲ့တူလဲဆိုတော့တီဝိုင်းကြီးနဲ့တူတယ်ကွဒီနားမှာစီဝါတီးနေတဲ့လူနဲ့ဟိုးနားကစိုင်းဝိုင်းတီးနေတဲ့လူနဲ့တက်တက်စီမဟုတ်ဘူးနော်တစ်ဆက်တစ်ဆက်တည်းကွပင်လေလိုင်းတွေလိုပဲကြည့်လိုက်ရင်လိုင်းလုံးတွေကတက်တက်စီထင်ရပေမဲ့တကြောတည်းကွဘရန်နီမွေးပြီးသေသွားတဲ့ကလေးကလည်းခွေးချီရဲ့ကံကြမ္မာနဲ့ဆက်ဆက်နေတယ်ကွခွေးချီရဲ့ဘွားခီးမှာအနောက်အရှက်မဖြစ်အောင်သူ့ခင်ဗျာတည်ပေးရတယ်ဒါနဲ့နေပါဦးမင်းအခုဒီလိုပြန်လာတာရုံးတက်မလို့လားဟုမေးလိုက်ရာခွေးချီကရုံးတက်ဖို့မလိုတော့ပါဘူးဥကွာစီရဲ့ကျွန်တော်ထွက်စာတင်ဖို့ထွက်ခွင့်တော်ရနေပြီရတနာကုံတယ်ပဲလှုပ်တော့မယ်ဟုပြောလိုက်ရာဥကွာစီကမင်းဟာမင်းဘာပဲလုပ်လို့ပေါ့ကွာမနှောကျင့်စဉ်နံပါတ်ခွန်ကိုတော့တင်ယူရအောင်မယ်ဟုပြောလိုက်လေဤထိုကခွေးကြီးကမမာတယ်ဥကွာစီကျွန်တော်ခွန်အဆင့်တင်ပေးမယ်လို့ပြောထားတာအခုဟာက6အဆင့်ပဲရသေးတယ်လေဟုပြန်၍ပြောလေဤထိုကဥကွာစီကနောက်ဆုံးအဆင့်ကဘဝရဲ့ပြတဲ့ချက်တဲ့တနည်းပြောရရင်ဘဝရဲ့အတိတ်ပဲပေါ့ကွာခွေးချီဆိုတဲ့ကောင်ကလူပုံတရံဖြစ်နေတာဟာတကယ်စဉ်းစားကြည့်ရင်အစ်စ်မဟုတ်ဘူးနော်တကိုးသိသိရှင်တူဦးကအလိုရှိတာကိုပြည့်စုံအောင်လူပုံတရံယူထားတာကွာမင်းခန္ဓာကိုယ်ရဲ့အသိစိတ်နောက်ကွယ်မှာတကိုးသိသိရှင်ရှိတယ်ကွာသူကမင်းဖြစ်ချင်တဲ့မင်းရဲ့အလိုဆန္ဒတွေဘာမဆိုဖြည့်ဆည်းပေးလိမ့်မယ်ပြီးတော့မင်းတည်ထားဖို့ကဒီကဘာပေါ်မှာမင်းကျွမ်းကျင်တဲ့အလုပ်တစ်ခုကိုအခြားဘယ်သူမှမလုပ်နိုင်ဘူးကွာအဲ့တော့ရောမင်းတည်ထားမယ်အဲ့ဒီအလုပ်တစ်ခုကမင်းပဲအလုပ်နိုင်ဆုံးမင်းသာအဖို့ထုတ်နိုင်ဆုံးပဲမင်းအပြင်အခြားမင်းလောက်ဘယ်သူမှမလုပ်နိုင်ဘူးအဲ့ဒီအရာဟာရွှေကိုလည်းဖြစ်နိုင်တယ်ငွေကိုလည်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့မင်းခန္ဓာကိုယ်ထဲမှာတကူးရှင်ရှိနေတာဟုတ်အဲ့ဒီတကူးရှင်စီကိုမင်းရောက်အောင်သွားရမယ်သူကလည်းမင်းတောင်းတာကိုပေးဖို့အစဉ်နဲ့စောင့်နေတယ်သွားတဲ့လမ်းကတလမ်းပဲရှိတယ်ကွဘဝတူလူသားချင်းငါကဘာများကူညီရမလဲဆိုတဲ့စိတ်နဲ့သွားရမယ်အဲ့ဒါဆိုရောက်ပြီကွအဲ့ဒီစိတ်မှာငါအတွက်ဆိုတာတလုံးမှမပါရဘူးနော်မင်းကိုမင်းငါလို့တိနေတယ်မဟုတ်လားမင်းတိနေတဲ့ငါကအသေးစားငါကွအနှိမ့်စားငါကွအแทးပါကအကြီးစားအမြင့်စားငါရှိတယ်သူနဲ့တွေ့ရမှာကွသူနဲ့တွေ့လိုက်ရင်အချိန်ကာလဆိုတာလည်းမရှိတော့ဘူးပဂရီလွတ်မြောက်သွားပြီမင်းဖြစ်ချင်တာတွေအားလုံးလည်းဖြစ်ရမယ်အကန့်အသတ်မရှိတဲ့ပေါ်ကျွယ်ဝခြင်းကိုလည်းရနိုင်တယ်အယူအဆလေးပြောင်းလိုက်ရုံပဲငါဘာရမလဲဆိုတာရဲ့ငါဘာလုပ်ပေးရမလဲဆိုတာရဲ့ဒီနှစ်ခုကိုဟိုဘက်ဒီဘက်ချိန်လိုက်ရုံပါပဲပြီးတော့စာနဲ့ရေးမှတ်ထားအောင်ဒီနေ့အဖို့ငါရဲ့မနှောအိမ်မှာ twin two ဝင်ရောက်နေတဲ့အကြီးညိုနှစ်တက်ဖွယ်ကောင်းတဲ့တကိုးရှင်နဲ့တွေ့မယ်ငါဟာရုပ်ရောစိတ်ရောမနှောအိမ်ရဲ့တောင်းဆိုချက်အတိုင်းလုပ်ပါမယ်ငါရဲ့နှလုံးသားထဲမှာစိတ်ငြိမ်ချင်းတဲ့အတူနိုးထပါမယ်အချိန်ကာလတပတ်ချက်တွေကလွတ်မြောက်အောင်နေထိုင်ပါမယ်ငါအကျွမ်းကျင်ဆုံးကျွမ်းကျင်မှုတွေကိုရေးသားပြီးစည်ရဲလောက်ပါပဲအရာတွေကိုလည်းမျက်နှာစွာနဲ့ဖော်ထုတ်ပါမယ်အဲ့ဒီလိုဖော်ထုတ်တာဟာငါရဲ့ဘဝတူလူသားအချင်းချင်းကိုကူညီဖို့ဖြစ်ပါတယ်ငါဘာကူညီနိုင်တယ်လဲဘာအလုပ်ကျွေးပြုနိုင်တယ်လဲဆိုတဲ့မိန်းကုံးတွေကိုနှိမ့်စင်မိပါမယ်အဲ့ဒီလိုမိချင်းအားဖြင့်ငါနဲ့ဘဝတူလူသားအချင်းချင်းကိုကူညီနိုင်ရုံမျှမကမေတ္တာဓာတ်များလည်းထားနိုင်မှာဖြစ်ပါတယ်ခွေးကြီးတီထိုစာပိုက်တုံးပိုက်ကိုမဆုစာအုပ်တွင်ရေး၍မှတ်ထားလိုက်ပြီးလျှင်ဥကွာစီအားထိုင်၍ကြောလိုက်လျော်သည်။အခန်း16ဆရာကြောအိမ်မီးလောင်မီတနေ့တွင်ဥကွာစီသည်တက်ဆောဆောရောက်လာတော့သတင်းစာကိုဖတ်ကာဟေ့ခွေးကြီးမင်းနေရတဲ့ညချောင်းရှိတဲ့ရက်ကွက်မှာမနေ့ညမီးလောင်လို့တယ်ကွမင်းတို့ကြောင်းလေးဒါမှမဟုတ်မင်းတို့ဆရာအိမ်မှာမီးတဲ့ပါသွားပြီထင်တယ်ကွမင်းဖို့ဆရာကြောဟာကျေးဇူးရှိပါတယ်ကွာသွားမေးပါဦးဟုဆိုတဲ့ဖြင့်ခွေးကြီးလည်းထိုနေရာတို့အရောက်သွားလေ၏။မီးလောင်မြင်းကြီးတစ်ခုလုံးကို
တက်ဆိုင်ရာမှစူးစိုးဖြင့်ပိတ်ထားပြီဖြစ်၏ခွေးချီနေခဲ့သောဆရာ၏အိမ်မှပြာကျသွားပြီဖြစ်၏ခွေးချီသည်ထိုနေရာသို့လမ်း၍ကြည့်လိုက်ရာခွေးနံပိတ်မှလေးတစ်ကောင်သာဟူပြာပေါ်ဟောင်းကိုနှုတ်တီးဖြင့်ထိုးကြည့်လိုက်ဒီပြာပေါ်ဟောင်းကိုနှုတ်တီးဖြင့်ထိုးကြည့်လိုက်လုံနေသည်ကိုတွေ့ရလေ၏ထို့နောက်စုံစမ်းကြည့်ရာမိမိဒုက္ခရဲ့ပြာကိုဓမ္မယုံကြီးအတွင်းသို့ဆူ၍ထည့်ထားသည်ဟုသိရသည်ဖြင့်ထိုဓမ္မယုံရှိရာသို့လိုက်တွားခဲ့ပြန်၏ထိုတို့ရောက်သောအခါငူငူကြီးထိုင်နေသောဆရာကိုတွေ့ရ၏ဆရာကတော်မှမူငူရင်းမကြာခဏတက်သွားသည်ဖြင့်ဒေါ်ထွေးနှင့်ရှယ်ရီကနှိပ်ပေးနေရလေ၏ဆရာသည်ခွေးချီကိုမြင်လင်းအော်မင်းကိုဟုပြောလိုက်ရာခွေးချီကဟုတ်ပါတယ်ဆရာကျွန်တော်သတင်းစာမှတွေ့တွေ့ချင်းထွက်လာတာပါဒါနဲ့ဒီစမ်းမအောင်ဆရာရဲ့မိလောင်ပြီးသားမျိုးကိုဆရာတို့ပြန်ရပါလားဟုမေးလိုက်ရာဆရာကအိမ်တော်စုစီးရင်ပြတယ်ရတော့ပြန်ပေးတဲ့ထုံးစံရှိတာပေါ့ကွာပြန်မိရနိုင်ပါတယ်ဒါပေမဲ့ပြန်ပြီးမဆောက်နိုင်တော့ပါဘူးဟုညည်းယူလေ၏ထိုအခါခွေးချီကအဲ့ဒီအတွက်မပူပါနဲ့ဆရာကျွန်တော်တာဝန်ထားလိုက်ကျွန်တော်ကိုခွင့်ပြုပါဦးဟုဆိုကထွက်သွားပြီးလေ၎င်းနဲ့တည်တော့အာခီတက်ခေါ်ပြီးသူကဆရာတဦးကိုခေါ်လာလေ၏ပြီးသူကဆရာလက်တွင်လုံးစွာလှပတော့အိမ်ပုံများပါသည့်စောင်းတို့လည်းပါလာလေ၏ခွေးချီသည်ထိုပြီးသူကဆရာကိုဆရာနဲ့မိတ်ဆက်ပေးပြီးတော့ဆရာဟောတာပြီးသူကဆရာပဲဟောဒီပါအိမ်ပုံတွေပါတဲ့စောက်ဆရာလန်ကြည့်လိုက်ပါအဲ့ဒီအထက်ကဆရာကြိုက်တဲ့အိမ်ကိုအဲ့ဒီအထက်ကဆရာကြိုက်တဲ့အိမ်ပုံကိုလက်နဲ့ထောက်လိုက်ပါကျွန်တော်ဒီအတိုင်းတူအောင်စောက်ပေးပါမယ်ဆရာပါတပြားပါရှိဖို့မလိုပါဘူးကျွန်တော်ပါရှိပါတယ်ကျွန်တော်ကြော့တာပါဆရာလက်ခတ်ပါဟုပြောလိုက်ရင်ဆရာကြော့ဒီထိုင်နေရာမှာထလာပြီးလေဖဲ့ဖဲ့ကျုပ်ကိုယ်တိုင်ရွေးမယ်ဟုဆိုကဆရာလက်တွေမှာစောက်ကိုယူပြီးလေဒီအိမ်ကလေးလာတယ်ဟိုအိမ်ကလေးလာတယ်ဟုရေရွတ်ပြောဆိုကဒီကပါတော့အုတ်ချုပ်မိုးကလေးကိုလက်ပြစ်ထောက်ပြရင်တပည့်ရေဒီအိမ်ကလေးကိုကြိုက်တယ်ကွာဟုပြောရာခွေးချီးဒီပြိတုကဆရာအားပြပြီးလေဆရာကြီးဒီအိမ်အတိုင်းတတွေ့ပတိတူအောင်စောက်ပဲဆရာရေကုန်ကြစည်းနဲ့ဆရာကျန်ပူဇော်ကားကိုတွက်ပြီးစာချုပ်တစ်စောင်ရေးလာခဲ့ပါညနေ9:00ကြီးမှာပြန်ပြီးတွေ့ကြတာပေါ့ကျွန်တော်ရဲ့ဆရာရဲ့ဆရာမိသားစုရဲ့ပြန်လဲစုံတဲ့အထိမ့်ပတ်နဲ့စားတော့ဆိုင်တစ်ဆိုင်မှာတွားပြီးထမင်းစားပဲဆရာရေဟုပြောလိုက်လေဤဆရာကတော်ဒီခွေးချီမျက်နှာကိုအလွန်ချိုတော့မျက်နှာဖြင့်လမ်း၍ကြည့်လိုက်လေ၏ထောထိုအခါဒေါ်ထွေးကြီးကခွေးချီအသားကိုကက်လာပြီးမင်းဆရာကတော်ရဲ့မျက်နှာကိုခွေးရက်တော့ပဲတတော်ကိုချိုနေတာပဲခွေးမောင်းဖို့တူလေးပါလေးစောင့်ထားဦးဟုပြောလေ၏ထို့ကြောင့်ခွေးချီကကြားသွားပါဦးပဲဟုပြောလေ၏ထို့နောက်ခွေးချီကပြီးသူကဆရာဘက်တို့လက်ကဆရာကြီးအိမ်ဆောက်ဖို့ပတ်တရိုက်ပဲရက်ကတော့ကျွန်တော်တို့မရွေးဘူးကြောက်ပြောင်းကြောက်ရွံ့လမ်းပါဆရာမင်းတိတ်ခါရှိတယ်သူစီကိုတွားပြီးရွေးခိုင်းပဲကျွန်တော်တည်းရည်တည်တယ်ဟုပြောလိုက်လေထိုကဒေါ်ထွေးကအဲ့ဒီဆရာတဲ့ဘောင်ခွေးချီတဲ့ရည်တည်သလားအတော်သူစီတခါရောက်ဘူးတယ်အတော်လက်ကိုကြည့်ပြီးထောင်ကျဘူးတယ်မဟုတ်လားလို့ပြောတယ်အတော်ကျဘူးတယ်လို့ဝန်ခံလိုက်တော့ဘေးလဲဆွဲနေတယ်မဟုတ်လားလို့ပြောတယ်တော်တော်တော်တဲ့ဆရာပဲသူတဲ့တွေးရပါကြောက်တော့ကြောက်တယ်ဟုပြောလိုက်လေထိုကဆရာကတော်ကလည်းဘောင်ခွေးချီရဲ့ဆရာကတော်လည်းရောက်ဘူးတယ်မီးလောင်ပယ်လို့ကိုသူကဟောဘူးတာအဲ့ဒီတော့ကမယုံပါဘူးအိမ်တွေကအကျဲကြီးပဲမီးကူးစရာလည်းမရှိဘူးလေဒါပေမဲ့အခုတော့ပန်းနေပြီအတော်ကိုတော်တဲ့ဆရာပါကွယ်ဟုချီးမွေးလေခွေးချီစိတ်လိုက်ဆရာကတော်ပါဇက်မှာချီးမွေးနေဟူသည်ဆရာကတော်ပါဇက်မှာချီးမွေးနေဟူ၍ထိုဆရာတယောက်တည်းလေးကြားဘူး၏ပြီးသူကဆရာလည်းပြန်သွားပြီလေညနေ9:00၌စာချုပ်ဖြင့်ရောက်လာလေ၏စာချုပ်တွေပေါ်ပြထားသောငွေပါစုစုပေါင်း30ရှိ၏ခွေးချီဒီဝေချက်30အတွက်ချက်လက်ပတ်ရေး၍ပေးလိုက်လေတော့ဤပြီးသူကဆရာလဲချက်လက်ပတ်ကိုယူကာပြန်သွားလေတော့ဤထိုချိန်ပါပဲခွေးချီကျောင်းတွေပဲဖြစ်တော့တကယ်ချင်းပြရောက်လာပြီးဘီးလောက်တော့သတင်းကိုပေးကြလေဤကျောင်းသားပြဒီခွေးချီကိုပြေးလေဟဲ့ခွေးချီဟုအာရဝန္တာနှုတ်ဆက်ကြလေဤထိုကဆရာကတော်ကတပည့်တို့ရေကလေးတော်ကတော့တကယ်ချင်းပို့လို့ခွေးချီလို့ခေါ်တာအကြောင်းမဟုတ်ဘူးကွအခုတော့သူကလူကြီးလူကောင်းဖြစ်နေပြီလေဒီလိုမခေါ်တဲ့တော့ကွာသူကခွေးချီပြပဲရိုးရိုးခွေးချီမဟုတ်ဘူးကွာမင်းခွေးချီဟုပြောလိုက်ရာကြားရတော့တကယ်ချင်းပြကတဖြောင်းဖြောင်းနဲ့လက်ခုပ်တီးကြလေထိုအချိန်တိုင်းဟန်စင်ရောက်လာပြီးခွေးချီကိုပြေးလဲဟဲ့ခွေးချီမင်းနဲ့ယူလိုက်တဲ့ brandy ဟာကအကူကိုရန်စင်ရဲ့ရည်စားကွာမင်းက brandy ချမ်းသာလို့ဝေပြီးတိုက်တူးတာကွာဟုပြောလိုက်ရာကျော်ပြစ်ကဟန်စင်အခုမှတကယ်ချင်းတွေပြန်တွေ့ရတာကွာပြဿနာမချစမ်းပါနဲ့သူ့ဘာလဲဒီလိုလုပ်ရတဲ့အကြောင်းများစွာရှိမှာပေါ့ဟုဝေ၍ကန့်ကွက်လေထိုကခွေးချီကဒီပါဟန်စရီမင်းတဲ့ကကျောင်းတော်ကရန်စတွေပြားနေတယ်အဲ့ရောစကားပြောရတာအဆင်ပြေပါမဟုတ်ဘူးအဲ့ဒီတော့အကြံတစ်ခုပေးမယ်မင်းမိုးကိုသွားလိုက်ပြီးတော့မင်းအကိုရီစား
ဘရက်ဒီဆိုတာနဲ့တွေးလိုက်အဲ့ဒါဆိုရှင်းသွားလိုက်ပဲဟုပြောလိုက်ရာဟန်ဆိတ်ကအဲ့ဒါတွေထားလိုက်ပါတော့မိကဟိုတရားသူကြီးအဖြစ်နဲ့ထောင်ဆယ်တစ်ကြတာကိုတော့မချေတတ်ဘူးကွာဟုပြောလိုက်လေခွေးကြီးကကျောင်းတွေပဲတကယ်ချင်းအနေနဲ့တရောစီကြောင့်ရှော့ပြီးဆယ်တစ်ချလိုက်တာပါဥပဒေပါရှိတဲ့အတိုင်းတာချရင်မိခုတက်တီတော်လွတ်ပါမဟုတ်ဘူးလို့ပြောလိုက်ရာဟန်ဆိတ်ကဘာပဲဖြစ်ဖြစ်ငါတော့မချေတတ်ဘူးဟုပြောလိုက်ဤထိုအခါခွေးကြီးကငါကတရားရေးဝတ်ထက်လေဝတ်ထက်ဟာဝတ်ထက်အလုပ်တော့လုပ်ရတာဗောတကယ်ချင်းဆိုပြီးလုံးဝလွတ်ပေးလို့မရဘူးလေဟုပြောလိုက်လေကြံတော့တကယ်ချင်းပြားကဝိုင်း၍လက်ခုပ်တီးကြလေဤဒုက္ခဟန်စိကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဘေးကကမချေတတ်ဘူးတတိလက်စားချေရပဲဟုပြောလိုက်လေခွေးချီကငါတရားသူကြီးလှုပ်လာတဲ့တက်တန်းပါဒီလိုအကျိခံရတာကြီးများနေပါပြီကွာဒါပေမဲ့ဘာမှမဖြစ်ပါဘူးကွာဖြစ်လို့လည်းမရဘူးလေငါသဘောတည်းလှုပ်တာပါမဟုတ်ပဲတီစဲဥပရိယငါ့ကိုကာကွယ်ပေးသားပါပါမင်းပြောတဲ့အတိုင်းသာဖြစ်ပဲဆိုရင်တော့လူစိုးတွေတက်လို့တရားသူကြီးဆိုတာရှိပါတော့မဟုတ်တော့ဘူးတရားသူကြီးဆိုတာစိုးပေပိုက်ပေဆိုတဲ့လူစိုးလူပိုက်တွေကိုကြောက်လို့မဖြစ်ဘူးလူစိုးလူပိုက်တွေကိုကြောက်ရင် तू အဲ့ဒီအလုပ်လုပ်လို့မရဘူးမိကျိတော်ကိုကြောက်ပြီးကြက်သိမ်းထတော့ပဲအထဲပါကားပပဘူးကွာတခုတော့ပြောတော့ပဲမင်းလှုပ်ချင်တိုင်းလှုပ်လို့ရပဲခွေးချီမဟုတ်တော့ဘူးဟုပြောလိုက်လေကြားရသူအပေါင်းကလက်ခုပ်လက်ဝါးတီးကြလေထို့တော့ကျော်ပြည့်ကဟတ်ဆိုင်မင်းလွတ်နေပြီထင်တယ်ရက်လိုက်တော့တရားသူကြီးကမင်းကိုဘာမှမလုပ်ပေမဲ့ရှေ့တွေကတော့လက်တီးနဲ့ထိုးလိုက်ပဲနော်နောက်ဆုံးပေါက်တဲ့အန်စုံကလေးပါချိုးဝါလိုက်ပဲဟုတ်ချိန်လိုက်ရင်တကယ်ချင်းပြားကဝိုင်းရည်ရည်ကြလေတော့ဤထိုးတောက်တွေကခွေးကြီးဒီဆရာကတော်တို့မိသားစုပြီးတုကဆရာတဲ့တကယ်ချင်းအပေါင်းကိုစားတောက်ဆိုင်တဆိုင်တို့ခေါ်သွားလိထိုးတို့ခေါ်သွားရတွင်ဟန်စိတ်ကိုလည်းစိတ်လျှော့လိုက်ပါတကယ်ချင်းရဲ့ထပင်းလိုက်စားပါဦးဟုဆိုကခေါ်လာခဲ့လေဤဟန်စိတ်လည်းလိုက်ပါလာခဲ့လေဤစားတောက်ဆိုင်တွေတကယ်ချင်းအားလုံးကပြီးလောက်တော့ဆရာကြီးအိမ်ကိုခွေးကြီးကပြန်ပြီးစောက်ပေးပြီဖြစ်ကြောင်းပြောဖြစ်ကြလေဤသောပေးပြီးအိမ်ပုံစံကိုလည်းပြိတုကဆရာကြီးစောင်းတွေကြည့်၍ချီးကျူးကြလေ၏ထိုကဆရာကတော်ကကဲဆရာမိခွေးကြီးရဲ့အိမ်ဆောက်ပေးတာတော့ဟုတ်ပါပြီဒါပေမဲ့ပြီးလောက်တဲ့အထဲမှာငါတို့အားလုံးရဲ့အဝတ်အစားတွေရောငါရဲ့လက်ဝတ်လက်စားတွေရောပါသွားတယ်အဲ့ဒီအထဲမှာတပြောစုပ်ကဟန်စိတ်ကြော့တာတဲ့ဒီလာကိုစိတ်ရတာတဲ့တကက်ကလေးပါသွားတာပဲဟုပြောလိုက်ရာခွေးကြီးကမပူပါနဲ့ဆရာကတော်ရဲ့အိမ်ဆောက်ပြီးလို့အိမ်တက်တဲ့နေ့မှာပြူရဲမှာအဝတ်အစားအပြည့်ထည့်ထားပေးပါပဲလဝက်လက်စားတွေလည်းပြန်ပြီးလုပ်ပေးပါပဲဆရာကတော်ပြောတဲ့ဟန်စိတ်ကတော့တဲ့ဒီလာကိုစိတ်ရတာတဲ့တကက်လည်းပြန်လုပ်ပေးပါပဲဒီလာကအဲ့ဒီထက်ကြီးပဲအရင်အတွေးလည်းအဲ့ဒီထက်ကောင်းပဲစိတ်တွေကလည်းဘယ်ဂျီယံစိတ်အစ်စ်တွေလုံးရည်ဒီထက်များပဲဟုပြောလိုက်ရာဆရာကတော်ဤပြက်တာသည်ပြုံး၍သွားလေတော့ဤထိုခါတော်ထွေးကခွေးကြီးရေဒုတ်ဆောက်ထားတော့ဆရာကတော်ရဲ့ပြက်တာကိုခွေးတက်ရက်တော့ပဲချိုးနေတာပဲဒါနဲ့ပြောရအောင်ပဲခွေးကြီးချမ်းသာလာတာဆရာကတော်နဲ့ဆရာအတွက်ပဲကောင်းတယ်ဒေါ်ထွေးကြီးအတွက်ဘာမှမထူးခြားဘူးဟုပြောလိုက်ရာခွေးကြီးကထူးရပါစီပဲဗျာဥဝိရရဲ့လေးစည်းကိုပေပါလိုက်ဝယ်ပေးပဲပြီးတော့ဘုံပိုင်ကောင်းပါတက်ပေးတော့ပဲပါဇက်ဟပြီးဘုံပိုင်ကောင်းဖွင့်လိုက်ရုံပဲဟုပြောလိုက်ရာဒေါ်ထွေးကအဲ့ဒီစေတနာကြောင့်ဒီချမ်းသာလာတာဟုပြောလိုက်လေတော့ဤထိုးတော့တွေကခွေးကြီးတကယ်ချင်းများတဲ့ဆရာကတော်တို့ပိတာစုဒီပျော်ရွှင်စွာစားတောက်ပြီးလက်ခွဲခဲ့ကြလေတော့သည်အခန်းစခေါ်ဘရနီနဲ့ခွေးချီတို့ကွာရှင်းပြက်ဆဲကြပြီတနေ့တွင်ဥကွာစီနှင့်ခွေးချီတို့သည်အိမ်တွင်ထိုင်ရင်းစကားစုပြီးပြောနေကြ၏ထိုအချိန်၌ဘက်စကာတစီအိမ်ရှိတွင်ရက်လာပြီးကားပေါ်မှကိုတာသီးတို့လင်ပြားဆဲလာလေ၏ထိုကဥကွာစီကစူဇန်းမအောင်ဥတာဒီရဲ့ဟုမေးလိုက်လေ၏ထိုကဥတာဒီကကားတစီထပ်ပြီးဝယ်လိုက်ပြီလေအဲ့ဒါရွှေကြောင်ပေကိုတော့ပြမလို့ဟုဆိုတဲ့ဖြင့်လာ၍ကြည့်လိုက်ရာမိခွေးကြီးသုံးခုရေးတော်ကားကိုတွေ့ရလေ၏ကိုတာဒီမိမကလည်းမိခွေးကြီးလေးလှုပ်ပေးပါပဲတို့လီပြားလည်းလူဝေးလူရောက်ပြောင်တော့တယ်ဟုပြောကရည်လိုက်လေ၏ခွေးကြီးနဲ့ဥကွာစီကအလုရှိသေး၍မလိုက်တိုင်ကြောင်းပြောရာကိုတာဒီကားကိုဘောင်း၍ထွက်သွားလေ၏ကိုတာဒီကားထွက်သွားပြီးတော့ကားကောင်းစားတစ်စီးထပ်ပံရောက်ရှိလာလေ၏ကားပေါ်မှာဘရန်ဒီကဥစွာဆင်းလာ၏ထို့နောက်ဒေါ်ထွေးကြီးနဲ့ရှရိမာပါ၍လာကြောင်းအော်ဘွေရတွေ့ရလေ၏ထိုကားခွေးကြီးကဘာလဲပပဟုမေးရာဘရန်ဒီကဘာရပလဲပေါလေးဟာပေါလေးနဲ့ပပကွာရှင်းပြက်စဲကြောင်းလက်ပတ်တွားပြီးထိုးကြမယ်လေပပအားလုံးစီစဉ်ခဲ့ပြီးရုံးကလူတွေကိုတော့လက်ဖက်ရည်နဲ့ပုတ်တွေဝဲတိုက်ခဲ့နေတယ်သူတို့ကတော့ပြောနေတယ်လေပြားကွာရှင်းလို့တောက်ရတဲ့လက်ဖက်ရည်ဒီတစ်ခါပဲရှိသေးတယ်ဟုပြောလေ၏ထိုးတော့တွေက၎င်းတို့လူစုဒီတရားရုံးတို့တွားကြလေတော့ဤတရားရုံးတို့ရောက်တော့အခါဥကွာစီဒေါ်ထွေးတဲ့ရှရိတို့ဒီတက်တေလောက်ကြလေ၏
ခွေးချီတဲ့ brandy တို့ဒီကွာရှင်းပြည့်စဲကြောင်းလက်ပတ်ရေးထိုးကြလေ၏လက်ပတ်ထိုးပြီးတော့အခါကွာရှင်းစာချုပ်ကို brandy ကသိမ်းပထားပဲ sherry ကိုလက်ဆောင်ပေးခဲ့လေ၏ခွေးချီကလည်းထိုးအတူပေးခဲ့လေ၏ထို့နောက်ခွေးချီဒီ brandy အားတပတ်တလေးပေါ်တွင်ထိုင်ချ၍လက်အုပ်ချီအားကြော့လေ၏ထို့အခါ brandy ကဘာလဲပေါ့လေဒီကြော့တဲ့တေကိရဟာဒီတခါလဲတန်းဖြုတ်ပြီဆိုတဲ့တေကိရလားဟုမေးအားခွေးချီကမဟုတ်ရပါဘူးပပရဲ့ကြော်ရပဲလူဖို့ကြော်တာပါကျွန်တော်ကပပကိုဘယ်တော့မှတမ်းမဖြုတ်ပါဘူးပပအတွက်ဆိုအပြဲနဲ့အသိရှိနေပါပဲဟုပြောနေစေပါပဲထိုင်၍ကြော်လေရှယ်ရီကလည်းထိုင်၍ကြော်လေထို့တော့ဘရဒီဒီဥကွာစီခွေးချီတို့တဲ့အတူပြန်၍လိုက်လာလေဥကွာစီအိမ်တို့ရောက်သောအခါဘရဒီကဘရဒီကိုတီလာရှင်ကြောင်းလိုက်ပို့ပြီးပါဘရဒီတီလာရှင်တခါလဲဝတ်တော့ပဲဝတ်ခွေးပရရည်လဲယောဂီဝတ်တော့ပဲဟုပြောတဲ့ဖြစ်ခွေးချီလဲဈေးတို့ထွက်သွားပြီးတီလာရှင်ဝတ်စုံပြဝဲကပြန်လာပြီးလေတီလာရှင်เจ้าကြီးတကြောင်းတို့ဘရဒီကိုပို့ပြီးလေဤထိုတီလာရှင်เจ้าပါเจ้าထိုင်တီလာရှင်ကြီးကဘရဒီကတီလာရှင်ဝတ်ပေးလေဤဘရဒီဒီဖျက်ချလိုက်တော့စပေးကိုခွေ၍အိတ်အိတ်တွေထဲ့ကခွေးချီကိုလက်ဆောင်ဝင်ပေးလိုက်လေဤထိုအချေးရောပြေတော့ရှရိကရှိုက်ကရှိုက်ကကိုနေလေဤထိုအခါဥကွာစီကအဒီတို့ရောက်လာပြီးရှရိတွေမကဘူးငါတော့ကိုးချလာပြီးဝိဒုဇက်ထုတ်ကလည်းအလွမ်းတက်တက်ကြီးပါပဲကွာဟုပြောလိုက်လေ။ဘရဒီတီလာရှင်ဘွဲပါဘရဒီပဲဖြစ်၏။ခွေးကြီးတွေတိုက်ကြီးတဲ့ဘော်ဘီကြားတွေရှိတော့မြေကွက်လေးတစ်ကွက်ကိုအပြန်ဆုံးဝယ်ယူကအုတ်ကျုပ်ဘိုးကြီးတီလာရှင်เจ้าလေးတစ်เจ้าကိုဆောက်၍လူတန်းလေ၏။ရေပြီးအပြည့်စုံထည့်ပေးလေ၏။တီလာရှင်ဒေါ်ဘရဒီအဖော်ရရအတွက်ဒေါ်ထွေးကြီးကိုပါအပြီးခေါ်လာလိုက်လေ၏။ထိုကားဒေါ်ထွေးကြီးကဒီပါတရားသူကြီးပဲဦးခွေးကြီးတော်ထွေးကိုတော့ဘယ်ပါပဲထားထားနေပါပဲတော့ဒါပေမဲ့ဥဝိရိယလေးစည်းကိုတော့ဖျက်လို့တော့မဖြစ်ဘူးတော့ဟုပြောရာခွေးချီကအဲ့ဒီအတွက်တော့မပူပါနဲ့ဗျာဆရာလေးရဲ့ဝေယဝိဆောက်ကတော့ပြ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 လှုပ်ပေးပါကျွန်တော်ဘက်ကလည်းမလိဟင်းစေရပါဘူးဟုပြောလိုက်ရာတော်ထွေးကြီးကယုံတဲ့ဟေးဟုပြန်၍ပြောလိမ့်ဤထို့နောက်ရှရိလည်းကို၍တယောက်ထဲပြန်သွားလိမ့်ဤထို့နောက်ဆရာလေးဘရဒီကဘောင်လေးတို့တယောက်ဘယ်တော့လက်ထက်ကြပါလဲဟုမေးရာခွေးချီကချက်ချင်းကြီးလှုပ်လို့တော့မဖြစ်သေးဘူးပပရဲ့အဲဆရာလေးရဲ့လူတွေပြေအောင်ခဏတော့နေအောင်ပါဟုပြန်၍ဖြေလိုက်ရာဘရဒီကကောင်းတယ်ကောင်းတယ်ဟုပြန်၍ဖြေလိုက်လေဤထို့နောက်၎င်းတို့လည်းဆရာလေးကိုတုတ်ဆက်ကားပြန်ခဲ့ကြလေဤဥကွာရှိသည့်ဒေါ်ဘရဒီဤတီလာရှင်ဇေယတ်တို့ဆန်အိတ်ပြားစီပုံးပြားငရုတ်ကြက်တော်ပြားမပြတ်ရအောင်လူတန်းလေဤထို့တို့သွားရောက်လူတန်းလေဥရိယလေးစည်းဒရာစည်းလဲယူသွားပြဲဖြစ်ဤထို့စီပါဒေါ်ထွေးအတွက်ဖြစ်ဤကောက်တာကိုတာတီးတို့လေပြားပါလေဟီကောင်းကြွေးကောင်းပြချက်ကဒေါ်ဘရဒီတီလာရှင်ဇေယတ်တို့တွားရောက်ပို့တတ်ကြလေဥပုပ်ဒီတိုင်းလဲဒိုဇေယတ်တွေတွားရောက်ကဥပုပ်ဆောက်ကြလေထိုဇေယတ်တွေတစုံတစ်ခုလှုပ်ပေးရအကြောင်းရှိတော့အခါဥကွာစီတီသူဤတစ်ဖက်အကြောင်းချီအားဆီလွတ်၍လှုပ်ခိုင်းလေဥပပါအဝတ်ချိုးတဲ့ရရဲ့ကိစ္စလေကားပြည့်ကျွတ်တယ်လေရရဲ့ကိစ္စတို့ကိုကြောင်ချီကတာဝန်ယူရဤကြောင်ဝဲတဲ့တွေပြက်ပြားထုတယ်လေကြောင်ချီကတွား၍ရှေ့ရလေတခါတည်းခွေးချီပင်ထိုဇေယတ်တို့သွားရောက်ကဥပုပ်ဆောက်တတ်လေ၏ဥကွာစီကဘူး၎င်းတီတော်တရားပြားကိုဆရာလေးဘရဒီအားသွားရောက်၍ဟောပြလေ၏ရှရိလည်းပကြခဏဆရာလေးဇေယတ်တို့ရောက်လာပြီလေဥပုပ်ဆောက်တတ်လေ၏ရှရိရောက်လာသည့်အခါ၌လည်းဆရာလေးဒေါ်ဘရဒီကြီးကဘောင်ခွေးချီ၏ကောင်းပုံတို့ကိုချီးမွမ်းခံဖွင့်၍ပြောတတ်လေ၏ရှရိသည်၎င်းရောက်သွားသည့်အခါ၌ဆရာလေး၏ဇေယတ်ကိုကျမ်းတိုက်ပေး၏အဝတ်ပြားလျှော်ပေးလေ၏ထို့ကြောင့်ဆရာလေးဒေါ်ဘရဒီဒီရှရိကိုလွန်စွာပါချစ်ခင်လေ၏တခါတည်းကဆရာလေးဇေယျတွေခွေးချီရှရိကိုတာဒီတို့လေပြားဒေါ်ထွေးကြီးတို့ဆုံကြပြန်၏ထိုအခါဒေါ်ထွေးကြီးကဒီနေ့လူဆုံတယ်ကြက်သားဟေကောင်းအောင်ချက်ကျွေးမယ်ဟုဆိုကဇေယျတို့သွား၍ကြက်သားပြားဝယ်ကချက်ပြုတ်ကျွေးပွေးတတ်ကြ၏ထို့ကြောင့်၎င်းလူစုကလေးသည်ပျော်ရွှင်စရာကောင်းသောအစုကလေးဖြစ်၍နေလေသောတည်းအခန်း၈ခွေးချီထောင်သောကြောင်းတစ်ကြောင်းတနေ့တွင်ဥကွာစီနှင့်မောင်ခွေးချီတို့စကားပြောဖြစ်ကြလေ၏ထိုအခါခွေးချီကဒီမှာဥကွာစီကျွန်တော်ဟာရေတရာအယောင်အဝယ်နဲ့အတော့ကိုချမ်းသာနေပြီကျွန်တော်မှာငွေတွေတန်းနဲ့ချီပြီးရှိနေပြီအဲ့ဒီငွေတွေကိုတခြားနေရာမှာမသုံးချင်ဘူးအများအတွက်အကျိုးရှိမဲ့နေရာမှာသုံးချင်တယ်အဲ့တော့ဘယ်လိုလုပ်ရမလဲအကြံပေးသမာဟုပြောလိုက်ရာဥကွာစီကကျောင်းတဝက်တစ်ပြက်နဲ့ကျောင်းဆက်ပြီးမတက်နိုင်တဲ့လူငယ်တွေအများကြီးရှိတယ်ကွာเจ้าก็ไม่หนีไหลลูกไม่หนีได้ลูกแกฤาเลยสิเลยอยวยยောက်ไปแล้วไม่เปลี่ยนจาแล้วไม่ตัด
တန်းပညာလည်းမတတ်တော့အသက်ဘဝကြောင့်အတွက်အခက်ခဲရှိတယ်ကွာအဲ့ဒီလိုလူမျိုးတွေအတွက်ရည်ဝဲပြီးကြောင်းတစ်ကြောင်းထောင်ထားတည်တယ်ဒီဘက်မှာတော့မြေတွေကဈေးကြီးတယ်မော်ဘီဘက်ကိုဝင်ကွာမော်ဘီမြို့အရှိတ်ဘက်တောထဲကိုဝင်သွားရင်မရဲတလေးတောကြီးရှိတယ်ကွာအဲ့ဒီမှာမြေတွေရှိတယ်အဲ့ဒီဘက်မှာမြေဝဲပြီးကြောင်းထောင်ရမယ်ကွာအဲ့ဒီအကြောင်းအတွက်ကုန်ကြမဲ့ဈေးကိုတော့ဘာဘာငွေတည်အပ်ထားပါပေါ့ကွာဥပမာကွာအတိအကျတော့ငါမသိဘူးဘတ်တိုးဟာ100ဘာတစ်ချက်ရတယ်ဆိုပါစို့1000ဘာ20 1000ဘာ100 3000ဘာ1000 10000ဒိန်းဆိုရင် 1000 ရပြီပေါ့ကွာအဲ့ဒီတော့သိန်း100လောက်ဝေးပင်ဆိုင်ထားရင်အတိုးကိုမတည်ဘူးကွာအတိုးက4သိန်းလောက်ရပဲကွာဒီထက်ပြပြဝေးပင်ဆိုင်တိုင်းရတော့ဒီထက်ပြပြဖြစ်ပါပေါ့ကွာအဲ့ဒါလေအဲ့ဒီဘက်မှာကျွဲကျည်တဲ့လူတွေနဲ့ကြီးတိုင်းပြီးလောက်ရပါပေါ့ကျောင်းဆိုပေမဲ့ကျောင်းစာကြီးမလုပ်တဲ့ကွာပကြီးတင်ကျတဲ့လူတွေအတွက်ပကြီးတင်ပေးတာဖြစ်ရပဲဂီတတင်ကျတဲ့လူတွေအတွက်ဂီတတင်ပေးတာဖြစ်ရပဲအဲ့ဒီတည်းမှာလက်တပားပြကြကအစစပေကြပြကြအစုံပါတိုင်လီကောင်းနေပေါ့ကွာဆရာတွေကတော့ကားရပါပေါ့အဲ့ဒါကြီးဖြစ်ပြအောင်လုပ်ဖို့အတွက်မင်းတယောက်တည်းမလုပ်တဲ့ကွာလိုင်းပေါင်းစုံကကျွဲကျည်တဲ့လူတွေနဲ့စုပြီးအဖွဲ့လေးတစ်ခုထားရပါပေါ့အဲ့ဒီအထဲမှာကျောင်းဆရာလည်းပါပဲပကြီးဆရာလည်းပါပဲကွာစာရင်းဆရာလည်းပါရပါပေါ့ဒါတွေပဲကောက်ဘလဲကားလို့တော့ပြောက်တောင်ပြောက်လူကြီးတွေလည်းထည့်ရပါဘောဟုရေရှုပတ်ရှုပြောလေဒုက္ခခွေးကြီးကအဲ့ဒီအဖွဲဟာနာယကအဖွဲပေါ့အဲ့ဒီနာယကအဖွဲရဲ့ဥက္ခရာကတော့ဥကွာစီလုတ်ပြာကျန်တဲ့အဖွဲဝင်တွေကိုတော့ကျွန်တော်ရှာပဲဟုပြောလိုက်လေဥကွာစီကကျန်တဲ့အဖွဲဝင်တွေအများစုကရေကိုကလာကြပါကွာအစည်းအဝေးလုပ်တဲ့တိကိုတော့ကားနဲ့သွားတိုင်းလာတိုင်းဟုအချို့အဖို့မင်းကစီစရာပဲအဲ့ဒီတော့လူပြားပြားဆက်တဲ့ကားတစ်စီးတော့ဝယ်ရမယ်အဲ့ဒီကောင်ဘောင်းတိုင်ဖို့ driver ကရှာပြီးပဲ။ကားပါအလိုပြေးတဲ့ driver အောက်တန်းဆိုတာရှိတယ်ကွ။ကားပြေစိုးဝယ်ကွာ။အဲ့ဒီအောက်တန်းကိုအဲ့ဒီကားအပ်လိုက်။အခုခရက်ပြောထားပြီတော့သူဘောင်းရင်ကားကမကြာခဏပြတ်တယ်ကွ။ပြတ်လို့ workshop တွားပဲဆိုပြီးဈေးကလေးလဲတောင်းတက်တယ်။ဒါပေမဲ့အိတ်ပြပြဆက်စားတော့မတောင်းရှာပါဘူး။နေတဲ့ပါပါပတိချေအောင်ဆောင်ပြီးပေးလိုက်ပါ။လက်ကလည်းတိတ်တော့သလိုကြည့်ပေးရပါပေါ့။တခုရှိတာကသူကအိမ်ပြပြဲမေးတဲ့အတူနေလိုက်တယ်ကွတခါတလေတော့အရက်ကလေးပါလေးတတဲပပတောက်တတ်တယ်တခါကအရက်ဘူးပြီးဆရာဝန်ကြီးအိမ်ရှိကဥဒ္ဒရိုင်းကိုဝေတိုက်ဖူးတယ်ကွသူကတော့ဘာမှမဖြစ်ခဲ့ဘူးသူတဲ့အတူစီးတဲ့အဖော်တယောက်ခြေတော့ကျိုးရတယ်အဲ့ဒီလိုခြေတော့ကျိုးရတာကိုတတားတယ်ဆိုပြီးကောင်းပလေးတယောက်ကအဲ့ဒီကောင်ကိုယူရတယ်ထားလိုက်ပါတော့ကွာအဲ့ဒါကဇက်ထုပ်တထုပ်ပေါ့ဟုဆိုပြီးဥကွာစီကစကားဖြတ်လိုက်လေခွေးကြီးစီတူပြုတ်လို့ပြီးအစီစီကိုစားတစောင်ရေး၍လက်တိုက်ဆက်ရိုက်ပြီးလေအဖွဲတွေပါဝင်လူလူပြားကိုလိုက်လံ၍ပေးလေ၏ထိုလူပြားလည်းများစွာတစ်ထောင်အားရဖြစ်ကြလေ၏ထို့ကြောင့်ကုကြီးဘီဟုပြောကြလေ၏ဤတို့တွင်ပင်ခွေးကြီးလှုပ်ခဲ့တော့အလုတ်ပါမောဘီမယံတလေးဘတ်တွင်ပြေဝဲရတော့အစ်တို့ရောက်လာပြီးဖြစ်၏ပြေဝဲတော့အခါတိုင်းလဲနာယကအဖွဲတွေသွားရောက်ကြည့်ရှုပြီးဝဲသည်ဖြစ်၏ပြေဝဲပြီးတော့အခါမြေကိုရှေ့ရလေ၏ပြီးလေအဆောက်ဦးပြားဆောက်ရလေ၏သောတော့အဆောက်အုံများပါများတော့အဖြစ်ခမ်းမပုံစံဖြစ်ကြလေ။ဆောက်ရွေးလေဝေချင်းယောဂကိုတွေ့ရပြီဖြစ်၏။ထိုယောဂပါကျောင်းသားလက်ခတ်ချင်းလိုအပ်သောစည်းများပြုစုခြင်း၊ကျောင်းတွင်ရှိသောဝတ်ထမ်းများကိုခေါ်၍တာဝန်ပေးခြင်းစသည့်များ၌တုံ၏။ထိုကမ္ဘာကိုခွေးချီးကလုံပတိဟုအမည်ပေးတတ်၏။ဆရာများဓာတ်၏အဆောက်အုံပါတတိပုတ်ဟုပေးတတ်၏။ထိုပါတတိပုတ်အဆောက်ကလေးဘေးတွင်ရှီဟောင်းစီဒီကလေးတစ်စုရှိ၏။ဘုရားသာကျောင်းဆောင်ကြီးကိုဘူးဒါလဒါဟုအမိပေးတတ်၏ထိုအဆောက်အဦများဆောက်လို့ရတွင်ဥကွာစီဟာကြည်ကျက်၍ဆောက်လို့ခြင်းဖြစ်၏ထိုတော့ဥကွာစီဟာခွေးချီအားဒီမှာခွေးချီအဆောက်အုံတွေဆောက်တာပယံဆရာတဲ့လက်တပားဆရာတဲ့ပြီးပြီလို့မထင်တဲ့ကွသူတို့ဖြစ်တယ်လို့လှုပ်သွားရင်ကိုပစ္စည်းပဲဆုံးရှုံးပါကွသူတို့ဆောက်တာဟာကိုလိုချင်တဲ့အရေးအတွေးပြီးမပြီးကြည်ကျက်ဖို့လူတယောက်အမဲလိုတယ်ကွအဲ့ဒါပါအရေးတွေးပြီးတဲ့အဆောက်အုံဖြစ်ပါစေးထွေးပြီးရရပဲနေရာပါကဲ့ရိုက်ကက်ခွေတွေလှုပ်သွားတတ်တယ်အဲ့ဒါကြောင့်မို့လို့ quality control တရားလိုရဲกว่าဟုပြောကအဆောက်အဦပြားကိုကြီးကျက်စေ၏ထို့တော့ဥကွာစီကလည်းအဲ့ဒီလူကအရေးအတွေးတွေမကဘူးအချိန်ပြီးပြီးအောင်လည်းကြီးကျက်ပေးရပဲအဲ့ဒီလိုကြီးကျက်ရင်းနဲ့အလုပ်လုပ်ရင်းအလုပ်သမားတွေထိပြီးခိုက်ပြီးတာတွေကိုလည်းတာဝန်ယူပြီးစေးရုံတို့စေးကတ်တို့ပို့ပေးရပဲဟုပြောလေ၏ဒုကာခွေးကြီးကအဲ့ဒါတွေကိုတော့ကျွန်တော်ဓာတ်ပလဲဘူးဗျဥကွာစီပဲလှုပ်ပါဗျာဟုပြောရလေ၏အဆောင်ပြားပြီးတော့အခါဒါရကအဖွဲ့ဝင်များစုံကထိုเจ้าကိုအမိပေးရစဉ်းစားကြလေတော့၏အမိမျိုးမျိုးထွက်ပေါ်လာ၏ထိုအခါဥကွာစီကဒီကိစ္စဟာဘောက်ခွေးချီပါပတ်ဆက်ရှိရုံနဲ့မပြီးသေးဘူးချက်တာရုံနဲ့မပြီးသေးဘူး
ตู่ได้ซุยบดอบิ้วบะเสร็จตู่ฤทธิ์ด้วยกุยกุคันบี้ลงมาล่ะบดอตักขันกะลีบะผู่เยดีอลอกกะลุบลุบไปอ่ะวุบดอตักขันเลียก็เลยปะวะจิยายขับปูจอกชั่วโดโลอเสดเพชดอกจีดีได้เอริดอกจีดีได้อแท้กะดิจาผู่บังกะลีฤทธิ์แลป่วยตัดเดชั่วกะบะลောက်ไปยิบไปยิบไปจาผู่บังกะลีฤทธิ์ก็ผู่เสดตัดชื่อนี่ล่ะเวอริโลลุบยักกะกุยกะดิถั่วปอลาล่ะบ่ฮู้ บดอยะดิถั่วปอลาได้จาผู่แบงกะลีฤทธิ์เวดาจอกบาวคุยจิตั้นแต่ฉีบีอกุคันซอกลุถ่าได้ดีอเศร้าอู้ฤทธิ์โกบดอจาผู่ลุดาเบ้เบ้เบ้บะหุเปาะละยาดาแกตะเผ่ลุกะตะบอจาฤทธิ์ลักขุละวาตีกายีจะเลยอีคุยจิกะบูกะละไทบอบอกกุซี้ฤทธิ์อุกวาซี้โกอุจะกระโดเลยอีทูบดอจาผู่โกเสวะซาร้อซาซองยางกะลายอกฤทธิ์ดับป่งยักกาโหตะชุดีตะชุยีฤทธิ์พอปะกุอีทูตะเรียบยาโกหันเซยกะผัจจิบี เบคุยชิกะตั้นแต่ชีอกงจะขันบีเจ้าถอดเลยสุเวตูเจ้าก็เลยอเซเวเจ้าปิจาเรบ่ฮู้อัตตปวยวาเจ้าลุษาเวปิจาเ리วาเตบิเมสุเวดีกองได้เจ้าได้บาไซลุโรดีกองดอดีไดท้าลุบ่ผิดบ่าวูมิ้วผุบผิดบ่าวาฮู้ตะโกเรเปาะไล่เลยอีทูดอกตวยกะฮัสเซดีตะบะบะเดเสร็จตวยเลยดออีทูเปเบยะตะลีต้อโรลาเลชีดอคุยชิอิอเวอถั่วเดอดีท้าโหตี้ยะอั่วเจ้าดิบะตะเกเจียบะเดอตู บดอจาผู่เจ้าโตตะข้าวไล่ลาแค่เลยอีโทโรไล่ลายาฤคุยชิดิบาตุยยะเลยอีคุยชิกะตุยเจ้าเดปัตตะฤชิ้บยะเลยอีฮะไซดีโทเจ้าบะลุบดิยงกะอตรุยโลยอกดอคายงกะอตรุยบะบีกะติตตาโฮตุยเลยคุยชิดียงกะเดบะกุยฤทาดะละตะบะยะเยบะจอกบูลาฮุบีเลยอีโทคาคุยชิกะดีบากะเจ้าอตรุยเยตะจี 30 ရာရှိရင်သုံးလို့ရအောင်ဂွေကနေနေပါပါပဲထားတာပါနေနေပါပါဆိုပေမဲ့30ရာကျော်လောက်တော့ရှိပဲဒီအဒီတာတဝိုက်ကရွာတွေပါအဲ့ဒီလိုတိုက်တဲ့ခိုက်တဲ့កောင်တွေမရှိပါဘူးအရေကရှိတဲ့တပြားကြီးတွေလည်းအခုတော့အသက်ကြီးလို့သေးကုန်ပါပြီကြောက်ရတာတပြားဘေးမဟုတ်ဘူးဘီးဘေးကြောက်ရတာဒီပါဒီဟိုပြင်းတွေပြားတယ်ဒီဟိုရွက်တွေကဘတရားကြွေတာဆေးလိပ်တို့ပြစ်လိုက်တာနဲ့ဘီးလောက်တိုင်းတယ်အဲ့ဒါကြောင
ထိုးကဥကွာစီကခွေးချီရေမဟုတ်ပါလွယ်ရောဒီကောင်ဘေးပစ္စည်းကိုတပြားတိုက်ချစ်နေပြီဘေးကိုတတ်ချစ်နေပြီဒီကောင်ဒီကိုလာတာတကယ်ချင်းဆိုပြီးလာလိုက်တာမဟုတ်ဘူးတော့မဟုတ်တာလုပ်ဖို့လာကြည့်တာဖြစ်နိုင်တယ်သူကိုယ်တိုင်မလုပ်တော့လူကားတဲ့လုပ်လိမ့်မယ်တတိရထားပြီးတော့ဟုပြောလိုက်ရခွေးချီက ဥကွာစီပြောတာမဖြစ်တတ်ဘူးလို့တော့မကြီးပါဘူးတတိထားရပါပါလေဟုပြန်၍ပြောလိုက်လေဤထိုเจ้าတွေเจ้าတက်ပြီเจ้าသားပြားဆေးရတယ်ပြီဖြစ်ဤသင်ပြပြီဆရာလဲကားပြီဖြစ်ဤထိုเจ้าခွေးချီတီထောင်သားတော့မတော်ကြဖြူเจ้าကြီးကိုစတဲ့ဖွေးလိုက်လေတော့ဤထိုเจ้าဖွေးဖွေးခွေးချီဒီ၎င်းတဲ့เจ้าတွေပဲဖြစ်တော့တကယ်ချင်းပြားကိုလည်းဖိတ်ထားဤဆရာတဲ့ဆရာကတော်ကိုလည်းဖိတ်ထားဤတော်ထွေးရှရိတ်စီယာလ
ဖွေလိုက်လိုက်လေ၏ကျောင်းဖွေပွဲဖဲကျူးကိုဥကွာစီကရွှေရောင်ကက်ကြီးဖြင့်ဖြဲ၍ပေးလိုက်လေ၏ထိုဖွေပွဲတို့ကားပါရှိဥတာတီတို့လေပြားလဲတက်ရောက်လေ၏ဆရာလေးဒေါ်ဘရဒီခွေးကြီးလောက်ရက်ကိုတဘောချလို့၍ပီတိဖြစ်ကမျက်ရည်များပြီးကြလာလေ၏ရှယ်ရီလဲကိုလေ၏ဒေါ်ထွေးကြီးကဘူးစေးပေါ်လေးကြီးကိုခဲကခွတ်တန်းပါကျောင်းထုတ်ခတ်ရတဲ့သူကဒီလိုကျောင်းမျိုးကြီးထောက်လိုက်တယ်ဆိုတော့အော်ဩစရာပါပဲဟုပြောလိုက်ရာခွေးကြီးကျောင်းတွေပဲတကယ်ချင်းများကတဘောချလို့၍ရည်ပေါ်ကြလေ၏ထို့နောက်ဒေါ်ထွေးကြီးကကျောင်းအုပ်ဆရာကြီးဘေးခွေးကြီးရေဒေါ်ထွေးကြီးကိုလည်းဒီကျောင်းပါလက်ကတဲ့အလောက်ခတ်ပါတပြက်စီလဲရပါလားတပြေးချက်ရပါလားကြိုက်တာခိုင်းပါဥဝိရိယလေးစီးပပန်ရရင်အကုန်လုတ်ပဲဟုပြောလိုက်ရာဒေါ်ပရဒီကဟုတ်ပါတယ်ပေါလေးရဲ့ဒေါ်ထွေးကိုလည်းခေါ်ထားလိုက်ပါဆရာလေးပါလူဘူးလို့ပါဘူးနောက်တစ်ခုပြောရအောင်ပဲဖြစ်တယ်ရေပေါလေးရဲ့ကျောင်းပိတာပါဆရာလေးနေဖို့ဇေယျကလေးတစ်လုံးဆောက်ပြီးလာနေပဲအဲ့ဒီကြပါပဲရှယ်ရီကိုအပီးခေါ်ထားလိုက်ပဲအခုဒီတဲ့ဇေယျကိုတော့ပြန်ပြီးရောက်လိုက်ပဲရတဲ့ငွေကိုပေါလေးရဲ့ဘတော်ချဖြူချောင်းကြီးအတွက်လူပဲဟုပြောရာဥကွာရှိကအခုကိုအဲ့ဒီကျောင်းပတက်ရိုက်လိုက်ပဲလူစုံတုံးဆိုတော့ကောင်းတာဘောဟုဆိုကဆရာလေးဒေါ်ဘရီတေးရဲ့အတွက်ကျောင်းတဲ့ဒီတော်တရားတွေဇေယျကလေးတစ်လုံးဆောက်ရန်ဥကွာရှိကိုယ်တိုင်ခေါင်းဆောင်၍ပတက်ရိုက်လေတော့ဤပြာပကြပြီးလွန်စွာတက်ရလာပါတော့အုတ်ချွတ်ဘိုးဇေယျကလေးတစ်လုံးပြီးစီးသွားလေတော့ဤခွေးချီတီဥခွာစီအိမ်တို့ပြန်သည်မရှိပဲကျောင်းတိုက်ပင်အဒီပြားလေဤအယောင်းဝဲကိစ္စရှိလေကားဖြင့်ရကုံတို့သွား၍အယောင်းဝဲလှုပ်လေဤ
Akansaku, Sharing Zagapiolo Yami. Tony Moja, Chino Yadoka, Siali Tobranidi, Car Causa de Zigo, Popia Nali, Mami Drywama, Nayang Pai, Lanky Night, the Yau Alien, the Yau Mauyam, she eat. Told out, Dotry Sharine, Siakaru, Kobi, Yamabi, and Nashi Piam Yangu, Lele, Puli. Landry, Tamizai, Shabaro, Nia, Nice, Sire, and Dread, Gabijo Yang, Ante Dabumia. ပါမုံများလဲတင်ရွတော်လိမ့်ဤထို့နောက်စတင်ယူခီးထွက်ကြလိတော့ဤရှေးဥစွာဝေရွေးဖူးဒီမှာဘကူးမှာရွှေမော်ရော့ဖျားနှင့်ရွှေတာလျောင်းဖျားဖြစ်ဤထို့နောက်တောင်ကူမှာရွှေဆန်တော်ဖျားဖြစ်ဤပြီးလင်ဆက်၍ခီးသွားကြလိ၎င်းတို့ခီးထွက်နေစဉ်တရွေမိုးသည့်လွန်စွာတဲဤထိုမိုးတဲတော်ညာရှင်းနိုင်ဤထိခွေးကြီးသည့်ကြောင်းရှိလုံမဏီရုံးခန်း၌ငွေစည်းများပေါင်းလိဤထိုချိန်၌တနတ်များတမြောင်များပါတော်တမြများသည်ဝေလ
ตัวเชยนี่เสียลี่ตัวพันธุ์นี่อีเสียกูสาวยูเอ็มบีนี่รอมีแก่ติดตาเราดาวีคุยจีเลยอันสุดเอ็ดเว็บมามีแก่ติดตาต่อเรื่องกูเท่าอยู่บีเลยทุกตัดตัดตัวไปยันดาวูตาหลุยปากกาตัดตัดกูลุยจูซาอีตัดตัดตัวไปเลยคุยจีนับผู้ตัดตัดกูเชยกาบ้าวูเชยตัดตัดกูเดี๋ยวชาไลลี่รออีท้ายกันเลยมีเวจีเลยยาคุยจีเลยเลี้ยจ้าตัวลี่รออีแต่เมียเมียเลยมีแก่ติดตาต่อเพื่อติดตาหูพูดอยู่มีเมียหูอยู่บีทั้งตัวจ้าลี่รออี ทุกเช้าเนี่ยเสียลี่ตัวพันธุ์นี้เสียกูสาวยูเอ็มบีนี่รออุกาสีดีแต่เนี่ยจะเด็ดเพี้ยลงมือยองกันดูบีลาเลยยองกันดูโนยาวเลยนับผู้ด้วยแต่เนี่ยแต่ยาเพี้ยเลี้ยจ้าตีสูนี่รอคุยชีกูตุยยาเกะยองกันเอพี้ยโนบีทักเคลียอีเอพี้ยโนยาวเลยนี่ป้าบ้าลูกยาวกูตาโกยคอเลยทุกเช้าเอพี้ยมาด้วยเจ้ากูมีเหตุเสียงยาวรอสีใสในเลือดคุชี ทุกสิ่งใดนั่นก็เลยมองยาสีมียาวเนาะกูต้องสูดสีกูต้องดีมองดีสีตายาวดีบ่เข้าดับเบิลเลยยัดดีพี่แล้วเขากูต้องดีตายด้วยเช่นทารกแกมราวูยูกาใส่ด้วยบาปีทว่าลาลีแล้วเขาดีอุกาสีอันนี้เราอยากรับอีจู่เจ้าเบิกาดับเบิลยัยลีกาเลยโดนเราคาบียาวเลยดับเบิลยัยลีทุกเราเยสกันเราฟังสักกาเยียบยาวเจ้าจ้าลีเยียบยาดีเลยเช่นสุดลูบีอยากรับจ้าลี ทุเรียนลาบีเยียร์ยาชิกาอุกาสิยาจูจาวูเบลีทุเรียนเยียร์ยาชิดีมีเหตุติดตาโกเซซีทุเรียนชวนเทจังเกโรกาเบียโกจิชูเลลาอีทุกข้าอุกาสิกาทุเดียบยาเรรีตีสูดูคุยชีดีแต่เกจิพิจดูฮันเซย์ปาดายาวตรีปุลีอีทุเรียนเยียร์ยาชิดีเดลิฟอบีไตจีเยสเกโรจาวจางาตรีปุลีอีปีเลไตจีบาทาวชิโรเยียบยาบีปาวกา ได้จีบอยู่เนี่ยแล้วมันแก้ด้วยสีรอเชียจีกูไว้ยาเลยทุเรศวาบิดาเชียจีตัวเราเวก้าเอาตีเอาด้าซาดีเด็ดเพี้ยยัดเต้าอยู่เปียวเวซาดีรอแต่ยามยาเนี่ยดูฮันเซกูมาตัวเด็ดเพี้ยแล้วเทคเขยิบพันซีบีเลยคุยจีอีลูบดียองกันรูข้อสาวลากาอับบูกูซาดีเซซีลีรออีอาซาบัตบาร์เวียดอเลยพี่พี่ท่านเสียดอกค่ะเดี๋ยวยอดดอกเดียกะจะโดนรู้กันเดียใจเด็ดเทโรปาวาเร ดับเบิลแต่เด็ดพี่ด่ากูเกาบ้าหูสูงกันเดี๋ยวเราเดียกูแล้วยูทูบยาอะไรลี่ทุกข้าเย็บยากทุกแต่เด็ดบ้ากูพี่เวสียแต่เด็ดบ้ากูดูดีเดียใต้บีจาวคู่กันเดียแต่เด็ดพี่บีจาวโว้กันอะไรเดียบูบ่เข้าใจสูรีทุกเช้าสีเด็ดใต้ยาด้วยฮันเซย์สูรุสีเจ้าเพียวเช่าไปลี่รอยทุกเช้าฮันเซย์เด็ดเดียกาวูทาวดูปุยลูเต้บูเดียบูพี่สวยเจ็ดเตลัยลี่รอย ทุกพิบยาดีเดรซาเรปาลาโรจังบ่ยอมปฏิเสธเราเนาะกระทำรูพยายามทำมิเสเซเสียลีดอบรีดีโรลูซูดีทุกเดรซาอุพบิวิเชจิเมดดาวเลียบยังเฮจาริโรอีตัวยาเรอุกัสซีเดจาวีนายกาลูจิบยากาคุยชีอันเอาโกตุยบดอจ้าผิวเจ้าเยดีเยอวาดาเกาโนดิอาเรกูตุยเดจูไลจ้าวิพีอีตุยเกาเยเดลโลซวาปุยโดเดียวสกามิจิเดเบชีอีทุกูเร มีคุยชีแต่เด็กสักคนหูยีทุ่นอะไรเสียลีทอมเบรดีโดเปียยาวตัวค่ะอุกาสิกาชูจ้าวูเชียบยาลีทุกคนทอมเบรดีดีเสียจีนเงี้ยกูช่วยดีรออีทอทุยมาเลยกูช่วยอุปการ์ตูลูซวาใจดออุบลียาลีเซียกูยูกาคุยชีอุกุบารุเล่าชายคุยชีเอ็กซ์สุราจิลากวยเบี้ยบ้านโลกาจิบาบุชิโรเว ดอทุยเล่ดารุยมาเต้าดอบาบูตะขาเล่พี่ลายบาบีฮุสุกาโอเฮกูช่วยเลยอีเสียลีทอมเบรดีบาบู
Okugo Gauji Taiga, Guri Dilido E. Sherile Okubari Waya Baulia Shaji Tagi, Gurido E. Okubari Chuja Dido Dio Zarapa with Yale, Sheri Eko Lopi Pibi Doja, Giwa Gurido E. Sheri Di Sayu Sayu Guri E. Toda Okugo Dabia E. Bile da Pidi, a Kuhu Kolaya, the Dalo at the Matradido, Sheri at the Odi Puyu Dabile, at the Trayu Dalido E. Sherry di Dubai Dago be beyond dialogue of Pi Dwalido E. Toda, a subject, a go who cobile. Sherry Piojida, Kuba, a pure other, eh? Sherry is a rap yoda be. Sherry a go chede, a go tadare. Gigeroa, Kubuda, Ega, Yaito Lido, Ega, Sedora, a kuti be of the robe. Tadalida, goye. Anyroa, go to Biba, Sayayela, but do we have your tapping desa over the loo? Say Pui, Sherry Bangulayara, who joga, Badara, Gujuli, or E. Toda Oguare, a co hura salago, the yells a rabba buglipsi poly E. Billy, a co chit at deals a rabba glitry, a bieda la tabi be who jolly E. Dor Tweedy, but ye be, Sherry go draga, siali easy at the cola kelly E. Sialile, Sherry go draga, la rado de to lipa la kelly E. The yado yadoka, uka siga. Sialile gure, sherile gure, dotwile gure, erade bagabu, ukwa sile gure. Dabbe, gure lo leba be de bule, be quiji diao, kaoya boya, yaw twabu, soto be a biao yao be. Dota kuaro, horali pebu cherile, who suga, eight river chelabago, tow ye, hori chelabaga, sherigo pebu, quiji birara jabi, badra be a blessuro. To Ukulu da Chuzaraha, Sherry goes a rap yo de lao, like a chaba tokuwe, so that ye are jetted Chuzara. A child of you, Sherry, that to beso pique, be the yellow subi atara, who suga, the dangwe at Chelabago, Sherry let a dreadle be lightly. Sherry let Chelabago kaiga, a goye, Sherry a dread, digwee, blurabu, Sherry's rap yo de doba be hoop yolaya, Siali doberile, Sikubu blule, dibabo at a dope you will do baba. You don't like back where who chop your lion in order to be.